အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ပြီးကြိုဆိုလိုက်ရပါတယ်ခင်ဗျဒီကနေ့မှတက်ဆက်ပေးမယ့်စိတ်ဝင်စားဖို့ရကောင်းတဲ့လူဝတ်ဆန်းကျင်ဝတ္ထုဇာတ်လမ်းကတော့ဆာရေးဆရာမင်းမြတ်သူရရေးသားထားတဲ့စာပလင်မယောင်နဲ့ပလင်ပေါ်ကမြောင်ဆိုတဲ့ဝတ္ထုဇာတ်လမ်းကိုအစားဆုံးတက်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဒီကနေ့ရဲ့ဝတ္ထုဇာတ်လမ်းကိုနားမစင်ခင်ကျွန်တော်တို့ရဲ့ Channel လေးကိုအရင်ဦးဆုံး Like and Subscribe လုပ်ထားပြီးပါဦးဘေးနားကတော့ဒီ Value လည်းနှိပ်ပေးထားပါအောင်ခင်ဗျဒီနေ့မှာတော့ကျွန်တော်ကလာစဉ်ရေးသားရတဲ့ Criminal Report လို့ခေါ်တဲ့ရာဇဝမှုနဲ့ပတ်သက်တဲ့လာစဉ်အစည်းအဝေးကိုရေးသားနေတော့ကျွန်တော်ရဲ့ရုံးခန်းလေးကိုပြတာမောင်ရွှေရောက်လာပြီးတော့ဆရာကြီးမင်းကြီးခေါ်နေပြီပြုတ်လူသတ်မှုဖြစ်ပြန်ပြီဒီလိုဆိုတော့ကျွန်တော်ကလည်းခေါင်းကြီးသွားလို့မင်းကြီးရဲ့ရုံးခန်းလေးကိုဝင်ရပြန်တယ်မင်းကြီးရဲ့ရုံးခန်းထဲမှာ CID ရဲ့ဆုံတော်ကျော်တွေဖြစ်တဲ့ဆုံတော်ကိုစိန်မြင့်ဆုံတော်ကိုတင်လာပြီးလက်ပြန်ဆရာပေါ်အစားတဲ့ဆုံတော်ကြီးတွေရောက်နေကြတယ်မင်းကြီးကကျွန်တော်ကိုမြင်မြင်ချင်းစပွဲကုန်ကိုလက်နဲ့ထုလို့မြည်တယ်လို့အပြင်းထုတဲ့လူကလေးဘယ်မှာသွားပြီးအိပ်ပျော်နေတယ်လဲစေဝရစိတ်ကမ်းမှာစိုက်ထားတဲ့တိုင်းကျော်ဆိုတဲ့လေကြီးမှာအလွန်ထူးဆန်းတဲ့အမှုတစ်ခုဖြစ်နေတယ်လို့ဘုန်းကြီးလက်ကကရဇုအုပ်ကရှင်းခံတယ်။ဒါကြောင့်လူကလေးတို့အလုံးတိုင်းကျော်ဆိုတဲ့လေကိုသွားပြီးတော့အမှုမှန်ကိုအများဆုံးပေါ်ချိုးစားကြ။စားပလင်းမယောင်ကိုလည်းမရရအောင်ရှာပြီးခေါ်ဆောင်သွားကြ။ဒီလိုပြောဆိုချင်းပေါင်းပြီးကျွန်တော်တို့လူစုကိုရုံးခန်းတွေကမောင်းထုတ်လိုက်တယ်။ဆောင်တော့ကိုစင်မင်းတို့လူစုက CID ကကားစုပ်ကြီးကိုအလွယ်တကူဆက်နိုးမရလို့ခေါင်းနဲ့လှည့်နိုးရတယ်။ဒါပေမဲ့ကားစုပ်ကြီးကဆက်နိုးမလာဘဲနဲ့ဖုတ်ချက်ဖုတ်ချက်မြည်ပြီးတော့မှနိုးလိုက်ရလိုက်ဖြစ်နေခဲ့ပါတယ်။ကျွန်တော်နဲ့ဥပ္ပဝကဖိုကားစုပ်ကလေးကိုကြောင်မြောင်းဘက်ကိုလှည့်လို့ကျွန်တော်တို့ရဲ့မိတ်ဆွေကြီးစားပလင်းမယောင်ကိုခေါ်ဖို့ကြံစီခဲ့တယ်။အမတ်ခွနဲ့အတော်ကလည်းကြောင်မြောင်းကိုရောက်တော့စားပလင်းမယောင်ကအသင်ဆောင်နေပြီ။အမှုအကြောင်းမပြောနဲ့ပြုမင်းကြီးဖုန်းဆက်ပြောလို့အားလုံးသိပြီ။စေအိုနန်စိတ်ကန်းကသာမောင်းပြီးတော့စေအိုနန်စိတ်ကန်းကိုရောက်တဲ့အခါဘုန်းကြီးလန်ကကဌာနအုပ်လူဝကြီးကဆရာကိုမြင်မှအားတက်သွားတယ်။ကျတို့ညံမမီတော့ဘူးအမှုကရှုပ်ပွေနေတာပဲဒီလိုပြောတယ်။ကျွန်တော်တို့လူစုလေကြီးတဲ့ကိုရောက်တော့ဦးရွှေရဆိုတဲ့လေတကြီးကလေဥပိုင်းမှာစောင့်ချုံနေပြီးတော့မှအမှုဆောင်ပြောပြတယ်ဖြစ်ပုံကတော့ပြောမဆုံးအောင်တော်သုံးတော်ဆိုတဲ့စကားလိုဖြစ်နေပြီကျိုးတို့လေကလွန်ခဲ့တဲ့တလားလောက်ကမြေကျွန်းစုဘက်မှာမုံတိုင်းမိပြီးတော့ပင်လယ်ထဲမှာ၃ရက်လောက်မျောနေခဲ့တာနောက်တော့လေကြီးကလူသူအရောက်ပေါက်မရှိတဲ့ကျွန်းတစ်ချုံမှာဝင်လာတယ်ကျွန်းကတိတ်မကြေဘူးဆရာကျွန်းမမငါပြောသည်လိုအသီးနှံတွေရှိပြီးတော့မြောက်ကောင်းပုံစံတောင်ကြီးတစ်ထောင်လည်းရှိတယ်ကျိုးတို့ကမြောက်ကောင်းပုံစံတောင်ကြီးကိုသွားတော့လိုင်ငူကြီးတစ်လုံးကိုလည်းတွေ့ရတယ်လိုင်ငူကြီးတဲ့ကိုရောက်တော့ဂူကြီးရဲ့အလယ်မှာတစ်တာကြီးတစ်လုံးကိုအဝတ်စပွဲပဲတွေ့ရတယ်ကျောတော်လူစုတက်တာကိုအနီးကသွားကြည့်တော့တက်တာမှာပေါ်တူဂီမင်းဖီလစ်ဒီဘရီတိုဒီနီကိုတီရဲ့ယန္တနာတက်တာဆိုတဲ့စာသားကိုတွေ့ရတော့ကျောတော်လူစုအပျော်ကြီးပျော်သွားတာကျောတော်လူစုသင်္ဘောပြတ်ပြီးမဲ့ယန္တနာတက်တာကြီးနဲ့ကြုံခဲ့ရတယ်လေဒါပေမဲ့တက်တာကြီးရဲ့တစ်ဘက်ကစာသားကိုဖတ်ကြည့်ပြီးကျောတော်လန့်သွားကြတယ်တက်တာရဲ့တစ်ဘက်မှာရေးထားတာကထိုတက်တာကိုဖွင့်တော်သူဟာအန်နီယန်နဲ့ကြုံတွေ့ရမည်တဲ့ကျောတော်လူစုကလည်းတက်တာကြီးကိုကြည့်ပြီးတော့မှဖွင့်တယ်မဖွင့်တယ်ငင်းပွားကြသေးတယ်နောက်ဆုံးတော့ကျောက်ကလေတကြီးပြီးပြီးပဲအဆုံးဖြတ်ပေးလိုက်တယ်ကျတို့အားလုံးတက်တာတွေကပစ္စည်းတွေကိုအညီမြခွဲဝေယူကြမယ်။ဒါပေမဲ့ဒီတက်တာကြီးကိုတော့လူသူမရှိတဲ့ကျွန်းကြီးပေါ်မှာမဖွင့်ဘူး။ကျွန်းပေါ်ရောက်မှဖွင့်မယ်လို့အဆုံးဖြတ်ပေးလိုက်တယ်။ကျုပ်ရဲ့အဆုံးဖြတ်ကိုလေတိုးသားအများစုကသဘောတူကြပေမဲ့လောဘသာချစ်ကိုနဲ့ဖိုးတာကတော့ကျေနပ်ရမရဘူး။အဲ့လိုနဲ့တက်တာကြီးကိုလွင်ရသုံးပြီးလေကြီးပေါ်တင်ခဲ့တာ။ကျွန်းပေါ်ကကြားသမျှရေခါနဲ့ရေချိုးတွေစုပြီးတော့မှလည်းခီးထွက်ဖို့ပြင်လိုက်ကြတယ်။ဒါပေမဲ့ကျွန်းကပြန်ထွက်မယ်ညမှာပဲ။ငဲသမောင်အော်လိုက်တဲ့အတန်တန်ကြားလို့ကျုပ်တို့လူစုသွားကြည့်တော့ရတနာတက်တာကြီးပေါ်မှာမောင်ရကြီးလဲကြနေတဲ့ချစ်ကိုရဲ့အလောင်းကြီးကိုတွေ့ရတယ်။ချစ်ကိုရဲ့ခေါင်းတစ်ခုလုံးကပစိမ့်နဲ့အထုခံရတယ်လို့ကြေမွားနေပြီးတော့သူ့လက်ထဲမှာလည်းမောင်းချတာတစ်ချောင်းကိုကင်ထားတာတွေ့ရတယ်။လောဘကြီးတဲ့ချစ်ကိုကရတနာတက်တာကိုလူကြီးတိတ်ရှင်မှာခိုးဖွင့်ပုံရတယ်။ဒီလိုနဲ့ချစ်ကိုရဲ့အလောင်းကိုကျွန်းပေါ်မှာပဲမြုပ်ထားပြီးတော့မှနေရတဲ့တောင်ပြန်ခဲ့ကြတာပေါ့။ရန်ကုန်ရောက်တော့မှနားလေတချွန်တဲ့သူတွေရှိမှအဲ့ဒီရတနာတက်တာကြီးကိုဖွင့်မယ်လို့ဆုံးဖြတ်ထားတာ။ဒီလိုနဲ့ရန်ကုန်ဝန်ခံနီးညသကောင်ရန်ချိန်လောက်မှာတခါကြောင်မဖွေရအော်တန်ကြီးချလို့သွားကြည့်တော့တက်တာကြီးရဲ့အပေါ်မှာမောင်ရသားလဲသေးနေတဲ့ဖိုးတားရဲ့လောင်းကိုတွေ့ရပြန်တယ်ဖိုးတားရဲ့ခေါင်းတစ်ခုလုံးကလည်းကြေမွားနေပြီးတော့မှချစ်ကိုသေးတဲ့ပုံနဲ့တပုံစံနဲ့ပဲဖိုးတားရဲ့လက်ထဲမှာလည်းဝက်ဥလဲတစ်ချောင်းကိုကင်ထားတော့လောဘသာဖိုးတားဒီယရနာတက်တာကြီးကိုခိုးဖွင့်ပုံရတယ်တကယ်တော့အဲ့ဒီတက်တာကြီးကယရနာတက်တာကြီးလည်းဟုတ်ချင်မှဟုတ်မှာပါဆရာရဲ့ကျင်းစာတက်နေတဲ့တက်တာကြီးနဲ့လည်းတူပါတယ်မကောင်းဆိုးရအဆောင်ရှောက်တွေလည်းရှိမယ်ထင်ပါရဲ့ဒါကြောင့်တက်တာဖွင့်တဲ့သူတိုင်းအသေးဆုံးနဲ့ပေးရတာကျတို့အားလုံးယန္တနာတွေမလို့ကျင်တော့ဘူးတက်တာကြီးကိုဆရာတို့ရဲ့လက်ကိုအပ်ပါတယ်စာပလင်းမယောင်ကခေါင်းညိတ်ပြီးတော့ကျတို့တက်တာကြီးကိုကြည့်ကျင်တယ်ဖိုးတာရဲ့အလောင်းကိုလည်းကြည့်ကျင်တယ်အဲ့လိုဆိုတော့လေတကြီးဦးရွှေရကကျွန်တော်တို့ကိုတက်တာကြီးရှိရာတီးတဲ့အခန်းကိုခေါ်သွားပါတော့တယ်ကျွန်တော်တို့ကလည်းတက်တာကြီးရှိရာနေရာကိုစိတ်လို့ရှားစွာနေလိုက်သွားတယ်တက်တာကြီးရှိတဲ့အခန်းကိုရောက်တော့တက်တာပေါ်မှာမှောက်ရသေးဆုံးနေတဲ့လေတို့သားဖိုးတာရဲ့အလောင်းကိုတွေ့ရတယ်တက်တာရဲ့အပြင်ဘက်မှာတော့လေတကြီးပြောသလိုရေးသားထားတဲ့စာတွေကိုတွေ့ရတယ်စာပလင်းမယောင်ကတက်တာကိုအသေးစားကြည့်ပြီးတော့တက်တာကတော့ဝတ်သက်ချသားနဲ့လှုပ်ထားတာပဲတက်တာရဲ့ပြင်မကလည်းတက်ကြိ994လို့ရေးထားတယ်တက်ကြိက994တကူလာပြီးကျော်3ရက်စနေနေ့
ပေါ်ဂီလူမျိုးဒီပရီတိုကငစင်ငါကိုမဟာဓမ္မရာဇာမင်းကကွပ်မျက်ခဲ့တယ်ဗျ။အဲဒါကြောင့်ဒီတိတ္တာကငစင်ငါနဲ့ပတ်သက်နိုင်တယ်။ဒါပေမဲ့ငစင်ငါပိုင်းတဲ့တိတ္တာကဘာလို့မြေကျဉ်စုကိုရောက်နေရတယ်လဲဆိုတာစဉ်းစားစရာ။ဒီလောက်ကကျုပ်တို့အလုပ်တော့မဟုတ်ဘူး။သမိုင်းစရာတွေလုပ်ပဲ။တိတ္တာကိုလှုပ်ထားတာကမြန်မာလက်ရမဟုတ်ဘူးဗျ။ဒါပေမဲ့တိတ္တာမှာရေးထိုးထားတဲ့စာတွေကတော့မြန်မာစာတွေဖြစ်နေတော့တိတ္တာကိုထိန်းသိမ်းရတဲ့သူကမြန်မာလူမျိုးဖြစ်မယ်ထင်ပါရဲ့။အဲ့ဒီလိုမှတ်ချက်ချပြီးတော့မှအသေးသူဖိုးတာရဲ့အလောင်းကိုဆက်လက်စစ်ဆေးနေပါတယ်။ဒီအချိန်မှာပဲအင်းစင် CND ကအဆုံးတော်ကြော်ကြီးတွေရောက်လာပြီးလေတကြီးစီမှာအမှုကြောင့်မင်းမြန်ကြတယ်။နောက်တော့ကိုစင်မြင့်ကတိတ္တာကြီးနာမရေတရေခတ်လို့မှန်ဘလူးနဲ့ကြည့်နေတယ်။ဆုံးတော်ကိုတင်လာကတော့ပေချိုးဘူးချိုးကြီးခိုင်လို့တိတ္တာကြီးပဲပဲလဲမှရက်နေတယ်။တိတ္တာနားကိုလည်းမကက်ရေးပြန်ဘူး။ဆုံးတော်ကြီးဥပေါ်ဦးကတော့ကိုတင်လာကိုကြည့်မြင်ရတာနဲ့ဟေးလူပေချိုးဘူးကြီးခိုင်ကြီးဘာရက်လုံနေရတော့တိုင်းစီရာမရှင်လေတကြီးဥရွှေရောက်တိုင်းလေအဲ့လိုနောက်လိုက်တော့ကိုတင်လာကမျက်စောင်းထိုးလိုက်တယ်ကျွန်တော်နဲ့ဆုံးတော့ဥပ္ပဦးကြီးကလည်းတိတ္တကြီးကိုမကောင်းစွာတိတ္တကြီးလို့ယူဆပြီးအနာမကပ်ရေးကြပါဘူးလေထိုးသားတွေတောင်မှတိတ္တကြီးကိုရဲဘုံကြည်ရင်မရှိပါဘူးဆုံးတော့ကိုတင်မျိုးတို့လူစုကတိတ္တကြီးကိုယရနာတိတ္တလို့ယူဆပြီးယရနာတွေတွေ့ရင်ကျင်းသေးရာထူးတက်မဲလို့ထင်တာတော့ပြင်ကလာကိုသွားခေါ်တယ်တော့ပြင်ကလာရောက်တော့ကလာကဘူးမသိပါမသိနဲ့တိတ္တကိုဖွင့်နေတယ်ဆုံးတော့ကိုစင်မြင့်ကတိတ္တပွင့်တော်မဲလို့ယူဆပြီးတော့ဒီချင်းကဆိုပြီးဆုံးတော့ကိုစင်မြင့်ကိုတိုင်းယရနာတိတ္တကိုချိုးချိုးဆဆဖွင့်နေပါပြီလို့ကြည့်ကြလိုက်တော့ကိုတိလာရဲ့မျက်နှာကရှုံ့မဲ့သွားပြီးတော့မှဟေးလူဒီလိုတော့ခွဲခြားခွဲခြားမလုပ်နဲ့တက်တာကိုတော့ပြင်ကလာနဲ့ဖွင့်မှုအကြံပေးတာကျုပ်အဲ့လိုဆိုတော့ကိုစင်မြင့်ကခေါင်းညိန်ပြီးတော့ကောင်းပြီဆုံးတော့ကိုစင်မြင့်နဲ့ကိုတင်လာတို့အကြံဉာဏ်နဲ့ပူးပေါင်းပြီးတော့မှဖွင့်နေပါပြီအဲ့လိုဆိုတော့ဆုံးတော်ကြီးဥပ္ပဦးကကျွန်တော်လက်ကိုကုတ်လို့ကျုပ်ရင်ထိတ်လာပြီအခန်းပြင်ထွက်ရအောင်ဒီလူတွေကိုမကောင်းစွာတကောင်ကောင်ထွက်လာပြီးတော့မှတင်းပုံနဲ့ထုတ်ရင်အခက်အဲ့လိုပြောပါလေဆုံးတော့ဥပ္ပဦးကြီးကတော့လူလူချင်းကြောင်းရတဲ့သူမဟုတ်ပြီမြင့်နာနာဘဝတရေတစီတူတော့အလွန်ကြောက်သူပါကျွန်တော်ကတော့ကိုစင်မင်းတို့လူစုနေရာမကျပဲဦးချောင်းချောင်းနဲ့အဆက်ခွဲမှာဘူးချိုးတင်မြင်အောင်နဲ့အတွက်ကြည့်ချင်းမြင်ချင်းလာပါတယ်ဒါကြောင့်ဥပ္ပဦးကြီးကိုရဲစေးတင်ပြီးတော့မှမကြောက်ပါနဲ့ဗျာကိုမင်းအောင်တယောက်လုံးရှိပါတယ်ကျောတို့အန်နေရရှိရင်ကိုမင်းအောင်ကာကွယ်ပေးမှာပေါ့အဲ့ဒီလိုဆိုပြီးကြည့်ရှုနေပါတယ်တော့ပြင်ကလာကတော့ပေါက်တဲ့ကိုတန်ချောင်းအမျိုးမျိုးနဲ့မှုရင်နောက်ပြီးတော့နိုင်ဝက်လောက်ကြာတဲ့အခါခြေလောက်ဆိုတဲ့အသံထဲတူတော့ပွင့်သွားတယ်ဆိုတော့ကိုစင်မင်းကတော့ပွင့်ဝင်ချင်းအမလေးတွေတော့ပွင့်ပြီပြုတ်အဲ့လိုဆိုပြီးအနောက်ကိုခုံဆုပ်ပြေးတယ်။တော့ပြင်ကလာကလည်းဘူးမသိဘာမသိထပြေးပါတယ်။လေတကြီးနဲ့လေထိုးသားတွေကကြောက်လုံးတော့ဖျားစာတွေညွှန်နေတယ်။ဆုံးတော့ဥပ္ပဦးကြီးကကြောက်လုံးလို့ဓူးတွေကတစက်စက်ထုံနေပါတယ်။ကျွန်တော်ကလည်းရင်တစ်ခုလုံးတရေတွေခုံနေတယ်။ခဏကြာတော့ဆုံးတော့ကိုတင်လာကအရေးဆုံးလို့ကိုစင်မြင့်ကျတို့တက်တာဖွင့်ကြည့်အောင်အဲ့လိုဆိုပြီးကျွန်တော်တို့ဘက်ကိုလှည့်လို့ခမားတို့အားလုံးတနက်တွေထုတ်ပြီးတော့တက်တာကိုချိန်ထားကြ။တက်တာတွေကတကူထွက်လာရင်တခါတည်းပြစ်လိုက်ပြီးတော့ဒီလိုဆိုတော့ကျွန်တော်တို့အားလုံးတနက်ကိုစီထုတ်ပြီးတက်တာကိုချိန်ထားလိုက်ကြတယ်။စာမင်းမယောက်တယောက်ကတော့တုံးလုံးချောင်းချာမရှိပဲနဲ့ဂျွန်ပလီယာမုတ်စိတ် secret တလေးကိုမင်းညီးပြီးဟန်ပါပါခဲနေပါတယ်။ဆောနောက်ကိုစင်မြင့်နဲ့ကိုတင်လာကတက်တာကြီးရဲ့လေးလံလှတဲ့အဖုံးကြီးကိုအာကုန်မတင်လိုက်တော့တက်တာကြီးကကြွေရင်နဲ့မြည်ပြီးဖြင်းချင်းစွာနဲ့ပွင့်သွားပါတယ်။တက်တာကြီးပွင့်တဲ့အခါကျွန်တော်တို့အားလုံးတက်တာကြီးကိုမျက်တောင်မခက်လှမ်းကြည့်ရင်ကတနက်နဲ့ချိန်ထားကြတယ်။တော်တော်ကြာတဲ့အထိပဲရာမထွက်မလာတဲ့အတွက်သတိကြီးစွာထားပြီးတက်တာနီးကိုကတ်သွားကြတယ်။ဒီအခါမှာတက်တာကြီးရဲ့တောင်းတနေရမှာချောင်းမြေရတနာတွေစီချေထားတဲ့ရွှေကလပ်တစ်ခုနဲ့ရွှေပြောင်းတဲ့တိုင်ကိုတွေ့မြင်ရပါတယ်။ရွှေကလပ်မှာစီချထားတဲ့ចောင်းမြေရတနာတွေရဲ့တံပိုးမှာလည်းအဖိုးမပြတ်နိုင်တံပိုးရှိမယ်ထင်ရပါတယ်။ဆောနောက်ကိုတင်လာကဟင်တိတ္တာထဲမှာရွှေကလပ်နဲ့ရွှေပြောင်းနိုင်ပြင်ဘာမှမရှိပါလား။တိတ္တာကြီးကဘာလို့ဒီလောက်ကြီးနေတာလဲ။အဲဒါလို့ရေးလိုက်တဲ့အခါစာပလင်းမယောင်ကဂျွန်ပလီယာမုတ်စိတ်စီပရက်ကိုခဲပြီးလူအုပ်ရှိကိုအလွန်ကြီးကောင်းအောင်ရှောက်သွားလို့တိတ္တာရဲ့ဘုံနဲ့ဘေးနံရဲ့အထူကူက6လမ်းမလောက်ရှိတယ်။အဖိုးကိုကုတ်ထားတဲ့စပရင်ကလည်းအရန်ကြီးတယ်ဒီတရာကြီးကလေထိုးသားချစ်ကိုနဲ့ဖူးတာတို့တည်ဆုံးရတာကိုပြေရှာပေးလိုက်မယ်။အဲ့လိုဆိုတော့ကျွန်တော်ကဝမ်းသာအားရနဲ့လူသားမှုရဲ့တရားခံကိုကိုမင်းအောင်ရှာလို့တွေ့ပြီတဲ့။အဲ့လိုမျိုးတော့ဇာပလင်မင်းအောင်ကခေါင်းညီးပြလိုက်တယ်။အဲ့ဒီကသူတို့ကခေါင်းစားတာကိုမနာလို့မရှုစိတ်နဲ့ကိုစိန်မင်းကဘာပဲဖြစ်ဖြစ်ယရနာတွေကိုကျုပ်တို့အစွမ်းစားနဲ့တွေ့တာ။ယာရုတက်စရာရှင်ကျုပ်တို့ပဲတက်မယ်။ကဲရွှေကလေးနဲ့ရွှေဖြောင်းနဲ့ကိုယူကြမယ်။အဲ့လိုဆိုပြီးတရာလေးကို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 င်းညွတ်လိုက်ပါတယ်။အဲ့ဒီကဇာပလင်မင်းအောင်ကကိုစိန်မင်းနဲ့ကိုတင်လာရဲ့ခုတ်ကိုကိုင်းပြီးအလျင်မြန်ဆောင့်ဆွဲလိုက်တော့ကိုစင်မင်းကကိုတင်လာကကိုမင်းအောင်လက်ထဲမှာရက်ကန်ပါလာတယ်။ကိုစင်မင်းကဒေါသတကြီးနဲ့ဟဲ့လူဘာလုပ်တာလဲ။ကျုပ်တို့လွတ်။ဒီလိုအော်တော့စာပလင်မင်းအောင်ကတပြင်းချလို့။ဒီအချိန်ကစာပြီးခင်ဗျားတို့လူတွေညေလောက်တာရက်တန်းကရက်ပြီးတော့မရက်ပဲနဲ့ရွှေပြောင်းတန်းကိုယူဖို့ကြိုးစားရင်တော့လူပြည်မှာကြာကြာနေရမှာမဟုတ်ဘူး။အဲ့လိုဆိုပြီးကျွန်တော်ဘက်ကိုလှည့်တာ။ IBA မယုံမသိပြ။အခန်းတောင်းကလမ်းလျှောက်ထုတ်ကလေးကန့်ပေးစမ်းပါ။ဒီလိုပြောတော့ကျွန်တော်ကလမ်းလျှောက်ထုတ်ကိုကန့်ပေးလိုက်ပါတယ်။စာပလင်မင်းအောင်ကလက်ထဲကိုလမ်းလျှောက်ထုတ်ရောက်တာနဲ့ထုံးနဲ့ရွှေကလပ်ကိုမားလိုက်တာတတရဲ့အောက်ခြေကတမန်ကြီးအချုံလေးလက်ခနဲ့ထိုးထွက်လာပြီးအဖုံးကလည်းဒုံးနဲ့ပြန်ပိတ်သွားတယ်။အဲဒီတော့မှကိုစင်မင်းနဲ့ကိုတင်လာကကြောက်လွန်းလို့တစက်စက်တုံနေပါတော့တယ်။
သူတို့ညမှာရွေးရဆန်ဆန်ရှူကလက်ကိုမာယူလိုက်ရင်လီရိုသားတွေရဲ့နောက်ကိုလိုက်သွားမှာသိကြပါတယ်ဒီတော့မှစာပြင်းမရောက်ကဂျွန်ဘလီယာမုတ်စိတ်စီးကရက်ကိုဖောက်ရှက်ရင်ကလောဘကြီးတဲ့လီရိုသားနှစ်ယောက်ကတစ်တာကြီးကိုဖွင့်ပြီးတော့မှရွှေကလက်ကိုမာယူကြလိမ့်မယ်ဒီအချိန်မှာစာပြင်းပြုတ်ထွက်ပြီးတစ်တာအောက်ကတန်ချောင်းတွေထွက်လို့သူတို့ရဲ့ခေါင်းတွေကိုစူးဝင်သွားတာဖြစ်တယ်တန်ချောင်းရဲ့ရှင်ကြောင့်စူးနစ်ခံရတဲ့သူအနောက်ကိုလန်အကျအသွားဖုံးကြီးကလည်းပြန်ပိတ်သွားတယ်တကယ်တော့ယရနာတစ်တာကြီးကမစူးစမ်းမစင်ကျင်တဲ့လောဘသားတွေအတွက်ဒေမင်းတမန်ထောင်းချောက်ကြီးပြစာပလင်မယောက်ရဲ့စကားအဆုံးမှာတော့ဆုံးတော့ဥပုပ်ဦးကြီးကခိုစင်မင်းနဲ့ကိုတင်လာတဲ့နေရာမကြဘုံကိုကြည့်ပြီးတဟာရီမို့လို့ဘလို့လဲကိုလူလူစာပလင်မယောက်ကိုပြင်ရင်သေးလားစာပလင်မယောက်ကယ်လိုက်လို့ခမရတို့အသက်ချမ်းသာရမှတ်ခမရတို့နေရာစာပလင်မယောက်ကိုအသက်တခင်ကျေးဇူးရှင်ဆိုပြီးထိုင်ကြောဖို့ကောင်းတယ်အဲ့ဒါလို့လောင်ပြောင်လိုက်တော့စိတ်ထားရုပ်ညံ့တဲ့ဆုံးတော့နေရာကစာပလင်မယောက်ကိုကျေးဇူးတဲ့စကားတော့မပြောနိုင်ပဲတချိုးတဲ့လစ်ပြေးပါတော့တယ်စာပလင်မယောက်ကတော့ဥပုပ်ဦးရဲ့စကားကိုသတိမထားမိရနဲ့မြေပြင်ကျဲကြီးကိုငေးကြည့်နေပါတော့တယ်တနေ့မှာဘုန်းကြီးလမ်းမှာလူသတ်မှုပြတယ်ဆိုလို့ကျွန်တော်နဲ့ဆုံးတော့ဥပ္ပဦးလူသတ်မှုပြရာနေရာကိုသွားဖို့ပြင်ဆင်ကြတယ်ကျွန်တော်မိတ်ဆွေကြီးစာပလင်မယောင်မရှိတဲ့အတွက်စာပလင်မယောင်နေထိုင်ရာအမှတ်ခွနဲ့အာတော့ကလည်းကြောင်မြောင်းတောင်မွေကိုထွက်ခဲ့ပါတယ်စာပလင်မယောင်ရဲ့အိမ်ကိုရောက်တော့စာပလင်မယောင်အိမ်မှာမရှိဘဲနဲ့အိမ်တကားတော်မှာစာရဆောင်ခတ်ထားတာတွေ့ရတယ်ကိုမယောင်ရဲ့စာထဲမှာသာသနာပြုကျောင်းတစ်ကျောင်းကဟောပြောပေးဖိတ်ကြားလို့သွားတဲ့ကျောင်းရေးသားထားပြီးတော့မှနေ့လယ်12နာရီလောက်ပြန်ရောက်မယ်လို့យေသားထားပါတယ်ကျွန်တော်ကစာကိုဖတ်ပြီးတော့ကိုမင်းအောင်ကိုစောင့်ပြီးမှလူသားမှုဖြစ်တဲ့ဘုန်းကြီးလမ်းကိုသွားမယ်ပြုအဲဒီကဥပ္ပဦးကြီးကဒါကောင်းဆုံးပေါ့ကျုပ်တို့ကစုံထောက်လို့သာမိခံထားပြီမဲ့ကိုမင်းအောင်နဲ့ရှင်ရင်တော့စုံထောက်ပြညာမှာတငယ်တန်းစင်ပဲရှိတယ်ဒီလိုပြောပြီးကိုမင်းအောင်ကိုကားထဲမှာထိုင်စောင့်နေကြတယ်ခဏကြာတော့ကိုမင်းအောင်ပြန်ရောက်လာတဲ့အခါကျွန်တော်ကဘုန်းကြီးလမ်းမှာလူသားမှုဖြစ်လို့ကိုမင်းအောင်ကိုလာခေါ်တာပြုကိုမင်းအောင်ကရေးတဲ့ဗယ်ဒီသွားဟောနေတာလေဒီလိုမေးလိုက်တော့စာပြင်းမင်းအောင်ကကလေးတငယ်တွေနဲ့အုတ်ထင်းသူမိဘတွေကြာကခွာခြားချက်တွေကိုတောင်းတောင်းမိဘတွေမသိဘူးဗျ။ဒါကြောင့်ကျုပ်ကအပင်ပန်းခံပြီးသွားဟောပေးနေတာ။ဒီလိုဆိုပြီးကျွန်တော်တို့ကားပေါ်တက်လိုက်လာခဲ့တယ်။ကျွန်တော်ကလည်းလူသားမှုဖြစ်တဲ့နေရာကိုစိတ်ဆောပြီးဖူကားစုံလေးကိုအပြင်မောင်းနေလာခဲ့တယ်။စာပလင်မယောင်ကတော့အမှုနဲ့ပတ်သက်လို့စိတ်ဝင်စားမှမရှိဘဲနဲ့ကျုပ်တို့မြန်မာမိဘတွေကကလေးကိုစီကန်းကြထိန်းသိမ်းတာနဲ့ချုပ်ချယ်တာမသေးဝဲဘူးဖြစ်နေတယ်။မိဘတွေဘူးသူရနေတဲ့အခါကလေးရဲ့ဖွံ့ဖြိုးထိုးတက်မှုနဲ့လေးလာလူစိတ်တွေကိုချိုးနေတယ်လို့ဖြစ်သွားတယ်ဗျ။အဲ့လိုဆိုတော့ကျွန်တော်ကကိုမင်းအောင်ကတော့ဆုံးတော့ပညာမှသာမကဘူးခလေးငယ်နဲ့ပတ်သက်တဲ့စိတ်ပညာမှလည်းနှံ့နှံ့ဆက်ဆက်ရှိပါဗျာဒီလိုကြီးမွန်လိုက်တော့ကိုမင်းအောင်ကတပြင်းချလိုက်ပြီဒါပေမဲ့ကျွန်တော်ကိုဟောပြောဖို့ဖိတ်ကြားတဲ့ចောင်းနေတယ်မှာမြန်မာမျိုးသားចောင်းတစ်ချောင်းမှမပါဘူးအားလုံးကသာသနာ့ပြုចောင်းနေကြီးပဲကျွန်တော်တို့ဆုံးတော့ကျော်ရီရဲ့ focus ုပ်ကလေးဘုံကြီးလမ်းကိုရောက်တဲ့အခါသုံးထပ်တိုက်တစ်လုံးရှိမှာအင်းစင်စီအိုင်ဒီကကားကိုရက်ထားတဲ့အတွက်ဆုံးတော့ဥပ္ပဦးကကျိုးတို့နောက်ကျနေပြီဗျစီအိုင်ဒီကဆုံးတော့ကျော်ကြီးရောက်နေပြီကျိုးတို့တဲလို့စားရှာစီမကျွန်တော်ဘူးနဲ့တူတယ်အဲ့လိုပြောတော့ပြီးတဲ့နောက်မှာကျွန်တော်တို့ဆုံတော်ကျော်တွေလူသားမှုဖြစ်ပွားရာတုံးတက်ခန်းကိုရောက်တဲ့အခါဆုံတော်ကိုစိန်မြင့်ကဘီရိုကြီးတလုံးကိုဖွင့်လို့ပစ္စည်းတွေကိုရေးကြီးအမူအရာနဲ့အလောကြီးရှာဖွေနေပါတယ်ဆုံတော်ဥပ္ပဦးကြီးကဂုံယုံပြီးရှာဖွေနေတဲ့ကိုစိန်မြင့်ကိုကြည့်မရတော့ဆုံတော်ကိုစိန်မြင့်ရဲ့တင်မားကိုဖျန်းကနေရိုက်လို့ဘာလို့ရှာနေတာလဲကိုစိန်မြင့်အဲ့လိုမေးတော့ကိုစိန်မြင့်ကရုတ်တရက်လှန့်ပြန်ပြီးအမလေးတားလိုက်ပြီးမှဥပ္ပဦးကြီးကိုမြင်တဲ့အခါဟဲ့လူကျုပ်အလုံးလုံးနေတာမနှောက်ရှက်နေဗျအဲ့လိုဆိုတော့ဥပ္ပဦးကြီးကစကားကြီးစကားကြီးလုံမနေပါနဲ့ဗျာဆုံတော့လို့လာတာအိုသေးတော့မယ်ခမရဘယ်တော့မှလူသတ်မှုတရားကဖမ်းမှုလို့တော့အဲ့ဒီလိုမေးလိုက်တော့ဆုံတော့ကိုစင်းမြင့်မြတ်နာရှုံမင်သွားတယ်ကိုတင်လာဆိုတဲ့ဆုံတော့ကလည်းပေချိုးပူကြီးတခိုင်ခိုင်နဲ့ဟိုဒီပြေးလွားနေတယ်ဆုံတော့ဥပ္ပဦးကြီးကအရေးကြီးအမှုရာနဲ့ပြေးလွားနေတယ်ကိုတင်လာရဲ့လက်ကိုလှမ်းဆွဲလိုက်လို့ဒီမှာကိုတင်လာခမရတိုင်ရမယ့်နေရာတစ်ခုကြံသေးတယ်အဲ့လိုဆိုတော့ကိုတင်လာကဥပ္ပဦးချင်းကိုတိလို့မယုံမြင်နဲ့ဘာလို့တိုင်ရမှာလဲဗျခမရမကြက်နဲ့နော်အဲ့လိုဆိုတော့ဥပ္ပဦးကြီးကအရေးကြီးတဲ့အမှုရာနဲ့မကြက်ပါဘူးဗျာအရေးကြီးတာကြံသွားမှာဆိုလို့ခင်ဗျားစီတနာနဲ့သတိပေးမှာဒီမှာလူသားမှုပြတာသုံးတတိုင်မှာမလားအဲ့တော့သုံးတတိုင်ရဲ့အမြင့်ကိုတိုင်းတင်တာပေါ့ဒါမှအမှုစုံစမ်းတဲ့ကအထောက်အကူပြုမှလေခင်ဗျားကိုစီတနာနဲ့အကြံပေးတာနော်အဲ့ဒီလိုကြက်ပေးလိုက်တော့အုံနောက်မရှိတဲ့ဆုံးတော့ကိုတင်လာကအဲ့အမြင့်ကိုတိုင်းဖို့လေကားကနေကမန်းကရန်ပြေးဆင်းသွားပါလေဆုံးတော့ကိုစင်မီတို့လူစုနဲ့အပြိုင်အလုံးကမဟန်ကြီးဖန်ကြီးနိုင်တဲ့သတင်းတော်တစ်ယောက်ကသေးသူကိုရှူတော်မျိုးမျိုးကဓာတ်ပုံရယူနေပြီးစာပလင်မယောင်ကိုမြင်တဲ့အခါဓာတ်ပုံတစ်ပြည့်ရိုက်လို့နာမည်ကျော်စာပလင်မယောင်အမှုနဲ့ပတ်သက်ပြီးတော့မှဘာရီချိုတင်တွေးထားပြီးပလဲဒီလိုမျိုးတော့စာပလင်မယောင်ကခေါင်းယမ်းလိုက်လို့ဘာကိုမှချိုတင်တွေးမထားဘူးကျုပ်ကမဖြစ်သေးတဲ့အရာတွေနဲ့ဖြစ်ပြီးတဲ့အရာတွေကိုဘရောမချိုတင်တွေးမထားဘူးပြစ်စုံပန်ထဲမှာပဲနေတတ်တယ်အဲ့လိုပြေတော့ဓာတ်ပုံသတင်းတော့ကစာပလင်မယောင်ရဲ့ဖြေစားချက်ကိုကမန်းကရန်ရေးမှတ်နေတာတွေ့ရတယ်စာပလင်မယောင်ကသေးသူကိုစတင်ဆက်ဆေးလိုက်တယ်သေးသူကအသက်50ဝန်းကျင်ရှိတယ်လို့တမ်းမှာကြန့်ခိုင်တဲ့အမှုအရာရှိနေပါတယ်သေးသူရဲ့ကိုယ်ပမာဆင်းမင်းကြောင့်လည်းရည်ထိုးရတာမြင်ရပြီးတော့မှသေသူဝတ်ဆင်ထားတဲ့ရွှေအောင်နာကြီးကခိုးနိုင်ချွတ်ချွတ်မှရက်တန့်နေလို့သေဆုံးတဲ့အချိန်ကိုခံမှန်းနိုင်တယ်။သေသူရဲ့အင်ကြီးထဲမှာငွေဆက်ကအနှင်းငယ်နဲ့မဂဇင်ဘဏ်ကဖန်ဆောင်းတို့အုပ်ကိုတွေ့ရတယ်။
စာပလင်မယောင်ကဖန်ဆောင်ကိုဖွင့်ကြည့်လိုက်တော့ဖန်ဆောင်တဲ့ကစာရဲ့အပိုင်းစာတစ်ခုတွေ့လို့စာပလင်မယောင်ကမျက်မှောင်ချုပ်ကြည့်လိုက်ပြီးဒိန်းစီလိုက်တယ်။အနီးကစပွဲပေါ်မှာခြေစံအပြည့်ထိုးထားတဲ့ခြေလုံးမျိုးတနက်တက်လက်ကိုတွေ့ရတယ်။နောက်တော့အင်းစီမင်းကလေးကိုဆင်မိကြည့်တဲ့အခါမင်းကလေးကအကြောက်ပုံနေလို့စာပလင်မယောင်ကမကြောက်ပါနဲ့မင်းကလေးဒီနေ့ဖြစ်ပုံကိုပြောစမ်းပါဦး။အဲ့လိုဆိုတော့မင်းကလေးကကျမဒီနေ့မနက်အိမ်ကိုရောက်တော့တကားကြီးကပွင့်နေတာမြင်လို့ဆရာကြီးလိုအတန်ပေးပြီးအိမ်ထဲကိုဝင်လိုက်တဲ့အခါမှာပဲဆရာကြီးအလောင်းကြီးကိုတွေ့ရတာပါပဲ။စာပလင်မယောင်ကဒီရက်ပိုင်းမှာဥပတောင်းကတစုံတယောက်ကိုစိုးရိမ်နေတဲ့အမူအရာမျိုးတွေ့ရသလား။အဲ့လိုမေးတော့အိမ်စင်မင်းကလေးကမျက်မှောင်ချုပ်စဉ်းစားပြီးဒီရက်ပိုင်းမှာကျမကိုအိမ်တကအမြဲပိတ်ဖို့ပြောတယ်။ကျမကမေ့ပြီးတော့မှအိမ်တကခဏဖွင့်လိုက်မိတာစိုးလို့မစုံးတော့ဘူး။စာပလင်မယောင်ကအိမ်ပတ်ဝန်းကျင်ကိုတပတ်လောက်လှည့်ကြည့်လို့ရပါပြီဗျာပြန်ကြပါစို့။ဒီလိုပြောတဲ့အတွက်ကျွန်တော်နဲ့ဆုံးတော့ဥပ္ပဦးကအမှုကိုစိတ်မဝင်စားတော့တဲ့အတွက်ဒိုင်းလုံစားရှာဖို့မကြိုးစားဘဲနဲ့ကိုမေအောင်နောက်ကိုပြန်လိုက်လာပါတယ်။ဆုံးတော့ဥပ္ပဦးကြီးကကိုစိတ်မင်းတို့လူစုရဲ့ဟန်ရေးပြပုံကိုကြည့်မရလို့ဟဲ့လူတွေအပေါ်လို့တွေလုံမနေနဲ့တရားခံကိုခင်ဗျားတို့ဘရောမမမိဘူးလဲဖြတ်ကြည့်လောင်းမယ်ဒီလိုလောင်းလိုက်ပါတယ်။ကိုစိတ်မင်းတို့လူစုကတော့ဥပ္ပဦးကြီးကိုနှုတ်လမ်းမထိုးရတော့မကြားချင်ဟန်ဆောင်ပြီးကျွန်တော်တို့လေကားပေါ်ရောက်မှစားပလင်းမင်းအောင်နောက်ဆွဲတယ်။အဲ့ဒီလိုမကြားကြပြောစံကြားလိုက်ရတယ်။ကျွန်တော်တို့ကားပေါ်ကိုရောက်တော့ကိုမေအောင်ကမကိုလန်းမှာသတိရမင်းစားကြရအောင်မြို့အဲ့လိုပြောတဲ့အတွက်ကျွန်တော်ကကားကူမကိုလန်းယခုရွှေမွန်သာလန်းကိုမောင်းခဲ့ပါလေလန်းကြီးမှာကျွန်တော်ကအမှုနဲ့ပတ်သက်လို့ဘယ်လိုသဲလုံစားရရပြီလေကိုမင်းအောင်ရဲ့အဲ့ဒီကမှာကိုမင်းအောင်ကသေသူဥပတောင်ကအလုတ်ကံမမင်ရမရှိဘဲနဲ့မဂ္ဂစင်ဘာမှငွေကြီးအများကြီးအပ်ထားတယ်အိမ်မှာတရားမဝင်ခြောက်လုံးမှုတစ်လက်ကိုလည်းစောင့်ထားသေးတယ်နောက်ပြီးတော့လူသက်သမားကရန်ညူးရန်စားတစ်ခုကြောင့်ခြားခြားနနာရှိရပြီးတိုက်ခိုက်ခဲ့တာတရားခန်းကအိမ်တကားမကြီးကိုခောက်ပြီးဖြောင်းကြကြဝင်ရောက်ခဲ့ပုံရတယ်အိမ်ထဲကိုရောက်တော့ဥပဒေနဲ့အပြန်လန်စကားပြောတော့ဥပဒေကအန်ဆွဲတဲ့ကခြောက်လုံးမျိုးထုတ်ပြီးပြစ်ဖို့ကြံခဲ့တယ်။ဒါပေမဲ့တရားခန်ကဓာတ်နဲ့လက်ဦးအောင်ပြစ်ခတ်လိုက်ပုံရတယ်။ဒေသူဥပဒေနဲ့တရားခန်ကရန်ညိုးရန်စကြီးကြီးမားမားရှိပုံရတယ်။ဥပဒေကတရားခန်ရောက်လာမယ်ဆိုတော့ကိုလေကြိုတင်သိနေခဲ့တယ်။တရားခန်ကအိမ်ထဲမှာမွေးနောက်ရှာပွေပြီးတော့မှဇပွဲအန်ဆွဲအောက်ဆုံးအဆင့်ကစောင့်ကြည့်တဲ့အုပ်ကိုလေယူသွားသေးတယ်။ကြုတ်တင်တော့လူသက်မှုတွေဇက်တိုက်ဖြစ်လာမယ်တင်နေ။အဲဒီခါမှဆုံးတော့ဥပဒေကဘာအတွက်ကြောင့်လူသက်မှုတွေကဆက်တိုက်ဖြစ်မှာလဲဒီလိုပြန်မေးလိုက်တော့စာပလင်မယောင်ကတပြင်းချရင်ဟောဒီမှာကြည့်ဆောင်ရွက်ဘိုင်းစားတစ်ခုကိုပြလိုက်တယ်ဆောင်ရွက်မှာရေးသားထားတာကပလင်ဘော်ကမြောင်ဆိုပြီးရေးသားထားပါတယ်ကျွန်တော်ကနားမလည်ဟန်နဲ့ပလင်ဘော်ကမြောင်ဆိုတာကဘာထိပ်ပဲလဲဒီလိုမေးလိုက်တော့စာပလင်မယောင်ကဆောင်ရွက်ဘိုင်းစားလေးတွေကိုမဂ္ဂဇင်းပိုင်းဖန်ဆောင်ထဲမှာတွေ့တာတရားကိုသတိပေးတဲ့အနေနဲ့စကားဝတ်နဲ့အချက်ပေးလိုက်တာပဲလို့ထင်တယ်အဲ့လိုဆိုတော့ကျွန်တော်ကမျက်မှောင်ကျုပ်ပြီးစိတ်ဝင်စားဖို့ကောင်းတဲ့အမှုပဲဗျအဲ့ဒီကစာပြင်းမယောင်ကဒီတက်ပို့ပြီးစိတ်ဝင်စားဖို့ကောင်းတာကတရားခန်ကယောက်ျားရင်းမှမဟုတ်ဘူးဗျချောမောလှပတဲ့မိန်းကလေးတယောက်ဒီလိုဆိုလိုက်တော့ဆုံးတော့ဥပ္ပဦးကြီးကကိုမင်းအောင်ဒါတော့လွန်ပြီတင်တရားခန်ကမိန်းမတယောက်ဆိုတာဟုတ်ပါပြီဒါတော့တော့အံ့ဩဖို့ကောင်းတယ်ဒါပေမဲ့မိန်းမချောလေးတယောက်ဆိုတာကတော့လွန်ပြီထင်ပါရဲ့ကိုမင်းအောင်ကခေါင်းညှိပြီးတော့အိမ်ထဲမှာတန်ဖိုးကြီးတဲ့မိန်းမသုံးဆောင်ဆန်ညက်ကလေးတခုတွေ့ရတယ်ဒီဆန်ညက်ကလေးကရိုးကံမီမှာပဲဝယ်လို့ရတယ်အိမ်စင်မိန်းကလေးရဲ့ပစ္စည်းမဖြစ်နိုင်ဘူးဒါကြောင့်အိမ်ပတ်ဝန်းကျင်မှာစုံစမ်းကြည့်တော့တေးပုံးစာအုပ်ခိုင်ထားတဲ့မိမလာလေးတယောက်ကလေကားဆင်းလာတယ်ဆိုရဲထွက်ချက်တခုရှိတယ်။အဲ့ဒီပြောတော့ကျွန်တော်ကအတပြင်းချပြီးတော့ပါပြီလေကိုမင်းအောင်ကျုပ်တို့ကိုယ်တိုင်လိုက်ရရေးလိုက်လွှဲမှသေးကြတယ်။မိမလာလေးတယောက်ကတလောက်ချောက်ဆရာကောင်းတဲ့လူသက်မှုကိုကျူးလွန်တာအံ့ဩစရာပဲလို့မှတ်ချက်ချလိုက်တယ်။စာပလင်မင်းအောင်ကတော့တစုံတရာကိုလေးလေးနက်နက်စဉ်းစားနေရတဲ့ငြိမ်သက်နေပါတယ်။နောက်တစ်နေ့မှာထွက်တဲ့သတင်းစာရီအားလုံးဖုန်ကြီးနဲ့လူသက်မှုကိုဝေးစစရေးဖွဲ့ထားပြီးတော့မှတကြီးကိစ္စသတင်းစာကတော့ဘာကုန်းမှာကြိုတင်တွေးမထားတဲ့စာပလင်မင်းအောင်ဆိုပြီးစလုံးမဲကြီးနဲ့ရေးသားထားပါတယ်။ဆုံးတော့ဥပ္ပဦးကြီးကသတင်းစာကိုလက်နဲ့ထောက်လို့ဦးကျန်ကျော်သတင်းစာရဲ့လက်ချက်ပဲအဲ့လိုမှတ်ချက်ချတယ်။ဖုန်းကြီးနဲ့လူသက်မှုဖြစ်ပြီးမကြခင်သင်္ကန်းကျုပ်ဘက်မှာလူသက်မှုတွေထပ်ဖြစ်ပြန်တယ်။စာပလင်မင်းအောင်ကတပြင်းချလို့ကျွန်တော်ပြောတဲ့ဖုန်းကြီးနဲ့ရဲ့နောက်ဆက်တဲ့လူသက်မှုတွေထင်တယ်။သင်္ကန်းကျုပ်ဘက်မှာနှလောင်းမြိုင်လူသက်မှုဖြစ်နေပြီအဲ့လိုမှတ်ချက်ချတယ်။ကျွန်တော်တို့လူစုသင်္ကန်းကျုပ်ကိုရောက်တဲ့အခါခြံကြီးတစ်ခြံရဲ့အရှိမလူတွေကဝိုင်းအောင်နေကြတော့ကျွန်တော်တို့ဖိုကားစုပ်ကလေးကိုအိမ်နဲ့မလန်းမကန်းမှာရပ်ထားလိုက်ပါတယ်။လူသားမှုဖြစ်ပါရဲ့အိမ်ကြီးရဲ့အုတ်တိုင်းကမြင်မာပြီးခြံတကားမကြီးကိုခိုင်မာတဲ့တန်တန်ကြီးတွေနဲ့လှုပ်ထားပါတယ်။ဥပ္ပဦးကြီးကအိမ်ကြီးကိုကြည့်ရတာလုံချင်ကိုအပြည့်ယူထားတာပဲ။မသိရင်ထောင်ကြီးကျနေတာပဲ။အဲ့လိုမှတ်ချက်ပြုတယ်။ခြံထဲမှာထုံးစံအတိုင်းဆုံတော့ကိုစိမင်းတို့လူစုကိုဟန်ရေးပြနေတာတွေတွေ့ရပါတယ်။ဆုံတော့ကိုတင်လာကနှလောင်းမြေလူသားမှုကိုလာရောက်ဆက်စုနေတဲ့ပြည်သက်တွေကိုရှင်းမလို့နဲ့ဒဲလွန်စာတွေပြောက်ကုန်ပြီ။အဲ့လိုအော်ဟစ်မောင်းထုံနေတယ်။ဒီကမှာပြည်သက်ကကိုတင်လာကိုဂယူးမဆိုင်ပဲနဲ့ဝိုင်းဝန်းလှောင်ပြောင်ကြတယ်။သင်္ကန်းညုတ်ခက်ကပလေးတွေကပရိသတ်ကိုနံပါတ်2နဲ့ရိုက်ပြီးမောင်းထုတ်နေကြတယ်။စာပလင်မယောင်ကချံပတ်ဝန်းကျင်ကိုကြည့်လိုက်ပြီးတော့မှတဏီယာမှာရက်လိုက်တယ်။ပြီးတဲ့နောက်ချံစည်းရုပ်အုတ်တိုင်းကိုကြော်ပြီးဝင်လာတာဗျ။ကျွန်တော်တို့အိမ်ထဲကိုဝင်သွားတော့အိမ်ရဲ့အနောက်ဘက်မိဖို့ချောင်းထွက်မှာနောက်ကျောက်ကိုဓာတ်ချောင်းဆိုင်ဝင်ပြီး
လဲကြသေးဆုံးနေတဲ့အသက်50ဝန်းကျင်လူတယောက်ကိုတွေ့မြင်ရပါတယ်။တေသူကရုပ်ရည်ကြမ်းတမ်းပြီးလူစိုးလူမှရုပ်ပေါင်းနေပါတယ်။ဆပွဲပေါ်မှာတောက်လဲစအရက်တပလင်းနဲ့အမီးပကံကိုတွေ့ရတယ်။ဆောင်းလင်းမယောင်ကခက်အားဖြစ်နေတဲ့ပလင်းပကိုအသာတုံးဖွင့်ကြည့်ပြီးတော့မှတေသူကမိဖို့ချောင်းမှာဆပွဲပေါ်မှာထိုင်ပြီးတော့မှအရက်တောင်းနေတော့တေရခံကပလင်းပကကြော်ပြီးဝင်လာတာဖြစ်မယ်။ခြေရလက်ရတွေ့
ားဆိုင်ပြီးတည်သွားခဲ့တာအဲ့လိုပြောပြီးတည်သူရဲ့ကျောင်းမှာဆိုင်ဝင်နေတဲ့ဓားကိုအသေးစားကြည့်နေတယ်ပြီးတော့အိမ်မော်ကိုတတ်ခဲ့ပါတယ်ကျွန်တော်နဲ့ဆုံးတော့ဥပ္ပဝူလေးကိုမင်းအောင်အာကိုနဲ့လူသားမှုကိုမမေရမထောက်လှမ်းပဲရှိနေပါတယ်အိမ်ပေါ်ဓားကိုရောက်တော့ဧကန်နဲ့မှလဲကြတည်ဆုံးနေတဲ့တည်သူနောက်တစ်ယောက်ကိုတွေ့ရတယ်တည်သူရဲ့ကိုဘကသွေးစီရောင်ကချမ်းမြင်ကိုစီးကြနေတယ်တည်သူကအသားလက်ပြီးရွက်ချမ်းရည်ကျူးရုပ်ရည်မျိုးသာရှိတယ်ခန္ဓာကိုယ်ပေါ်မှာတော့လူမိုက်ဆဆန်းစင်းမြင့်ကြောင်တွေရေထူထားပါတယ်ကိုမင်းအောင်ကတည်သူကိုခဏဆစ်ဆေးလိုက်ပြီးတော့လူသားသမားကတတိလည်းမခေဘူးဗျသွေးရည်နဲ့တိုက်ခိုက်သွားတာအဲ့လိုဆိုတော့ဥပ္ပဝူကြီးကဟိုမင်းကလေးပဲလားအဲ့ဒီကကိုမင်းအောင်ကခေါင်းညင်ပြီးတေးသူကိုအနီးကပ်ပြီးတော့မှထိုးသွင်းချက်ကတိကျပြီးတော့မှနှလုံးကိုခွတ်တိစိုက်သွောပုံရတယ်အဲ့လိုမှတ်ချက်ပြီးပါတယ်ဇာပလင်မင်းအောင်ကပေါ်တက်ကဗီဒီယိုထဲမှာမှွေနှောက်ရှာပြီးတော့မဂ္ဂဇင်ဘန်ကဗန်ဆောက်ကိုတွေ့ရပြန်တယ်နောက်တဲ့ဗီဒီယိုထဲကဆောင်ရွက်ကောက်ကလေးတစ်ခုကိုတွေ့လို့ကျွန်တော်တို့ဝိုင်းဖက်လိုက်တော့ပလင်ဘောကမြောက်ဆိုတဲ့စာသားကိုတွေ့ရပြန်တယ်ကိုမင်းအောင်ခမန်းခဲ့တယ်လို့ဘုန်းကြီးလည်းလူသက်မှုနဲ့ဆက်ဆက်နေတာတေချာသွားပြီးပြီးတော့ဇာပလင်မင်းအောင်ကတေးသူတွေနဲ့အတူတူနေတဲ့လူငယ်ကိုခေါ်ပြီးမေးကြည့်တော့မင်းညာခွန်တိုင်းလောက်မှာဆရာကြီးဦးရွှေသင်အတွက်အမီးလုပ်ပေးပြီးတော့မှအိမ်နောက်ကထွက်လာတော့ကျွန်တော်ကောင်းနဲ့ပူကနေပြစ်ပြီးမိသွားတယ်။တတိယလာတော့ကျွန်တော်ကိုကျွန်တော်ဘာဖြစ်မှမသိဘူးဇဝေစွာဖြစ်နေသေးတယ်။နောက်တော့မှဆရာကြီးအသက်ခံရအောင်သိရတာအဲလိုပြောပါတယ်။ဒေသူနှစ်ယောက်ကနွားမွေးမြေးလုပ်ပြီးမင်းမွေးကနွားချံမှာအလုသမားတွေရှိတဲ့အတွက်ဇောတော်ကိုစင်းမင်းတို့လူစုကနွားချံကအလုသမားတွေကိုမတင်ကားဘူးဆိုပြီးတယောက်ပြီးတယောက်ဖမ်းဆီးနေပါတော့လေ။ဇာပလင်မယောက်ကကိုစင်းမင်းတို့ကိုကြည့်လို့ဒီလူတွေရေးလိုက်လွှဲနေပြီအဲလိုမှချက်ချတယ်။နောက်တော့အမှုကိုစမစစ်စီတော့မင်းနဲ့တော်နဲ့လုံလောက်ပြီအဲ့လိုဆိုပြီးပြန်ခဲ့ကြတယ်လန်ကီမှာကျွန်တော်ကလူသားသမားကမင်းကလေးတယောက်ဖြစ်ပြီးတော့တေးသူကိုဘာဖြစ်လို့တဲကြီးမဲကြီးလှုပ်ချင်နေတယ်လဲမသိဘူးအဲ့ဒီကကိုမင်းအောင်ကတပ်ပြင်းချလို့ရန်ညွှန်းရန်စားပေါ့ဗျာမိမလာလေးနဲ့လူကြီးသုံးယောက်ကရန်ညွှန်းရန်စားအချီချီမမရှိပုံရတယ်လူသားသမားကိုစပြီးတော့ရိမ့်မိခဲ့တာကဖုန်ကြီးလန်းကဥပတော်ဒါကြောင့်လေသူ့ရဲဘော်နှစ်ယောက်ကိုပလင်ဘောကမြောက်ဆိုရဲသကဝတ်ဆဆဆာလေးရေးပြီးသတိပေးခဲ့တာသူတို့သုံးယောက်မှာရှုပ်ဝတ်တဲ့အခြေဆက်ရှိပုံရတယ်ကျွန်တော်ထင်တော့ဒီလူတွေထဲမှာတချိန်ကဒုစရလောကသားတွေဖြစ်ပုံရတဲ့သူတွေပါတယ်။သူတို့အားလုံးမဂ္ဂဇင်းဘဏ်ကဗန်ဆောင်မှာငွေတွေအများကြီးရှိတယ်။ဒီလူတွေကအတိုင်းမြင့်မကြီးမသက်ဖြစ်တဲ့ကာလမှာဓမြလောက်ခဲ့ပုံရတယ်။အဲလိုဆိုတော့ဆုံးတော့ဥပ္ပဦးကြီးကလည်းဖြစ်နိုင်တယ်။ဒီလူတွေအားလုံးရဲ့ပုံမှာစင်းမြင့်ကြောင်တွေထိုးထားကနေကလူစိုးလူမိုက်တွေဆိုတာချုပ်ကြီးစားမိတယ်။အဲလိုမှတ်ချက်ပေးလိုက်ပါတယ်။ဇာပလင်မယောင်ကတော့တစုံတရာအလေးနဲ့စဉ်းစားပြီးတော့မှလိုက်ပါလာပါတော့တယ်။လူသက်မှုတွေနဲ့ပတ်သက်ပြီးတော့မြမအလင်းတန်တော်စင်သူရိယာစတဲ့သတင်းစာတွေမှာအခြေတော်ဝင်ရေးသားခဲ့ကြတယ်။ဒုရိယအတန်တော်စင်မြမအလင်းသတင်းစာကြီးတွေကဇာပလင်မင်းအောင်ကိုယ်တိုင်ဖြစ်ဖြစ်စီစီလိုက်ပါနေတဲ့အမှုဖြစ်လို့တရားခံကိုဖမ်းမိနိုင်မယ်လို့ယုံကြည်ကြောင်းရေးသားထားတယ်။တကြီးကိစ္စသတင်းစာကြီးကတော့လူသက်မှုတွေဇာတ်ဖြစ်နေလို့တရားခံကအင်းစင် CID ကိုစိန်ခေါ်နေသလားလို့မတိတိရေးထားပါတယ်။လူသက်မှုတရားခံကိုဇာပလင်မင်းအောင်ကမဖမ်းနိုင်သေးပေမဲ့ဆောင်းတော်ကိုစိန်မြင့်တို့လူစုကတွေ့ရလူကိုဖမ်းဆီးပြီးအတင်းအဓမ္မရိုက်နဲ့ဝန်ခံခိုင်းနေလို့ CID ကငရဲကတခုလိုစူညံပွက်နေတယ်။ဆောင်းတော်ဥပ္ပဟောကဒီမြင်ကွင်းကိုစိတ်မသက်သာဟန်နဲ့ကြည့်ပြီးတော့မှကျတို့တနေရသွားရှောင်းနေရင်ကောင်းမယ်သူတို့ကြည့်ရတာစိတ်မချမ်းသာလုံးလို့ဒီလူတွေပင်ရဲကြလိမ့်မယ်ဒီလိုပြောပြီးဆီယန်ဒီရှေ့ဘက်ကကာကာဆိုင်မှာသွားထိုင်ကြတယ်ကျွန်တော်တို့ဆုံတော့မင်းကြီးကတော့ဆီယန်ဒီရုံးကမ်းမှာစွန်တော်ချော်တွေကိုခေါ်ပြီးတော့မှနေ့စဉ်စူပူကျင်းပေါင်းနေပါတယ်မောင်မင်းတို့မောင်မင်းတို့ဆုံတော်တွေလာစားခေါင်းခေါင်းယူပြီးတော့ဆီယန်ဒီမှာဘာလုပ်နေတယ်လဲစားပလင်းမရောက်တော့တဲ့အာကုန်နေလို့မရဘူးမောင်မင်းတို့ဆုံတော်အရာရှိတဲ့အရေးချင်းကိုပြဖို့လိုတယ်မောင်မင်းတို့အရေးချင်းမပြနိုင်ရင်အင်္ဂလန်ကိုဖင်လန်ပြီးပြန်ရမယ်မောင်မင်းတို့တိတ်ညံ့တယ်အများဆုံးတရားခံကိုဖမ်းနိုင်ဖို့ကြိုးစားပါဒီလိုဆိုပြီးအခန်းထဲကမောင်းထုတ်လိုက်တော့ကျွန်တော်တို့စွန်တော်ကျော်တွေကကမန်းကရမ်းပဲပြေးထွက်လာကြပါတယ်အဲ့ဒီချိန်မှာကျွန်တော်တို့ရဲ့မိတ်ဆွေကြီးစာပလင်မင်းအောင်ကတော့အခန်းလုံးတစ်ခုမှထိုင်ပြီးတော့မှဒသနာဆောင်ကြီးတို့ဟုတ်ဘူးစိတ်အေးလက်ကြီးဖတ်နေတယ်ကျွန်တော်ကဒီမြင်ကွင်းကိုကြည့်ပြီးတော့မှကိုမင်းအောင်ကတော့အေးဆေးပေါ့ဗျာမင်းကြီးဆိုတာသူနဲ့ဘာမှမဆိုင်သလိုပဲဒီလိုဆိုတော့ဥပ္ပောဦးကြီးကသူနဲ့ပဲဆိုင်မလဲဗျမင်းကြီးကကျုပ်တို့လိုခန့်ညံ့ညံ့အရာရှိတွေကိုပဲစုတာသူ့လိုအင်မတန်တော်တဲ့ဆောင်သားကိုမင်းကြီးပဲစုရဲမလဲသူ့ကြည့်ရတာမင်းကြီးကိုလည်းကြောက်ဖို့မရဘူးဗျကျွန်တော်တို့ထွက်လာတာကိုမြင်တော့စားပလင်မယောင်ကတရုတ်တန်းကအခောက်ကင်စားနေတာနဲ့အတော်ပဲဗျာသွားစားကြရအောင်စိတ်ရည်လည်းအမှုရာနဲ့ပြောတော့ကျွန်တော်တို့ကလည်းစောရကမတက်တော့ဘဲနဲ့ဖိုကားစုံလေးနဲ့တရုတ်တန်းကိုထွက်ခဲ့ပါတယ်တရုတ်တန်းရောက်တော့ဟိုတယ်တစ်ခုမှာတရုတ်စားတွေကိုမှာပြီးခွန်မယောင်ကဒီနေ့ကျွန်တော်ကြွေးမယ်တကယ်တော့ဟိုတယ်ကိုလာတာကအကြောင်းရှိတယ်ဗျ
တရုတ်ဘိန်းစားတယောက်နဲ့ချိန်ထားလို့ဒီလိုဆိုတော့ဥပဦးကြီးကအမလီဘိန်းစားနဲ့ချိန်တာပဲတရုတ်ဟိုတယ်မှာချိန်ရသလားဗျဒီလိုဆိုတော့ကိုမယောင်ကကြီးမောပြီးဒီဘိန်းစားကအင်မတန်ကြီးကျယ်တဲ့ဘိန်းစားရှောင်းမင်းလို့ခေါ်တယ်ဟောပြောရင်ဆိုရင်လာပြီဗျဒီလိုဆိုတော့ကျွန်တော်တို့ကလှမ်းကြည့်တယ်ကကာကီအင်ဂျင်နဲ့ဘာမီဆိုကြီးကိုဝတ်ဆင်ထားတဲ့ပြောင်ဆက်ဆက်တရုတ်ဘိန်းစားတယောက်ကိုတွေ့ရတယ်တရုတ်ဘိန်းစားကစားပလင်းမယောင်ကိုအတိအမှတ်ပြုတ်ဟန်နဲ့ပြုံးပြလိုက်ပြီးတော့ဘိုက်စာနေရတယ်အတော်ပဲဗျစားတော့မယ်ပြည်နယ်တော်တရုတ်စားလေးကိုအားရပါရစားတော့နေပါလေ။ဆုံးတော့ဥပ္ပဦးကြီးနဲ့ကျွန်တော်ကဘိန်းစားရဲ့စားတော့နေရန်ကိုကြည့်ပြီးရွှေဆန်အန်းနဲ့ပြန်လို့နှာခေါင်းရှုံနေကြတယ်။ဘိန်းစားကအံဩပွဲရကောင်းလောက်အောင်ဟင်းပွဲဒီအားလုံးကိုတယောက်တည်းပြောင်းရှင်းလိုက်ရင်ကဇပွဲကင်းနဲ့လက်တွေတုပ်လိုက်ပြီးစားလို့ကောင်းလိုက်တယ်ဗျာ။ကိုမင်းအောင်ဒီထက်ပိုပြီးလှူနိုင်တန်းနိုင်ပါစေလို့ဆုတောင်းပါရဲ့။ကျုပ်အချိန်မရလို့သွားတော့မယ်ပြု။အော်မေးလို့လိပ်စာကက်လေးပေးရအောင်မယ်။ဘိန်းမိတ်နေတဲ့ကျုပ်စီကိုနှစ်သမီးလေးတစ်ပါးမိုးပေါ်ပြစ်ချပေးလိုက်တယ်။ဒီလိုဆိုပြီးတော့မှစာပလင်းမယောင်ရဲ့လက်ထဲကိုလိပ်စာကက်ကလေးတစ်ကပ်ပေးလိုက်ပါတယ်။ကိုမယောင်ကလိပ်စာကက်ကလေးကိုကြည့်ပြီးတော့မှနှစ်သမီးလေးကတော်တော်ချောသလားလို့ပြန်မေးလိုက်တယ်။ဘိန်းစားကတဟားကြီးလို့ကိုမယောင်ကလည်းနှစ်သမီးဆိုမှမချောပဲဘယ်ရှိပါမလဲ။ဘွားပြီဗျာ။ဒီလိုဆိုပြီးတော့မှဟိုတယ်တွေကပြန်ထွက်သွားတယ်။စာပလင်းမယောင်ကအံဩဟန်နဲ့ကြည့်နေတဲ့ကျွန်တော်တို့ကိုဘိန်းစားရှောင်းမင်းကဖုန်းကြီးနဲ့လူတန်းမှုနဲ့ပတ်သက်တဲ့တဲလုံစာတစ်ခုပေးမယ်ဆိုလို့ဒီညမှာချင်းလိုက်တာဗျာ။ကျုပ်တို့ဟောဒီလိပ်စာကက်ကိုစုံစမ်းရအောင်ဒီလိုဆိုတော့ကျွန်တော်တို့နှစ်ယောက်ကလိပ်စာကက်ကိုဖြိုင်းတူငုံကြည့်လိုက်ကြတယ်။လိပ်စာကက်ကနဝရရွှေမန်းနဝရလက်စွပ်အမျိုးမျိုးစီရင်ပြီးတယ်။အဲ့လိုရေထိုးထားပြီးတော့မှနဝရရွှေမန်းရဲ့လိပ်စာပါတယ်။စာပလင်းမယောင်ကဒီလိပ်စာကက်ကလေးကိုတရားခန်မင်းကလေးကဖုံးကြီးလန်းကတိုက်တလုံးရဲ့လေကတဲ့မှာလွှင့်ပလိုက်တယ်ဆိုပဲဗျ။လေကတဲ့မှာဘိန်းမင်းနေတဲ့ဘိန်းစားရှောင်းမင်းကဒါကိုတွေ့လို့သိမ့်ထားတာ။အဲ့ဒီကကျွန်တော်ကမင်းကလေးတယောက်လိပ်စာကက်လွှင့်ပစ်ထားနေပဲတရားခန်မင်းမှဖြစ်နေရမှာလား။တိုက်ဆိုင်တာလည်းဖြစ်ရင်ဖြစ်မှာပဲ။ဒီလိုပြောတော့စာပလင်းမယောင်ကခေါင်းညင်ပြီးတော့အိုင်ပြီပြောတာဖြစ်နိုင်တယ်။ဒါပေမဲ့ကျွန်တော်တို့ဆောင်တော်တွေကတဲလွန်စားလို့ယူစားတဲ့အရာနောက်ကိုလိုက်မှာပဲ။ကဲကျွန်တော်တို့ကြောင်မြောင်းကိုသွားပြီးတော့မှနဝရရွှေမန်းကိုစုံစမ်းရအောင်။အဲ့လိုပြောတော့ကျွန်တော်တို့ဆောင်တော်ကျော်တွေကကြောင်မြောင်းကိုထွက်ခဲ့ပြန်တယ်။ပစံတော်ဘက်ကိုရောက်တော့စာပလင်းမယောင်ကကားကိုဗိုလ်နေဆက်တစ်ခုရှိမှရက်ခိုင်းပြီးခဏဆင်းသွားပါတယ်။ပြီးရင်တော့ကားပေါ်ပြန်တက်လာလို့ကြောင်မြောင်းကိုဆက်သွားပါတယ်။ကြောင်မြောင်းစော်ဒီကလမ်းကိုရောက်တော့နဝရရွှေမန်းဆိုတဲ့ဦးကျွန်တော်လူကြီးကိုတွေ့ရတယ်။နဝရရွှေမန်းကခေါင်းပေါင်းကြီးပေါင်းလို့သူတအိမ်လုံးမျက်စိနောက်ဝေးကောင်းလောက်အောင်ဘိုးတော်ဘုံနတ်ဘုံတွေနဲ့ပြည့်နေနေပါတယ်။နဝရရှိမဟာကျွန်တော်တို့ကိုနဝရလက်ဆုပ်လုပ်မယ်ထင်ပြီးတော့နဝရလက်ဆုပ်ဆိုတာကြောင်းမြေယန္တနာ၉ပါးကိုနေ့တဲ့နံတဲ့အချိန်မှာဥပုသ္တိလာစောက်တည်ထားတဲ့ကျုပ်လိုသူတော်ကောင်းမှလုပ်လို့ရတာ။လူတိုင်းကဒါကိုမလုပ်နိုင်ဘူး။အဲလိုဆိုတော့စာပလင်းမယောင်ကအချိန်မစွဲကျွန်တော်တို့ကျုပ်တို့ကအင်းစိန်စီရန်ကြီးကဆုံတော့တွေပဲဗျ။ခမောက်နဲ့နဲ့ဆက်ဆေးစရာရှိလို့အဲလိုပြောတော့နဝရရှိမကတုံလို့ခြောက်ခြားသွားပြီးတော့အမလီကျုပ်နဝရလက်စုပ်တွေကိုဥပဒေပေါင်းတွေကပဲလုပ်ပါလေဗျာအဲ့လိုပြောတော့စာပလင်းမယောင်ကခေါင်းညင်ပြီးလိပ်စာကက်ကိုထုတ်ပြလိုက်တယ်စာပလင်းမယောင်ကဟောဒီလိပ်စာကက်ကိုဘသူတွေပေးလိုက်သေးတယ်အဲ့လိုပြီးတော့နဝရရှိမန်းကကျုပ်လူတိုင်းကိုလိပ်စာကက်ပေးတာဘယ်မှတ်မိမလဲသေချာချာကြည့်ပါဒီလိပ်စာကက်ကိုပစွန်တောင်ကကြောက်စိမ့်ပုံလိပ်စာမှာရိုက်တာတစ်လလောက်ပဲရှိသေးတယ်ခင်ဗျမှတ်မိမှာပေါ့ပုံလိပ်စာမှာစုံစမ်းကြည့်တော့ခင်ဗျလိပ်စာကက်တရာရိုက်သွားတယ်လို့သိရတယ်ခမည်းစီမှာဘလောက်ကြံသေးလဲဒီလိုမေးတော့နဝရရှိမန်းကအန်ဆွေးတဲ့ကလိပ်စာကက်တီကိုကမန်းကရရှိတွက်ကြည့်ပြီးတော့လိပ်စာကက်က62ကက်ကြံသေးတယ်ဗျကျွန်တော်လိပ်စာကက်8ကက်တီပြီးပြီစာပလင်းမယောင်ကအဲ့ဒီလူတွေကိုခမည်းမှတ်မိသလားဒေဒီကြကြစဉ်းစားဖြစ်တော့ထိန်ချမယ်ဆိုရင်ခမည်းကိုယ်တိုင်အမှုတွေနဲ့ပါပါမယ်ထိန်ချလိုက်တော့နဝရရှိမန်းကအမှုတွေနဲ့တော့မပါပါရစေနဲ့ကြောက်လွန်းလို့ပါပြီးတဲ့နောက်တော့အန်ဆွေးတဲ့ကမတ်စုစာအုပ်တို့ကိုထုတ်ပြီးစာရွက်တွေမှာလိပ်စာတွေကူးပေးလိုက်တယ်။စာပလင်းမယောင်ကလိပ်စာစာရင်းစာရွက်ကိုကြည့်ပြီးတော့မျက်မှောင်ကျုပ်လိုက်တယ်။ပြီးတော့နဝရရှိမန်းစီကထွက်ခဲ့ပါတယ်။လမ်းကြီးမှာစာပလင်းမယောင်ကကျုပ်တို့ဖုန်းကြီးလမ်းကိုပြန်သွားမယ်။နဝရရှိမန်းပေးလိုက်တဲ့လိပ်စာထဲမှာဖုန်းကြီးလမ်းကသေသူဥပဒေလိပ်စာပါနေတယ်။ဥပဒေတိုင်းမှာနေတဲ့ဦးမောင်အေးဆိုတဲ့လူကိုစုံစမ်းရမယ်။အဲ့လိုပြောပြီးဖုန်းကြီးလမ်းကိုထွက်ခဲ့တယ်။ဖုန်းကြီးလမ်းကိုရောက်တော့မောင်အေးဆိုသူကိုစုံစမ်းကြည့်တယ်။အဲ့ဒီကမှဦးမောင်အေးဆိုတာကသေသူဥပဒေရဲ့အပေါ်ထက်မှာနေထိုင်တဲ့ဖူးသမားလူကြီးဖြစ်မှန်းသိလိုက်ရပါတယ်။စာပလင်းမယောင်ကမောင်အေးဆိုတဲ့လူကြီးကိုလိပ်စာကက်ပြပြီးဒီလိပ်စာကက်ကဦးလေးရဲ့ကက်လား။အဲ့လိုမေးတော့လူကြီးကဒီလိပ်စာကက်ကိုလုံခဲ့တဲ့တပတ်လောက်တုန်းကမင်းကလေးတယောက်ကိုချုပ်ပြီးလိုက်တယ်။သူ့ကိုတိုက်လေကားတဲ့မှာတွေ့လို့ဘာလို့ရှာနေတာလဲလို့မေးတာ။မင်းကလေးကနဝရလက်စွပ်လောက်တဲ့သူရှာတယ်ဆိုတာနဲ့ကျုပ်ရဲ့နဝရလက်စွပ်လောက်ပြီးတဲ့နဝရရွှေမန်းရဲ့လိပ်စာကိုပြီးလိုက်တာ။ဒီလိုပြောလိုက်တော့စာပလင်းမယောင်ကမင်းကလေးကိုတွေ့တာကအောက်ထပ်လူသားမှုမဖြစ်ခင်ဘယ်နှစ်ရက်လောက်လဲ။ဦးမောင်ကြီးကမျက်မှောင်ကျုပ်ပြီးတော့နှစ်ရက်သုံးရက်အလိုလောက်နဲ့တူပါတယ်။ကိုမယောင်ကဆက်ပြီးအဲ့ဒီမင်းကလေးကိုဦးလေးမြင်မှတ်မိလား။ဦးမောင်ကြီးက
မမိတာပေါ့မမိတဲ့ပြင်ကျုပ်စိတ်ထဲမှာသူ့ကိုတနည်းအားမှာတေးသေးချာချာမြင်ဘူးတယ်လို့တွေးမိတယ်။ကျုပ်မနက်ကလည်းတွေးမိတယ်သူ့ကိုမြင်ဘူးနေတယ်။ဂျေဆုတင်ပါလေအကြောင်းလို့ရှိရင်ကျွန်တော်ဖုန်းဆက်ပါ။ဖုန်းနံပါတ်ပေးခဲ့ပါရစေ။ကျွန်တော်တို့လူစုကားပေါ်ရောက်တော့စာပလီမင်းအောင်ကဥမောင်အေးကတရားခံမိန်းမလာလေးကိုမြင်ခဲ့ရတယ်တဲ့။သူကအဲ့ဒီမိန်းမလာလေးကိုမြင်ဘူးတယ်ဆိုတာကတွေးစရာတစ်ခုပဲလို့ရေရွတ်နေပါတယ်။နောက်တစ်နေ့ကျွန်တော်တို့ဆုံတော့ကျော်ရီကအင်းစိန် CID မှာရောက်တဲ့ရာစကားတွေပြောဆုံးနေကြတော့ဆုံတော့ဥပဝကြီးရောက်လာပြီးတော့မှလကန်းကြောင့်ကြစာရွက်တဲ့ကိုစပွဲပေါ်တင်ရင်ကဒီနေ့ညမှာ Everlife ဆက်ကကြည့်မယ်ပြုအင်းကမိမကြီးကပူဇာနေတာကြာပြီဒီနေ့ညတော့သွားပြမှာဖြစ်မယ်မွေမင်းသမီးဆိုတဲ့မိမကတော်တော်ချောတယ်ပြုကြည်စမ်းပါအောင်မင်းသမီးတွေနဲ့နေလားငါလားပဲဒီလိုပြောတော့ကျွန်တော်တို့ဆုံတော်တွေကလကန်းကြောင့်ကြစာရွက်ကိုကြည့်ဖို့ထိုင်ရကကုန်းထားကြတယ်ဒီအချိန်မှာစာပလင်းမယောင်ရောက်လာပြီးဥပဝူလက်ထက်ကကြောင့်ကြကိုစကနဲ့ဆွဲယူတယ်ဥပဝူကြီးကကိုမယောင်အပြစ်မှုကိုကြည့်လို့ရီမောရင်ကတော်တော်မိတ်ဆွေလူပြုကြီးဘယ်လိုဖြစ်တာလဲဗျမွေမင်းသမီးဆိုတဲ့အတန်ကြားတာနဲ့မနေနိုင်တော့ဘူးထင်တယ်။ဒီလိုပြောတော့စားလဲမရအောင်ကဥပဝုစကားကိုမတုံ့ပြန်မင်းနဲ့။ကျွတ်တော့ဖုန်းကြီးလမ်းကိုသွားကြမယ်ပြု။ကားအစင်းနဲ့ပြင်ထား။အရေးကြီးရတယ်ပြောလိုက်တယ်။ကျွန်တော်တို့လူစုကဖုန်းကြီးလမ်းကိုဖူကားစုပ်လေးနဲ့ထွက်ခဲ့ပြန်တယ်။စားလဲမရအောင်ကဖုန်းကြီးလမ်းကိုရောက်တော့ဦးမောင်ကြီးရှိတဲ့ခန်းကိုပြေးတက်သွားပြီးလက်ကန်းကြောင်ကြားကိုဦးမောင်ကြီးရှိကိုထိုးပေးလိုက်တယ်။ဦးမောင်ကြီးကလက်ကန်းကြောင်ကြားထဲကမွေမင်းသမီးကိုအသေးစားကြည့်လို့ကျုပ်လေးစားကပေးလိုက်တာမွေမင်းသမီးလေးဆိုတဲ့မိန်းကလေးပါလား။ဒီလိုရရွတ်တော့စားလဲမရအောင်ကမျက်မှောင်ကျုပ်ပြီးသေးကြလားဦးမောင်ကြီးအဲဒီကဦးမောင်ကြီးကတိတ်သေးကြတာပေါ့မွေမင်းသမီးမှမွေမင်းသမီးအစ်စ်ကျုံမတ်မိတယ်ဆာပလင်မယောင်ကဦးမောင်ကြီးကိုဂျေဆုတင်ကြောင့်ပြောပြီးအောက်ထပ်ကိုဆင်းလာခဲ့တယ်ပြီးတော့ဆာပလင်မယောင်ကတရားခံကိုတဲလုံစာကောက်နိုင်ပြီပြုအဲလိုဆိုတော့ကျွန်တော်ကဝမ်းသာအားရနဲ့ဘယ်လိုတဲလုံစာကောက်နိုင်တာလဲရှင်းစမ်းပါဦးမြတ်တရားခံမင်းလေးကတေးသူဦးပါတော်ကိုမတက်ခင်မှာဘုန်းကြီးလမ်းအိမ်ကိုလာပြီးအကဲခတ်တယ်ဒီလိုအကဲခတ်ရင်ကလေကားရင်မှဦးမောင်ကြီးနဲ့တွေ့လို့မေးခံရတယ်မင်းကြီးကဦးမောင်ကြီးကိုရုတ်တရက်ဘာပြောမှမသိလို့ကြောင်အန်းဖြစ်နေတော့ဦးမောင်ကြီးလက်မှာဝတ်ထားတဲ့နဗရလက်ဆုပ်ကိုမြင်ပြီးနဗရလက်ဆုပ်လုပ်တဲ့လူကိုရှာတာလို့ဖြေတာဒီတော့ဦးမောင်ကြီးကမင်းကြီးကိုနဗရရွှေမင်းလိပ်စာကပေးလိုက်တယ်မင်းကြီးကလိပ်စာကကိုဟန်ပြက်ယူလာပြီးတော့မှအိမ်နဲ့ခလန်းလန်းရောက်မှလွှင့်ပြခဲ့တာမင်းကြီးလွှင့်ပြခဲ့တဲ့လိပ်စာကကိုလေကားရဲမှာဘိန်းမင်းနေတဲ့ဘိန်းစားရှောင်းမင်းကရသွားတယ်တကယ်တော့တရားခံမွေမင်းသမီးကမွေရည်နဲ့ကစားနိုင်အောင်မကောက်ဘူးစက်ကထဲမှာဓားပေါက်တဲ့ပြက်ကတွေလည်းပြတ်သားတတ်တယ်ဒါကြောင့်လည်းရန်သူတော်ကြီးတွေကိုပြပီးလှုပ်ချင်နေတာဒီလူသမ်းမှုမှာပြက်နေတဲ့ခွင်းဆက်ကလေးကိုဥပဝုချလာတဲ့လက်ကန်းကြောင်ညာကလေးကရတယ်လက်ကန်းကြောင်ညာတဲ့ကမွေမင်းသမီးကဓားပေါက်ချွမ်းကျင်သူဆိုတော့အမှုနဲ့ဆက်ဆက်မယ်လို့တွေးမိတယ်ပုံပြီးတေချာသွားတာကဦးမောင်အေးကလိပ်စာကပေးလိုက်တဲ့မင်းကလေးကိုရင်းရင်းနှီးနှီးမြင်ဘူးနေတယ်ဆိုတဲ့စကားပဲဦးမောင်အေးမြင်ဘူးတာကမွေမင်းသမီးရဲ့လက်ကန်းကြောင်ညာတွေနဲ့သတင်းစာချားနယ်တွေကကြောင်ညာတွေကြောင့်ပဲအဲ့လိုရှင်းပြတယ်ကျွန်ုပ်ကလက်ကန်းကြောင်ညာပါတဲ့မွေမင်းသမီးရဲ့ဓာတ်ပုံကိုကြည့်ပြီးလှလိုက်တာဗျာသူ့ကိုကြည့်ပြီးကျုပ်တို့အသက်တွေတောင်မှနှစ်20လောက်ပြန်ငယ်လိုက်ရှင်တယ်ဒီလိုဆိုတော့ဆုံးတော့ဥပဝူကြီးကကျုပ်လည်းအတူတူပဲပြုအင်းကမိမကြီးတွေကိုပြန်တော့အန်းလိုက်ရှင်တယ်ကျွန်တော်တို့ဆုံးတော့ကျုံများရဲ့ကားကရှော်ရန်စိန်ဝင်ရှိမှရက်တက်လိုက်တယ်ကျွန်တော်တို့အချိန်မီယုံကလေးဖြစ်သွားပါတယ်မနေ့ပြန်ဆိုရင် Everless ဆဲဘွဲကြီးကမန္တလေးကိုတက်တော့မယ်လို့သိရတယ်ကျွန်တော်တို့စက္ကပ်ယုံနဲ့ရောက်ပြီးစက္ကပ်ပြခွက်အချုပ်ကိုကြည့်ရှုလို့ခဏကြာမှမိမချော်ကလေးမွေမင်းသမီးရဲ့ပြခွက်တွေစတင်ပြသပါတယ်မွေမင်းသမီးကမွေကြီးတွေနဲ့တပင်တိုင်းအကစီမီခွေအကအဲ့ဒါတွေကိုကပြရုံမကမွေကြီးကိုကိုမပတ်ပြီးတော့မှဒုတ်တိုင်းထားသားနေကစားပြတယ်မွေမင်းသမီးရဲ့ပြကော့တွေကောင်းလုံးလို့ပရိသတ်တွေကလက်ကုတ်တပြားပြောင်းတီးပြီးအားပေးကြတယ်စားလို့မရအောင်ကတပင်းချလို့သူကတိုင်းပင်ကြောင်အလှကစားနိုင်အောင်မကဘူးအဆင်မပြေတတ်ထားပုံရတယ်နောက်ဆုံးမှတော့မွေမင်းသမီးကမွေတွေကိုကိုမပတ်ပြီးတပြောင်းငယ်လေးတွေနဲ့စောက်ဝိုင်းကိုပြစ်ပေါက်တဲ့ပြကော့ကိုပြသပါတယ်မွေမင်းသမီးကပြင်ပကိုချိန်ရခြင်းမရှိဘဲနဲ့အဲ့ဒီမွေလေးနဲ့ကပြရင်ပြက်ခတ်သွားတာကရင်သက်ရှုံမိုးပဲဖြစ်လုံးလို့ပြိတဲ့လက်ကုတ်တန်ကြီးကတရုံလုံးစူညံပွက်သွားတယ်။စားလို့မရအောင်ကသူမနဲ့တွေ့ဆုံမှုစက္ကပ်ယုံအနောက်ကိုဝင်သွားတယ်။ခဏကြာတော့မွေမင်းသမီးကသူမအလှည့်ပြီးတော့ဓာငယ်လေးတွေစော်ကစားပြီးဆင်းမြင်းကဆင်းလာတယ်။အဲ့ဒီအချိန်မှာပဲစားလို့မရအောင်ကမွေမင်းသမီးအရှိကိုရောက်သွားလို့ဘုန်းကြီးနဲ့လူသားမှုအပါအဝင်လူသားမှုသုံးမှုရဲ့တရားခံအဖြစ်မဆောမီကိုဖမ်းဆီးလိုက်ပြီးကျွန်တော်ကအင်းစင် CID ကစားလို့မရအောင်ပါဒီလိုဆိုလိုက်တော့ဆောမီကစားလို့မရအောင်ကိုအံ့ဩခံနေကြည့်လိုက်တယ်ပြီးတော့သူမအတွက်အရာရာကပြီးဆုံးသွားပြီဆိုတာကိုရေးစားမြန်နဲ့တပ်ပြင်းချလိုက်တယ်။ရှင်သိတော်တဲ့ဆုံးတော့ပဲစားပြင်းမရအောင်။ဘာပဲဖြစ်ဖြစ်မြန်မာပြည်ဆုံးတော့ဖွဲ့မှာအတော်ဆုံးဆိုတဲ့လူတယောက်ရဲ့လက်ထဲမှာအဖမ်းခံရတာ။ကျွန်မခုံယူပါလေ။အဲဒီလိုပြောလိုက်တော့စားပြင်းမရအောင်ကမွေမင်းသမီးလိုသူရသတိရှိပြီးတော့မှခုံသိကရှိတဲ့မိန်းမတယောက်ကိုကျုပ်လက်ထိတ်မခတ်ချင်ဘူး။ဒါကြောင့်ထွက်မပြေးပါဘူးလို့ခရီးပြေးပါ။မွေမင်းသမီးလေးကခေါင်းညှိပြီးတော့ဘာလို့ပြေးရမှာလဲကိုမရအောင်။စောမီရာဇဝင်မှာဘတော်မှမပြေးခဲ့ဘူး။အဲ့လိုတီးလို့ပြောလိုက်ပါတော့တယ်ဒီလိုနဲ့စာပလင်းမယောင်ကမွေမင်းသမီးကိုကောင်းမွန်စွာနဲ့စီရင်ဒီကိုခေါ်ဆောင်လာခဲ့ပါတယ်
ဆရာကြီးကိုရောက်တော့ငွေမင်းသမီးခေါ်မဆုံးမိဘူးတတောင်တတဖြစ်ဖို့အစီအစဉ်ပေးပြီးထွက်ဆိုချက်တွေကိုလိုက်လဲရေးမှတ်ခဲ့တယ်။ငွေမင်းသမီးခေါ်မဆုံးမိကသူမရဲ့ကလေးဘွားကစားလို့ဒီကနေ့အထိဘဝနောက်ကျောင်းကိုစိတ်ဝင်စားဖို့ရစီကပတ်ကုံပြောပြခဲ့ပါတယ်။သူမကလည်းပြောပြခဲ့တဲ့ဘဝချင်းမုံဆက်လန်းဆုံးကအလွန်စိတ်ဝင်စားဖို့ကောင်းတယ်လို့အလွန်လဲဒဲရရင်ဖို့ဖြစ်เสียရှိပါတယ်။တခါတရံစိတ်ဝင်စားဖို့ကောင်းလို့ကျွန်တော်ကိုယ်တိုင်တော့ပါဆက်အဟောင်းသားနဲ့ငေးကြည့်ပြီးထွက်ဆိုချက်ရေးမှတ်ဖို့မိနေတယ်ပါတယ်။နောက်ဆုံးတော့သူမဘွားရဲ့ထွက်ဆိုချက်မှတ်တမ်းကြီးကိုကျွန်တော်ကစာပြေမရောင်းနဲ့ပလင်ဘောကမြောက်ဆိုတဲ့စိတ်ဝင်စားဖို့ရဝတ္ထုကြီးအဖြစ်ဖန်တီးရေးဖွဲ့ဖို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်။တနေ့တနိုင်းမြန်မာပြည်ရဲ့လေပိုင်းမြို့တစ်မြို့ရဲ့မြို့စုံစမ်းကြောင်းတစ်ပြည်မှာမင်းမပြူတစုကလိုက်တန်းပြည်တန်းကစားရင်ပျော်ရွှင်နေကြတယ်။သူတို့တဲကရက်ရှိပြီးကိုလုံးကိုပေါတောင်းနဲ့ဆောမေးဆိုတဲ့မြန်မာမကလေးကအသံမဆုံးပါ။သူကမင်းကလေးတွေကိုပြေးမလွန်လိုက်ဖမ်းနေလို့နောက်ဆုံးမှမင်းကလေးတွေကသူ့ကိုအရှုံးပေးလိုက်ရတယ်။အဖမ်းခံတဲ့မင်းမပြူတွေကဂျမ်းဘုံဆိုတဲ့မင်းကလေးကနေရနေရတိုင်းမှာဘာလို့တော်တော်နေရတာလဲဆောမေးဒီလိုမေးတော့ဆောမေးဆိုတဲ့မင်းကလေးကရီမောလိုက်ကနဲ့ငါဘာများတော်နေလို့လဲအေးမီဆိုတဲ့မင်းကလေးကလည်းတော်တာပေါ့ဆရာကြီးဥပိုးချစ်ချောင်းမှာနင်းမဲအမြဲတမ်းပထမရတယ်နင်းကရာဇဝင်လဲတော်တယ်သင်္ချာလဲတော်တယ်အပြေးပြိုင်ရင်လည်းနင်းမဲအနိုင်ရတယ်စံချောင်းထဲမှာရေကူးပြိုင်ရင်လည်းနင်းမဲနိုင်တယ်အဲ့လိုဆိုတော့ဘူးမဆိုတဲ့မင်းကလေးကလည်းဝင်ရောက်လို့ချောင်းကိုပညာအုပ်ကြီးလာတော့ကလည်းရတနာရွှေချိုင်းကိုချောင်းချောင်းပြေရွတ်ပြနိုင်လို့ပညာအုပ်ကြီးချင်းမြင့်နဲ့ရွှေတမသားလက်ဆွဲတယ်ရတယ်လေအဲ့လိုဆိုတော့ကျန်တဲ့မင်းကလေးတွေကဟုတ်တယ်ဆိုပြီးထောက်ခံကြတယ်ဆောမေဆိုတဲ့မင်းကလေးကသဘောကျရင်လည်းရီမောလိုက်လို့ထော်ပါတော့ရေမြောက်နေတာတွေရက်ပါတော့ငါတမင်းစားပြန်နေလို့အတွက်ဖဲကြီးတော့ယူလာပေးမယ်လို့ပြောပြီးမင်းကလေးတစုနဲ့လမ်းခွဲပြီးပြန်လာခဲ့ပါတယ်ဆောမေရဲ့မိဘနှစ်ပါးကမြို့စုံမှာခီးဝေးသွားတဲ့ကားတွေစားတော့နေဖို့တမင်းဆိုင်လေးဖွင့်ထားတယ်သူတို့ဆိုင်မှာမိဘနှစ်ပါးကလွဲလို့လူပွဲမရှိဘူးဆောမေကဆိုင်မှာမရှိဘဲနဲ့စမ်းကြောင်းမှာသွားဆော့နေလို့မိဘနှစ်ပါးပင်ပန်းရှာရောက်မယ်လို့တွေးမိတယ်ဆောမေဆိုင်ကိုပြန်လာတော့မိခင်ဖြစ်သူကတော်သမီးအလိမ္မာလုံးလေးပြန်လာပါပြီမိဘကိုကူညီလို့တော်တော်ပြင်းထန်သွားပြီနဲ့တူတယ်ချွေးရည်တန်နေနဲ့အဲ့ဒါလို့ဆိုလိုက်တော့ဖခင်ကဆောမေကိုရီမောလိုက်ပြီးတော့ငါသမီးဆော်လုံးလို့ပြင်းမဲပြီးဗိုက်စာနေပြီသမီးအကြိုက်နန်ယူးနဲ့မြင့်ချင်းချက်ထားတယ်အဲ့ဒါလို့ဆိုလိုက်တော့ဆောမေကနန်ယူးနဲ့မြင့်ချင်းကိုအလွန်ကမှချိုက်တဲ့အတွက်နန်ယူးနဲ့မြင့်ချင်းလားအခုပဲစားမယ်မီအဲ့လိုဆိုပြီးမိဘချောင်းနဲ့ပြေးဝင်သွားတယ်ပြီးတော့နန်ယူးနဲ့မြင့်ချင်းကိုသမီးပကံလေးကိုလောင်းထည့်လို့တဝါကြီးစားပါတယ်သမီးကိုဗိုက်ကောင်းအောင်စားပြီးတော့သူမိဘတွေသမီးဆိုင်မှာချွေးပို့ထားတဲ့ဘဲကြီးလော်တွေကိုစကူအိမ်နဲ့ထည့်ပြီးတော့မှတငငချင်းရဲ့စီကိုပြန်သွားပါတယ်။ဆန်းချောင်းကိုရောက်တော့တငငချင်းတစုကိုဘဲကြီးတော်တွေဝေပေးလိုက်တယ်။တငငချင်းတွေကဆောမေယူလာတဲ့ဘဲကြီးတော်တွေကိုတချို့ချို့ဝါးစားပြီးတော့ဆောမေချမ်းမပါစေလို့ချီးမွမ်းကြတယ်။ခဏစားတော့ဘူးမဆိုတဲ့မင်းကလေးကဘဲလို့ကိုဝါးစားရင်ငါတို့မျိုးကဆူတောင်းပြေဖျားပွဲကနီးနေပြီနော်ပြောစရာကြီး။အဲ့လိုဆိုတော့တငငချင်းတွေအားလုံးဆူတောင်းပြေဖျားပွဲကိုသတိရပြီးပျော်ရွှင်သွားကြတယ်။ဆူတောင်းပြေဖျားပွဲမှာဆိုရင်အငိမ့်ပွဲဇက်ပွဲတွေမျက်လက်ပွဲတွေစောစောညီညီပါဝင်တက်လို့ဆောမေတို့ကလေးတွေသာမကဘူး။လူကြီးတွေတောင်ပျော်ရွှင်ကြတယ်။ဖျားပွဲကျင်းပတဲ့အချိန်ဆိုရင်မြို့လုံးကျအပဝင်ဆင်နွှဲတတ်ကြတယ်။ဖျားပွဲမှာအနီးအနားရွာတွေကကျွဲပွဲနွားပွဲတွေပါပဝင်ဆင်နွှဲတယ်လို့တမျိုးလုံးအတွက်ပျော်ရွှင်ပွဲရအတိပါ။ဆောမေကဆူတောင်းပြီးဖျားပွဲချိန်ဆိုရင်တနေ့ကုန်ပွဲစီမှာပဲအချိန်ကုန်လေးရှိတယ်။သူတို့ဓမင်းဆိုင်ကလည်းမြို့စုံမှာဆိုတော့ဖျားပွဲနဲ့နီးပါတယ်။ညဆိုရင်ပွဲစီတန်းကအတန်ဒီချားပြီးအဲ့လိုတော့မပြောပါဘူး။ဆောမေကဆူတောင်းပြီးဖျားပွဲမြင်မြန်ကျင်းပပါစေလို့ဆူတောင်းနေမိပါတယ်။ဆောမေဆိုင်ကိုပြန်လာတော့ဆိုင်ထဲမှာလူရှင်းနေပါတယ်။ဆိုင်ရဲ့အနောက်ဘက်စပွဲမှာတော့မျက်စိတစ်ပတ်နဲ့လူကြီးတယောက်ထမင်းစားနေပါလေဒီလူကြီးကမျက်စိတစ်ပတ်ကိုသေးပြားဝိုင်းကလေးနဲ့ဖုံးထားပြီးတော့ဇပွဲကုံမှာအလွန်ကြီးမားတဲ့လူကြီးတလုံးကိုတင်ထားပါလေဆောမေကမျက်စိတစ်ပတ်နဲ့လူကြီးကိုကြောက်တာနဲ့ဆိုင်ထဲကိုမဝင်သေးဘဲနဲ့ဆိုင်ရှိမှခဏထိုင်ဆောင်နေပါလေမျက်စိတစ်ပတ်နဲ့လူကြီးကထမင်းစားပြီးတာနဲ့ဆိုင်ထဲကထွက်ပြီးဆောမေကိုတစ်ချက်ဆောင်းနေကြည့်လိုက်တယ်ဆောမေကမျက်စိတစ်ပတ်လက်စီနဲ့မျက်လုံးချင်းစုံပြီးလို့ထိတ်လန့်ပြီးတုံလို့ခြောက်ချသွားတယ်ဒီလူကြီးကဆောမေကိုမြင်တော့တစုံတရာကိုတွေးမိဟန်နဲ့မျက်မှောင်ချုပ်လိုက်ပြီးသူရဲ့ကြီးမားလွန်လာတဲ့လွေကြီးတဲ့ကိုလက်နဲ့နှိုက်တယ်။ပြီးတော့လွေထက်ကပစ္စည်းတစ်ခုကိုထုတ်ပြီးတော့မှဆောမေကိုကမ်းပေးလိုက်တယ်။ဆောမေကလူကြီးရဲ့လက်ထက်ကပစ္စည်းကိုမယူရဲလို့နောက်ကိုဆုပ်လိုက်တယ်။လူကြီးကရှေ့တိုးပြီးဆောမေလက်ထက်ကိုအတင်းထည့်လိုက်တယ်။ဆောမေကလက်ထက်ကိုရောက်လာတဲ့ပစ္စည်းကိုအထက်တည်းအလန့်နဲ့ကြည့်လိုက်တော့ညောင်ရက်ပုံကြီးပြားကလေးတစ်ချက်ဖြစ်နေတယ်။ကြီးပြားလေးပေါ်မှာတစုံတရာရေးချောင်းတွေရေးချစ်ထားတယ်။ဆောမေကညောင်ရက်ပုံကြီးပြားလေးကိုတန်ရတော်ကြည့်နေတော့မျက်စိတစ်ပတ်နဲ့လူကြီးကထွက်သွားပါတယ်။အဲ့ဒီနေရာစားပြီးဆောမီကညောင်ရက်ပုံကြီးပြားလေးကိုကြိုက်လွန်းလို့ပိုးချိုးနဲ့တီးပြီးတော့မှလေပင်းမှဆွဲထားဖို့ဆုံးဖြတ်လိုက်ပါတယ်။ကြီးပြားလေးအထိတ်မှလည်းချိုးနဲ့တီးဖို့အပေါက်ပါတဲ့အတွက်အခန့်အသင့်ဖြစ်သွားတယ်။ဆောမီကညောင်ရက်ပုံဆွဲပြားလေးကိုချိုးနဲ့တီးပြီးတော့မှလေမှာဆွဲထားလိုက်တယ်။ဆောမီရဲ့မိခင်ကသမီးဖြစ်သူရဲ့လေမှာဆွဲထားတဲ့ညောင်ရက်ပုံကြီးပြားကိုမြင်တော့ဟဲ့သမီးဘဲကကြီးဆွဲပြားကြီးကိုဆွဲထားတာလေ။အဲ့လိုမေးတော့ဆောမီကဘဲကဆွဲပြားမှမဟုတ်ပါဘူးမီး။မိုးဘွားတရားမင်းကြီးပေးလိုက်တာ။အဲ့လိုရှင်းတော့ပြန်ဖြေလိုက်သေးတယ်။ဒီကြီးပြားကြောင့်နောက်တစ်ချိန်မှာသူတို့မိသားစုကျမစိုးနဲ့ကြုံတွေ့မယ်ဆိုတာဆောမေတယောက်တကူးရှင်မဟုတ်လို့ကြုံမသိခဲ့ပါဘူး
ဖျားပွဲမဆမီကျင်းပမဲ့ဝင်းကြီးတဲ့ဘူးစနေပွဲစည်းတည်ရပိုင်းတွင်တပွဲပွဲရောက်လာကြတယ်နောက်တော့ဇက်ပွဲအငင်းပွဲမျက်လင်းပွဲစတဲ့အဖွဲတွေရောက်လာတယ်ဆောင်းမေလူလူငယ်တွေကမြို့ကိုရောက်လာတဲ့ဇက်ပွဲအငင်းပွဲတွေကိုစိတ်ဝင်စားသွားကြည့်ကြတယ်ပြီးတော့ဇက်ပွဲကမင်းသမီးတွေချောချောင်းလှချောင်းမစားရပါခင်မပြောကြတယ်ဆောင်းမေလူအိမ်ကပွဲစည်းတဲ့နဲ့နီးလို့ဖျားပွဲစည်းတဲ့ကိုနေ့စဉ်ရောက်နေတတ်တယ်ဆောင်းမေကပွဲစည်းတဲ့နဲ့မှာဆိုင်တွေကိုတယောက်တည်းရှောက်ကြည့်ပြီးတွေ့ကြရမှုဝယ်စားတတ်တယ်ဇက်ပွဲအငင်းပွဲကြီးဇက်တိုက်တာကိုခိုးကြည့်တယ်ပြီးတော့သူမြင်တွေ့သည်မြတငယ်ချင်းတွေကိုဖောက်သေးချတယ်တငယ်ချင်းတွေကဆောင်းမီလိုပွဲစည်းတန်းကိုမရောက်နိုင်သူတွေမို့ဆောင်းမီစကားကိုပါဇက်အဟောင်းသားနဲ့နားထောင်နေကြတယ်ဆောင်းမီကတငယ်ချင်းတွေကိုဥစွာဖောက်သေးချရတာကိုသိခုံယူတယ်ဆောင်းမီကဖျားပွဲစည်းတန်းမှာရှောက်ကြည့်ရင်ကသူအလွန်စိတ်ဝင်စားတဲ့ဆိုင်ဆိုင်ကိုတွေ့ရတယ်သူစိတ်ဝင်စားတဲ့ဆိုင်ကအစားအသောက်တွေအဝတ်အထည်ရောင်းနေဆိုင်မဟုတ်ပါဘူးဆိုင်ရှိမှာအနက်ရောင်ခန်းစည်းကြီးတစ်ခုနဲ့အကာရင်ထားပြီးတော့မှဆရာမကြီးနန်းသူစာအကြမ်းမြင်ပညာရှင်ဆိုတဲ့ဆိုင်ဘော်တခုကိုချိတ်ဆွဲထားပါတယ်ဆောမီကမင်းကလေးပြီးပြီးအကြမ်းပညာရှင်ဆိုတာကိုစိတ်ဝင်စားသွားတယ်အကြမ်းပညာရှင်ဆိုတာရှေ့ပြင်နောက်ပြည်တွေဟောတဲ့ပညာရှင်ဆိုတာကိုတော့ရိတ်စားမိပါတယ်ဖျားပွဲနေ့ကိုရောက်ရင်အကြမ်းဆရာမကြီးစီသွားပြီးတော့မှမေးပြအောင်မေးမယ်လို့စိတ်ပိုင်းဖြစ်ထားတယ်သူ့ဘဝအနာဂတ်မှာဘာဖြစ်မလဲဆိုတာကိုသိသိချင်နေမိတယ်ဒီလိုနဲ့ဖျားပွဲကျင်းပမယ့်နေ့ရက်ကိုရောက်လာတယ်ဆောမီကဖျားပွဲကျင်းပမယ့်ပထမဆုံးနေ့ရက်မှာပဲဇက်ပွဲကိုပထမဆုံးကြည့်ဖို့စိတ်ဆုံးဖြတ်ထားတယ်ဆောမီကမိခင်ကိုပူဇော်ပြီးတငယ်ချင်းမင်းကလေးနဲ့ဇက်ပွဲကြည့်ဖို့ကြံစီထားပါတယ်။ညကိုရောက်တော့လူကြီးတွေခေါင်းဆောင်ပြီးဆောမီရဲ့တငယ်ချင်းတွေရောက်လာတယ်။ဆောမီရဲ့မိခင်ကသမီးဖြစ်သူကိုလင်းလင်းမမာပွဲကြည့်ဖို့ဆုံးပါပြီးလူကြီးတွေလက်ကိုသေးချာအပ်ပါတယ်။ဆောမီတို့ကဇက်ပွဲကြည့်ရမှာမို့လို့အလွန်ကမှဆေးရတက်ကြွနေတယ်။ဇာယုံနဲ့ရောက်တော့ပွဲရဲ့ရှေ့ဆုံးမှာနေရာယူထားတဲ့ခေါ်စောပေါ်မှာထိုင်ကြတယ်။သူတို့အသည့်နေရာဥထားတဲ့ဖျားပေါ်မှာခေါ်စောထက်ခင်းလာတာဖြစ်ပါတယ်။ရှေးခေတ်ကပွဲကြည့်တဲ့အခါဖလားစုံခွန်အေးရီတကောင်ကျန်ကြီးကျန်ငယ်တွေနဲ့စားတော့ဖွေရတဲ့ကူယူလာလေးရှိကြတယ်။ပွဲကြီးပရိသတ်ထဲမှာလည်းအရွယ်ဆုံးပါတယ်။ဆောမေတို့လူစေကျော်သက်မင်းကလေးတွေဒီမကပါဘူး။အပြိုကြီးအပြိုလက်တွေတော့မှပါပါတယ်။ဒီလိုနဲ့ဖျားပွဲကြီးကျင်းပလိုက်တာရက်တွေတည့်ရပြီးတည့်ရအကုန်လုံးပြီးနောက်ဆုံးနေ့ကိုရောက်လာပါတယ်။ဆောမေနဲ့ပွဲကြီးဘော်တွေကဖျားပွဲကြီးကိုတနေ့ပြီးတနေ့လဲပတ်ပြီးတော့မှနောက်ဆုံးနေ့ကိုရောက်လာတဲ့အခါပွဲဆက်တွေများလို့စက်မလဲနိုင်တော့ပါဘူး။ဆောမေကတော့ဖျားပွဲနောက်ဆုံးနေ့မှုအလုံးမခံနိုင်ဘူး။အဖော်မရှိလဲတယောက်တည်းပဲလဲမယ်ဆိုပြီးထွက်ခဲ့တယ်။သူကမိဘတွေကိုခွင်တောင်းပြီးဖျားပွဲကိုညနေခင်းတည်းကရောက်နေပါတယ်။ဆောမီကဖျားပွဲထဲမှာအားရအောင်လည်ပတ်ပြီးတော့သူ့ရဲ့အဖြစ်ချင်းဆုံးဆန္ဒကိုအကောင်အထည်ဖော်ဖို့ဖျားပွဲရဲ့တနေရာကိုထွက်ခဲ့ပါတယ်။သူကရွက်ပြင်းတဲ့တလုံးရဲ့ရှေ့မှာရပ်တန့်လိုက်တယ်။ရွက်ပြင်းတဲ့အရှိမှာဆရာမကြီးနန်းသူစာအကြမ်းမြင်ပညာရှင်လို့ရေးသားထားပါတယ်။ဆောမီကရွက်ပြင်းတဲ့ရှေ့မှာရပ်တန့်လိုက်ရင်ကရှင်ထဲမှာအမျိုးမိမသိတဲ့ခံစားချက်တခုဖြစ်ပေါ်လာတယ်။ဒီခံစားချက်ကဘာလဲဆိုတာဝေခွဲလို့မရဘူး။သူကတုံရင်တဲ့ခြေလှမ်းနေနဲ့အကြမ်းမြင်ပညာရှင်ရဲ့ဆိုင်ဘုတ်ရှင်မှာသွားရက်တယ်။ပြီးတော့အမေရောင်ခန်းစည်းစားကိုဆုပ်ကင်လိုက်တယ်။ဒီအချိန်မှာပဲရွက်ပြင်းတဲတဲကအလွန်ဩဇာရှိတဲ့အတန်တတန်ကိုကြားလိုက်ရတယ်။ဝင်လာခဲ့ပါကလေးမ။ဆောမီကရွက်ပြင်းတဲတဲကအတန်ကိုကြားတော့ဇက်ကနေတုံသွားပြီးအထဲကိုဝင်သွားတယ်။အထဲကိုရောက်တော့တကူလုံးအနက်ရောင်ဝတ်ဆင်ထားတဲ့အသက်50ဝန်းကျင်မိန်းမကြီးတယောက်ကိုတွေ့လိုက်ရတယ်။မိန်းမကြီးကမော်ဂနီအောင်စပွဲပူလေးရှိမှာတင်မီခွေထိုင်းနေပါတယ်။ဥပဒေရောကအင်မတန်ကိုမှကောင်းပြီးတော့ဆူရှာတဲ့မျက်လုံးတွေကဆောမီရဲ့ဒီကိုယ်လုံးကိုထိုးပဝင်မတက်အချားမြင်ဆရာမကြီးကဆောမီရဲ့မျက်နှာကိုဆူဆိုက်ကြည့်ပြီးမျက်နှာကကွက်ကနေပြတ်သွားတယ်ပြီးတော့ဆောမီကိုအေးအေးတကြီးအမူအရာနဲ့အနာထိုးဆန်းကလေးဆောမီကအနာကိုတိုးသွားတယ်အချားမြင်ဆရာမကြီးကဆောမီရဲ့လင်မှာဆွဲထားတဲ့ညောင်ရက်ပုံကြီးပြားလေးကိုကြည့်ပြီးတော့မှဒီဆွဲပြသမီးတွေအနေဖြစ်နေပါလားကျမဆိုးတွေကိုဖိတ်ခေါ်နေပြီဖေဖေသမီးရဲ့မိဘတွေတော့မှကျမဆိုးနဲ့ရင်ဆိုင်နေရပြီတင်တယ်သမီးအိမ်ကိုမြန်မြန်ပြန်ပြီးတော့မှမိဘတွေကိုခဲ့တယ်မှာတကယ်လို့နောက်ကျသွားပြီဆိုရင်မြို့နဲ့အဝေးဆုံးရောက်အောင်ပြေးမြစ်ချောင်းအင်းရရှိတဲ့နေရာကိုရောက်ရင်သမီးအသက်ချမ်းသာရလိမ့်မယ်လောလောဆယ်သမီးအိမ်ကိုမြန်မြန်ပြန်ပြီးတော့မိဘတွေကိုခဲ့တယ်မြန်မြန်သွားသမီးရန်သူတွေသမီးနဲ့လက်တကမ်းမှာရှိနေတယ်ဆောမီကအချမ်းမြင်ဆရာမကြီးရဲ့စကားကိုလုံးဝနားမလည်ပါဘူးသူ့ရဲ့ညောင်ရက်ပုံကြီးပြားလေးကအန်နေကိုဖိတ်ခေါ်နေတယ်လို့ဆိုတယ်ဘာကြောင့်အန်နေကိုဖိတ်ခေါ်ရမလဲဒီဆွဲပြားလေးကမျက်စိတစ်ဖက်လက်လူကြီးသူ့ကိုပြီးသွားတာပဲသူ့မိဘတွေကဘာလို့အန်နေဖြစ်ရမှာလဲဆောမီကအချမ်းမြင်ဆရာမကြီးကိုနားမလည်ဟန်နဲ့ကြည့်ပြီးတော့ဆရာမကြီးပြောတာကျမဘာမှနားမလည်ဘူးကျမမှဘာအန်နေတွေချရမှာလဲအချမ်းမြင်ဆရာမကြီးကလက်ကိုကားပြလိုက်တာဘာမှမမေးတဲ့ကလေးရေအိမ်ကသာမြန်မြန်ပြေးပါအားလုံးနောက်ကျကုန်လိမ့်မယ်ဆောမီကအတင်းမောင်းထုတ်တယ်ဆောမီကဆရာမကြီးကိုခွန်းထုတ်မပြန်တော့ဘဲနဲ့ရွက်ပြင်းတဲတဲကနေခတ်တုတ်ထွက်ခဲ့ပါတယ်ညောင်ရက်ပုံကြေးပြားလေးကြောင့်မိဘတွေအန်နေချရောက်နေပြီတဲ့ဖြစ်နိုင်မှာမလားအချမ်းမြင်ဆရာကြီးကလိန်လေတက်တယ်လို့ကြားဘူးတယ်သူ့ကိုလိန်လိုက်တာလားလိန်တာဖြစ်ပါစီမိဘတွေအနေနဲ့မကြောက်ရောက်ပါစေနဲ့လို့ဆုတောင်းပြီးတော့အိမ်ကိုခတ်တုတ်ပြန်ခဲ့ပါတယ်။အိမ်ကိုရောက်တော့ပဝန်းကျင်တစ်ခုလုံးကအမောင်ဖုံးနေပြီ။အိမ်ပဝန်းကျင်မှာလူလူခင်းရှင်းနေတယ်။တစ်မျိုးလုံးကလူတွေဖျားပွဲကိုရောက်နေပြီ။
ဆောင်းမီကတမဲဆိုင်ရှိကိုရောက်တော့ဆိုင်မကတခုထူးခြားနေတာသတိထားမိနေတယ်ဆိုင်ပိတ်ချင်ရောက်ပေမဲ့ဆိုင်မီကအခုထိမပိတ်သေးပဲနဲ့ဖွင့်ထားတာကထူးဆန်းပါတယ်ဆောင်းမီကစိတ်လုံရှားစွာနဲ့ဆိုင်အောက်ထပ်ကိုပြေးဝင်သွားတယ်ဒီအချိန်မှာပဲငွေရှင်းစပွဲရှိကသူ့ရဲ့နေမှာလဲကျနေတဲ့မိခင်ကိုတွေ့လိုက်ရတယ်ဆောင်းမီကမိခင်ကိုဆိုရင်တကြီးစွာနဲ့ပြေးပွေလိုက်တော့မိခင်ကသေဆုံးနေပါပြီအကြမ်းမြင်ဆရာမကြီးကစကားကမှန်နေပြီဆောင်းမီကဆိုင်ငွေရင်ဖခင်ကိုရှာတော့မိဖို့ကြောင့်မှဓာတ်တက်ကိုချစ်ချစ်ပါအောင်ဆုပ်ပြီးသေဆုံးနေတဲ့ဖခင်ကိုတွေ့ရပါတယ်ဖခင်ရဲ့ရှင်ဝါကဒံယာကသူ၏စီးကြနေ။ဇောမယာမိခင်နဲ့ဖခင်ရဲ့ခန္ဓာကိုယ်ကိုကြည့်ပြီးဝမ်းနဲ့လုံးလို့ရှိုက်ငုံနေတယ်။အပြစ်မဲ့တဲ့မိဘတွေကိုဘသူတတ်သွားသလဲ။ဒီအချိန်မှာပဲအိမ်ပေါ်တက်ကလူတန်းသူတန်းတွေကိုကြားလိုက်ရတယ်။အပေါ်တက်မှာလူဆိုးတို့များရှိနေပါလား။ဇောမေကတုံးလို့ခြောက်ချသွားပြီးတော့မှအပေါ်တက်လီကားကနေအိမ်ပေါ်တက်ကိုချောင်းကြည့်တော့တင်းအိမ်လုံးရစရာမရှိအောင်မှွေနောက်ရှာပွေနေတဲ့လူသုံးယောက်ကိုမြင်ရတယ်။လူသုံးယောက်တည်းကခေါင်းဆောင်ကမိုးစင်မွေပတိုင်းမွေတွေရှိပြီးတော့မှအတန်အောကြီးနဲ့ဒီတိုင်းဆိုရင်တော့ကောင်မလေးကြောင့်စောင့်ရအောင်မေးလောလောဆယ်အလောင်းတွေတရားမြင်ရှင်းရခတ်နေမယ်မင်းတို့သွားရှင်းလိုက်အဲ့လိုအမိတ်ပေးလိုက်တယ်လူစိုးကောင်းဆောင်ရဲ့စကားကြောင့်ဆောမေကအထက်တိအလန့်လန့်နဲ့အိမ်ထဲကပြေးထွက်ခဲ့တယ်ဒီလိုပြင်းအိမ်ဘဝကပန်းဝကြီးကိုတိုက်ပြီးတော့ပန်းဝကြီးကကြခွဲတယ်ပန်းဝကြခွဲတဲ့တန်ကိုကြားတော့လူစိုးတွေကပြေးဆင်းလာပြီးဆောမေကိုမြင်တော့ကောင်မလေးရောက်နေပြီဟာရအောင်ဖမ်းဖမ်းအဲ့ဒီတန်ကိုကြားလိုက်ရတယ်ဆောမေကအထက်တိလန့်နဲ့ခြံစည်းဥပက္ကူပြေးထွက်ခဲ့တယ်ခြံထဲမှာထွက်ပေါက်ကဘယ်မှာရှိတယ်လဲဆိုတာကိုဆောမေသိတယ်ဒီအပေါက်ကဆောမေတိတ်စိတ်ခိုးထွက်နေကြမလွယ်ပေါက်ဖြစ်ပါလေ။တကယ်ချင်းနေတဲ့မိဘမသိအောင်ခိုးထွက်တိုင်းမှာဒီအပေါက်ကိုအသုံးပြုနေကြ။ဇောမေကမလွယ်ပေါက်ကထိုးထွက်ပြီးအိမ်နဲ့ဝေးရကိုပြေးထွက်ခဲ့တယ်။သူမကလမ်းမကြီးအတိုင်းအိမ်နဲ့ဝေးရကိုထိတ်လန့်နေကြပြေးထွက်ခဲ့တယ်။နောက်မှလူစိုးတွေချင်ရစ်ခဲ့ပြီးလို့ထင်နေတော့လက်နဲ့တမီးရဲ့ရောက်တဲ့လူစိုးတွေရဲ့အတန်ကိုကြားလိုက်ရတယ်။လူစိုးတွေကဇောမေကိုမြင်သွားပြီးတော့"ကောင်မလေးဒီမှာဟိ"အဲ့ဒီတန်ကိုကြားရတယ်။ဇောမေကအထိတ်လန့်နဲ့ငိုယုံရင်းကပြေးလွှားနေတယ်။သူတို့ဆိုင်ကလူနေပတ်ဝန်းကျင်နဲ့အလန်းကွာဝေးပြီးတမျိုးလုံးကလူတွေဖျားပွေရောက်နေပါလေ။ဆောမေနာကိုလူစိုးလူမိုက်တွေတဖြည်းဖြည်းနဲ့နှီးကပ်လာတယ်။ဆောမေကမောလုံးလို့တကူလုံးချွေးတွေရွှဲနေနေပြီမဲ့အသက်လူပြီးပြေးနေရပါလေ။အဲ့ဒီလူနဲ့ရှေ့မှာမီးရောင်ကိုမြင်ရတယ်။ဆောမေကမီးရောင်ကိုမြင်တော့အားတက်သွားပြီးမီးရောင်ရှိတဲ့နေရာကိုဆွတ်ပြေးတယ်။ဆောမေမြင်ရတာလော်ရီကားကြီးတစ်စီးရဲ့အနောက်မီးရောင်ဖြစ်ပါတယ်။ဆောမေကားအနီးကိုရောက်တော့ကားကြီးကဆန်နှိုးပြီးထွက်ဆပြုတ်နေပါပြီ။ဆောမေကထွက်ဆပြုတ်နေတဲ့ကားနောက်ကမိမမကန်းပြေးလိုက်ပြီးတော့မှကားကိုခိုးဆွဲထက်လိုက်တယ်။ကန်ဆိုးကျင်တော့ဇောမီကလက်ချော်ပြီးကားပေါ်ကပြုတ်ကျလူနီးပါဖြစ်သွားပါတယ်။အထိတ်တလန့်ခူဆွဲတက်မှကားပေါ်ရောက်ပါတယ်။ဒီအချိန်မှာပဲလူစိုးတွေကားနောက်ကိုအမိပြေးလည်လာပြီးခူဆွဲတက်ဖို့ကြိုးစားပါတယ်။ဒါပေမဲ့ကားထွက်တာကအရှင်ရနေပြီမို့လို့လူစိုးတွေလက်လျှော့ပြီးချန်ရိတ်ခဲ့ကြတယ်။ဇောမီကကားနောက်မှာချန်နေခဲ့တဲ့လူစိုးတွေကိုအထိတ်တလန့်ကြည့်ပြီးငိုယုံနေမိတယ်။ဇောမီလိုက်လာတဲ့ကားပေါ်မှာဆိုင်းအိတ်တွေတင်ထားတယ်။ကန်ကောင်းထားပါပြီဇောမီကားပေါ်မှာလိုက်လာတော့ကိုဒရိုင်ဘာနဲ့စပယ်ယာကလုံးဝမသိဘူး။ဆောမေကတိတ်ဆုံးသွားတဲ့မိဘနှဘာရဲ့ဖြစ်အင်ကိုမြင်အောင်ပြီးတော့မှဝမ်းနဲ့လုံးလုံးတင်းရင်နဲ့ရှိုက်ငုံနေမိတယ်။ဒီလိုနဲ့ဆောမေလိုက်လာတဲ့ကားကြီးကမြို့တွေတစ်မြို့ပြီးတစ်မြို့ကျော်ဖြတ်ပြီးတော့မနဲ့အယုံတဲ့အချင်းကိုရောက်ရှိလာပါတယ်။ဒီအချင်းမှာပဲဆန်ကားကြီးနောက်ကအရှိန်ပြင်းစွာနဲ့လိုက်လာတဲ့ခြေကားတစ်စီးကိုလည်းမြင်လိုက်ရပါတယ်။ခြေကားရဲ့မိတွေစုံထုံးပြီးတော့မှမောင်းနေလာတာဖြစ်ပါတယ်။ဆောမေကလူစိုးတွေလိုက်လာပြီးဆိုပြီးဆန်အိတ်တွေအနောက်မှာပုံနေလိုက်တယ်။မိစုံဝင်ပြီးလိုက်လာတဲ့ခြေကားကလော်ရီကားကြီးကိုဟွန်တရီတီးပြီးတော့မှကြော်တက်ဖို့လမ်းတောင်းပါတယ်။ဆောမီကကြောက်ကြောက်လက်လက်နဲ့ကားနောက်ခန်းကချောင်းကြည့်လိုက်တော့ခြေကားထဲမှာလူစိုးသုံးယောက်ကိုတွေ့ရပြီးတော့မှလော်ရီကားဒရိုင်ဘာကိုကားရပ်ဖို့အချက်ပြနေတာကိုမြင်ရတယ်။လော်ရီကားဒရိုင်ဘာကနားမလည်ဟန်နဲ့ကြည့်နေလို့လူစိုးတွေကအော်ဟစ်ချိန်ပေါင်းပြီးကားကိုရက်ခိုင်းနေတယ်။ဆောမီကလူစိုးတွေလက်ကိုရောက်မှကြောက်လုံးလို့ကားရတန်းနဲ့ထွက်ပြေးဖို့ဆုံးဖြတ်လိုက်တယ်။အဲဒီအချိန်မှာဒရိုင်ဘာကလော်ရီကားကြီးကိုဗရိတ်နင်းပြီးတော့မှကားကိုရက်ပေးလိုက်တယ်။ဆောမီကကားမရက်မီအရှင်ရော့နေတော့မြေပေါ်ကိုခုန်ပြီးတော့မှဆင်းလိုက်တယ်။ဒီလိုဆင်းရင်းနဲ့ခြေကောက်ပြီးလဲကျသွားလို့အသေးခိုင်းမတဲ့နာကျင်သွားတယ်။တို့ပြီမဲ့တရားကိုဂိမဆိုင်နိုင်မင်းနဲ့ကားလမ်းပေါ်ကနေတော်လန်တိုင်းပြေးဝင်သွားတယ်။အဲဒီအချိန်မှာခြေကားပေါ်ကဆင်းလာတဲ့လူမိုက်တွေကမပီဝိုးတော်ကလဲရောင်နဲ့ဆောမေကိုမြင်တွေ့သွားပြီ။ဟိုမှာကောင်မလေးပြေးပြီ။အဲဒီလိုအော်ဟစ်လိုက်ပြန်နေ။လူစိုးတွေကဆောမေရဲ့အနောက်ကနေညာတန်ပေးလို့လိုက်လာတယ်။ဆောမေကကြောက်လွန်းလို့တော်လန်တိုင်းခြေကုံတုပ်ပြေးထွက်သွားပါလေ။ဆောမေကခြုံတော်တွေကိုတိုးဝင်ပြီးပြေးလာတဲ့အတွက်ဒီကိုလုံးကဇူးချီယာတွေပြေးနေနေပါလေ။လူစိုးတွေကဆောမေကိုအတန်းနဲ့တတိုင်းတိုင်းပြစ်ခတ်လိုက်တယ်။ဆောမေနီကိုကြည်စံနေကြရောက်လာလို့ထိတ်လန့်ပြီးအသက်လိုပြေးနေရပါတယ်ဒီလိုနဲ့ပြင်းလွှားရင်းကနေလင်းရောက်နေကြရောက်လာတယ်ဆောမေကပြေးရလို့ရှင်ထဲမှာပောက်ခွဲလို့မတက်ဖြစ်လာပါတယ်နောက်တော့ဆောမေကပြင်းရင်းနဲ့လမ်းပြောင်နေရကလင်းလန်းတစ်ခုပေါ်ကိုရောက်သွားတယ်လင်းလန်းကနေအရှိကိုဆက်ပြေးသွားတော့အရှိမှာလူနေအင်ဂျီကိုတွေ့ရပြီးတော့မှမျက်စိတစ်ခုကိုဘွားကနေမြင်တွေ့လိုက်တယ်မျက်စိမှာအညာဆန်လေကြီးတွေစိုက်ခဲ့ထားတယ်ဆောမေကမျက်စိကိုမြင်တော့ဝမ်းသာသွားပြီးအကြမ်းမြင်ဆရာမကြီးဟောတဲ့စကားကိုအမှတ်ရတယ်။အကြမ်းမြင်ဆရာမကြီးကမြို့နယ်အဝေးဆုံးရောက်အောင်ပြီးပါ။မြေချောင်းအင်းရရှိတဲ့နေရာကိုရောက်ရင်သမီးအသက်ချမ်းသာရလိမ့်မယ်တဲ့။
ဆောမီရဲ့နားထဲမှာဆရာမကြီးရဲ့စကားတွေကပဲ့တင်ထက်နေပါတယ်။ဆရာမကြီးပြောသမျှအခုချိန်ထိအလုံးမကျန်မှန်ကန်နေတယ်။ဒါကြောင့်ဆရာမကြီးစကားကိုနားထောင်ပြီးမျက်စိတ်ကိုပြေးဝင်ဖို့ခိုလုံဖို့အဆုံးဖြတ်လိုက်ပါတယ်။ဆောမီကမျက်စိတ်လူပြတဲ့နေရာကိုချင်းကပ်သွားလို့အညာစံလေကြီးတစ်စင်းပေါ်ကိုတိတ်တဆိတ်ပဲတက်လိုက်ပါတယ်။လေပေါ်မှာလေတို့သားအချို့ရှိနေပြီမဲ့ဆောမီကိုဘယ်သူမှသတိမပြုမိလိုက်ပါဘူး။ဆောမီကလေကြီးအနောက်ကဆင်အိုးကြီးအနောက်မှာဝင်ပုန်းလိုက်ပါတယ်။သူ့ကိုလေတို့သားတွေလည်းကူမမြင်အောင်ခေါင်းပေါ်ကိုတာလပတ်ကြီးဖုံးအုပ်ထားလိုက်တယ်။သူ့ကိုတဲကြီးမကြီးလိုက်ရှာနေတဲ့လူဆိုးတွေမျက်ကြီးပြက်သွားပုံရတယ်။ခဏကြာတော့လေတကြီးကလေရပြီထွက်ရအောင်အဲ့လိုဆိုပြီးလေကြီးရဲ့ရွက်တွေကိုချလို့စိတ်ကန်းကတွေးရထွက်ခွာသွားပါလေ။ဆောမီကတာလပတ်ကြီးရဲ့နောက်မှာပုန်းကွင်ကလေကြီးနဲ့လိုက်သွားတယ်။လေကြီးကလေရသွားတဲ့အတွက်မြစ်ပြင်မှာတီးပြေးနေပါလေ။ဆောမီကတာလပတ်အောက်ကပုန်းကွင်ကတေဆုံးသွားတဲ့မိဘနှစ်ပါးကိုသတိရလို့ဝမ်ပန်တနေရှိုက်ငုံနေပြန်တယ်။ဒီအချိန်မှာပဲဆောမီပုံအောင်နေတဲ့တာလပတ်ရဲ့အစာကြီးကိုလူတစ်ယောက်ကဆွဲလန်လို့ငိုယိုနေတဲ့ဆောမီကိုမြင်တဲ့အခါဟာတောင်မာလေးတယောက်လေပေါ်မှာခိုးလိုက်လာရ။အဲလိုအော်ဟစ်လိုက်တယ်။လေထိုးသားရဲ့အော်တဲ့ကြောင့်အနီးကိုလေထိုးသားနဲ့လေတကြီးရောက်လာပြီးဆောမီကိုတယောက်တစ်ပေါက်ဝိုင်းဝန်းမေးမြန်းကြတယ်။ဆောမီကသူ့ကိုမေးမြန်းတဲ့လူတွေကိုကြည့်လို့ဖြေဆိုဖို့ကြောက်ရွံ့ပြီးတဲ့နောက်တင်းအင်းနဲ့ဆိုင်ငုံနေတယ်။ဆောမီရဲ့အမူအရာကိုကြည့်ပြီးတော့မှအစိတ်သဘောထားညံ့တဲ့လေထိုးသားတယောက်ကကောင်မာလေးကိုကြည့်ရတာမတင်ကားဘူးဟိ။သူများပြည့်စည်ခိုးပြီးထွက်ပြေးလာတာဖြစ်မယ်။အဲလိုပြောတော့လေထိုးသားတွေကလည်းဝိုင်းဝန်းပြီးတော့မှတယောက်တစ်ပေါက်ပြောဆိုနေကြတယ်။ဒီအခါမှာလေတကြီးကလည်းဟုတ်တယ်ဒီကောင်မလေးကရာဇွတ်မှုကျူးလွန်လာပုံရတယ်။နီးရစိတ်ကမ်းရောက်ရင်ပလိတ်လက်အပ်ရမယ်။အဲ့လိုဆိုတော့ဆောမီကထိတ်လန့်တုန်လှုပ်သွားပြီ။ကျမတခိုးမဟုတ်ပါဘူး။ကျမပလိတ်လက်မအပ်ပါနဲ့။ကျမဒုက္ခသည်ပါ။အဲ့လိုဆိုပြီးသူမကြုံတွေ့ရတဲ့ဒုက္ခဆင်းရဲတွေကိုလေတကြီးတီအောင်ပြောပြပါတယ်။ဆောမီရဲ့စကားဆုံးမှာလေတကြီးကယုံကြည်မပြဘဲနဲ့ခေါင်းခါရမ်းလို့။နင်းစကားရအသေးပဲမရှိဘူး။ညောင်ရပုံကြီးပြားလေးတစ်ချက်ကြောင့်မိဘတွေအသက်ခံရတယ်တဲ့။မဖြစ်နိုင်ဘူး။နင်းငါတို့ယုံနှန်းစကားတွေလာပြောနေရတာ။နေငါလေးဘော်ကိုတခုခုခိုးဖို့တက်လာတာဖြစ်မယ်။မင်းကိုပလိတ်လက်အပ်မှာဖြစ်မယ်။အဲ့လိုဆိုပြီးလေထိုးသားတွေဘက်ကိုလှည့်လို့မင်းတို့လည်းသဘောတူတယ်မလား။ဒီလိုဆိုတော့လေထိုးသားတွေအားလုံးကတူပါတယ်လို့ဝိုင်းပြီးထောက်ခံလိုက်ကြတယ်။ဒီအချိန်မှာပဲလေထိုးသားအုပ်စုရဲ့အနောက်ကကျုပ်သဘောမတူဘူး။အသာတန်ထွက်လာတယ်။ဆောမီကအတန်ရှင်ကိုအာကိုတကြီးလှမ်းကြည့်လိုက်တော့အသက်50ဝန်းကျင်ရှိပြီးတော့အသားညူစိမ့်စိမ့်နဲ့ဥပရိယအလွန်ကောင်းတဲ့မိမကြီးတစ်ယောက်ကိုတွေ့ရတယ်။မိမကြီးကလူရှိထွက်ပြီးတော့မှဆောမီရဲ့ခေါင်းကိုကိုင်လိုက်လို့ဒုက္ခတွေဖြစ်နိုင်တယ်ကျိုးတို့ကဗုဒ္ဓဘာသာမြန်မာလူမျိုးဒုက္ခဆင်းရဲတွေ့နေသူကိုကူညီပေးရမယ်ရှင်တို့မှာသားသမီးမရှိဘူးလားကိုချင်းစာသေးမရှိဘူးလားဒီကလေတကြီးကခေါင်းခါရမ်းလို့ကျိုးကလေတကြီးလှုပ်နေတာဒီလိုရင်မျောကန်းနေတွေ့တိုင်းကိုချင်းစာနေလို့မရအောင်ခမားကိုချင်းစာရင်ကောင်မလေးကိုခေါ်သွားလိုက်သူ့ကိုပလိတ်လက်မအပ်တော့အဲဒီကဒေါ်သူသားဆိုတဲ့မိန်းမကြီးကခေါင်းညင်လို့ခေါင်းပြီလေဒါဆိုရင်ကလေးမလေးကိုကျွန်မခေါ်သွားမယ်ဒီလိုပြောပြီးတော့မှဆောမီရဲ့ပခုံးကိုပုတ်ရင်းကကလေးမမကြောက်နဲ့နော်ကလေးမတော်ခေါ်သွားပြီမယ်သူတို့ဂရုစိုက်เสียမလို့ဘူးဒီလိုပြောလိုက်ပါတယ်ဆောမီကလည်းရင်ထဲမှာအေးသွားပြီးတော့မိမကြီးကိုအာကိုတကြီးခေါင်းကြီးပြလိုက်တယ်ဒေါ်သူသားကဆောမီနားမှာထိုင်လို့ဆောမီရဲ့နောက်ချောင်းကိုတည်တည်ချာချာမေးမြန်းပါတယ်ပြီးတော့ဆောမီရဲ့လက်မှာဆွဲထားတဲ့ညောင်ရပုံကြီးပြားလေးကိုလည်းအသေးချာကြည့်ပြီးတော့မှသနားစရာကောင်းတဲ့ကလေးမလေးဂရုနဲ့တန်ဟန်နဲ့ရေးရွက်လိုက်ပါတယ်ဒီလိုနဲ့စိတ်ကန်းတစ်ခုကိုရောက်တော့ဒေါ်သူသားကဆောမီကိုခေါ်ပြီးလေပေါ်ကဆင်းခဲ့တယ်နောက်တော့စိတ်ကန်းတနီယာကခေါဆွဲဆိုင်မှာတရုတ်စာလေးဝယ်ကြတယ်။ပြီးတော့စိတ်ကန်းကနေအတန်းကြောင်လမ်းလျှောက်ပြီးမြို့တစ်မြို့ရဲ့အဆွန်မှာရှိတဲ့တောင်ကုန်းမြင့်ကြီးဘုံတက်ခဲ့ပါတယ်။တောင်ကုန်းဘုံမှာအင်ငယ်လေးတစ်လုံးကိုမြင်ရပြီးဒေါ်သူစာကဒါအတော်ရဲ့အိမ်လေး။ဆောမီစိတ်အေးအေးသာနေစိတ်ဆင်းရဲစရာတွေဘာတစ်ခုမှမတွေးနဲ့။အဲဒီလိုပြောတော့ဆောမီကမိဘနှစ်ပါးကိုသတိရပြီးမျက်လုံးထဲကမျက်ရည်တွေစီးကျလာပါတယ်။သူ့လယ်မှာဆွဲထားတဲ့ညောင်ရက်ပုံခြေပြားလေးကြောင့်မိဘနှစ်ပါးကအသက်ဆုံးရှုံးခဲ့ရတယ်။ညောင်ရက်ပုံဆွဲပြားလေးကိုမျက်စိတစ်ဖက်နဲ့လူကြီးကဘဲကယူခဲ့ရတယ်။ဒီဆွဲပြားလေးကဘလို့အဖိုးထိုက်တန်နေလို့လဲဒီဆွဲပြားကဂျူဆိုးပဲဆောမီကလဲမဆွဲထားတဲ့ညောင်ရပုံခြေပြားလေးကိုချုပ်ပြီးလွှင့်ပြဖို့ကြံရလိုက်တယ်အဲဒီကမှဒေါ်သူစာကအနားကိုရောက်လာလို့ခြေပြားလေးမှာရေးချစ်ထားတဲ့အရေးချောင်းတွေကမြေပုံတစ်ခုကိုရေးချစ်ထားပုံရတယ်ဆောမီရဲ့တမင်းဆိုင်ကိုရောက်လာတဲ့မျက်စိတစ်ဖက်လက်လူကဆောမီရန်သူတွေရဲ့အိတ်ကိုခိုးယူခဲ့ပုံရတယ်သူကအိတ်ကိုခိုးပြီးတော့အိတ်ထဲပါလာတဲ့ညောင်ရပုံခြေပြားလေးကိုအဖိုးမတန်မှုထင်ပြီးတော့မှဆောမီကိုပေးခဲ့တာဖြစ်မယ်နောက်တော့ရန်သူတွေကမျက်စိတစ်ဖက်လက်လူကိုဖမ်းမိပြီးတော့မှခြေပြားလေးကိုမီးတော့ဆောမီစီမှာရှိတယ်ဆိုတာကိုသိသွားတာဖြစ်ပဲ။ဒါကြောင့်အပြစ်မဲ့တဲ့ဆောမီရဲ့မိဘတွေကတစားကံဖြစ်ခဲ့တာပဲ။အဲဒီလိုပြောတော့ဆောမီကမိဘတစ်ပါးအဖြစ်ဆိုးကိုသတိရပြီးရှိုက်ငုံနေမိပြန်တယ်။ဒေါ်သူသားကဆောမီရဲ့ပခုံးကိုပုတ်လို့ရှေ့ဆက်ပြီးဆောမီရဲ့ဘဝမှာဘာမှပူပန်စရာမရှိတော့ဘူး။အတော်နဲ့တသက်လုံးအတူတူနေလို့ရတယ်။ဆောမီကအန်ကိုချိန်ပြီးသူ့လက်ထဲမှာဆွဲထားတဲ့ညောင်ရက်ပုံဆွဲပြားလေးကိုလွှင့်ပလိုက်ဖို့ဟန်ပြလိုက်တယ်။ဒေါ်သူသားကဆောမီရဲ့လက်ကိုကိုင်လို့ခြေပြားလေးကိုလွှင့်ပြမလို့လားဆောမီ။မပြစ်ပါနဲ့။တချိန်မှာဒီခြေပြားလေးကအသုံးဝင်နေမယ်။ဆောမီကဒေါ်သူစားစကားကြောင့်ခြေပြားလေးကိုလွှင့်မပြပဲနဲ့တင်းထားလိုက်ပါတယ်။
ထိုင်မှာမျက်လုံးထဲမှာမိဘတစ်ပါးအဖြစ်ဆိုးဝါးသာမြင်ရောင်းပြီးဝန်ထဲကြီးခွဲနေတယ်။ဒေါ်သူစားကဆောမေကိုဂျွနာသန်ဟန်နဲ့ကြည့်လို့ငိုလိုက်ဆောမေအားရပါးရငိုလိုက်။ငိုတယ်ဆိုတာယင်းနေရနာကျင်မှုကိုအပွင့်လင်းဆုံးဖွင့်ရခြင်းပဲ။နာကျင်မှုတွေကိုမျိုးသိထားရင်အဆိုင်ခဲဖြစ်ပြီးတော့မှဒုက္ခပေးလိမ့်မယ်။ဆောမေအားပါးတရငိုပြီးရင်အိမ်အနောက်ကရေရင်းလေးမှာရေသွားချိုးလိုက်။ရေချိုးပြီးရင်ထမင်းစားကြမယ်။ဆောမေကတနားရီလောက်အားပါးတရငိုလိုက်ပြီးတော့ရင်ထဲမှာပေါက်သွားတဲ့အောင်ခံစားရတယ်။ပူစေးသောကကတော့ရှိနေသေးပါသောမေရစိတ်အားတင်းပြီးအိမ်လေးရဲ့နောက်ကိုသွားလို့ရေထဲမှာရေမိုးချိုးလိုက်တယ်။ရေချိုးပြီးတော့အိမ်ထဲမှာပြန်ရောက်တော့ဇပွဲပေါ်မှာအငွေတစ်ထောင်တောင်ထနေတဲ့တရုတ်စာရေးကိုတွေ့ရတယ်။သောမေကစားကောင်းတောက်ခွေတွေကိုမစားနိုင်ဘဲနဲ့တုတ်ကနန်းစိတ်ကနန်းသာစားတောက်နေမိတယ်။စားတောက်ပြီးတော့ဒေါ်သူစားကသောမေရဲ့ပခုံးကိုဖတ်ပြီးအိမ်ကလေးရဲ့နောက်ကအိမ်ခန်းမှာနားယူဖို့ပြောတယ်။သောမေကခန်းထဲမှာလှင်းရင်ကမိဘတစ်ပါးအဖြစ်ဆိုးကိုမြင်ရောင်ပြီးတင်းရင်နဲ့ရှိုက်ငုံနေမိတယ်။အဖြစ်ဆိုးလာစီလားအဖေနဲ့မေ။သမီးဆက်ဆော့ပြီးညောင်ရဲပုံချေးပြားလေးကိုလက်ခံထားလို့အမေတို့အပြစ်ဆုံးနဲ့ကြုံရတာတမိအပြစ်ပါဇောမေကတညလုံးမိဘတစ်ပါးကိုတန်းတားပြီးတော့မှပူဆေးသောကရောက်နေလို့မနဲ့အယုံတဲ့အချိန်လောက်မှမိခင်းနဲ့အိပ်ပျော်သွားပါတယ်အေးရကနိုးတော့မိဘကြောင့်နဲ့မှကောင်းချင်းမောင်းနဲ့ငကြောက်ဖုံနေတဲ့ဒေါ်သူစာကိုတွေ့ရတယ်ဒေါ်သူစာကဇောမေကိုခေါ်ပြီးမနဲ့စာကြွေးတယ်ဇောမေကမနဲ့စာကိုတူကနန်းစိတ်ကနေစားနေမိတယ်ဇောမေစားတောင်းနေတာကိုကြည့်ပြီးတော့မှဒေါ်သူစာကဘူမင်သောကတွေကိုတက်နိုင်ရင်မထားတာကောင်းတယ်လူဘဝကိုရလာတဲ့အချိန်တိုလေးအတွင်းမှာဘူမင်သောကကိုလက်ခံထားရင်မပေါင်းအပ်တဲ့သူကိုအိမ်ဦးကမှတင်ထားသလိုဖြစ်မယ်။တကယ်တော့ပူမင်သောကဆိုတာကအခုမဖိတ်ခွင့်ရောက်မလာဘူး။ဒါပေမဲ့စောမေရင်ထဲမှာပူမင်သောကကိုရှိနေသေးတယ်။ပူလောင်နေတဲ့လူကိုဒီတန်းတယောက်တည်းထားရင်ပူပြီးတော့မှပူမင်သောကရောက်နေမယ်။ဒါကြောင့်စောမေကိုတနည်းအားခေါ်သွားမယ်။အလောဟာပူစေးသောကကိုကူစားနိုင်တဲ့ဈေးတစ်မျိုးပဲ။တောင်အောက်မှာအတော်ဆိုင်ခင်းရှိတယ်။ဒီလိုပြောပြီးစောမေကိုတောင်အောက်ကဆိုင်ခင်းကိုခေါ်သွားပါတယ်။ဒေါ်သူစားရဲ့ဆိုင်ခင်းမှာဟင်းသီးဟင်းရွက်နဲ့ဖရဲသီးတွေစိုက်ပျိုးထားတယ်။စောမေကဆိုင်ခင်းမှာဒေါ်သူစားနဲ့အတူလှုပ်ခိုင်းပြီးပူစေးသောကကိုတခဏလောက်မေ့နေပါတယ်။သူတို့ကနေလေစားစားချိန်မှာအိမ်ကိုခဏပြန်လာပြီးတော့ဒေါ်သူစားရဲ့လက်ရာဂလာဟင်းခရမ်းကျင်တီငပိကျဲတို့နဲ့တိုးစရာတွေကိုမိန်ရှက်စွာနဲ့စားတော့ကြတယ်။ပြီးတော့ယာကင်းကိုပြန်သွားပြီးအပင်တွေကိုရေလောင်းပါတယ်။ယာကင်းတစ်ပင်းမှာတော်တော်စီးဆင်းနေတဲ့ဆန်းချောင်းလေးရှိလို့အဆင်ပြေပါတယ်။ညနေဆောင်အလုပ်သိမ်းလို့ပြန်လာပြီးတော့ဒေါ်သူစားကစောမေရဲ့ပညာရည်ချင်းကိုမေးတယ်။စောမေကကျောင်းမှာစားတော်ကျောင်းသိရတော့ဒေါ်သူစားကကျောင်းမှာသင်တဲ့စာလောင်းနဲ့လောကကျောင်းမသိနိုင်ဘူး။လောကကျောင်းသိချင်ရင်လောကဆိုတဲ့ကျောင်းကြီးမှာကိုယ်တိုင်သင်ရင်အကောင်းဆုံးပဲ။ဒါကြောင့်စောမေဒီနေ့ကစပြီးတော့လောကကြီးရဲ့အတွေ့အကြုံတွေသင်ယူဖို့မျက်စိနဲ့နားကိုဖွင့်ထားရမယ်။စောမေကဒေါ်သူစားကိုနားမလည်ဟန်နဲ့ကြည့်ပြီးတော့မျက်စိနဲ့နားကိုဖွင့်ထားရမယ်ဟုတ်လား။ဘလို့ဖွင့်ထားရမှာလဲ။ဒီလိုမေးတော့ဒေါ်သူစားကတပြင်းချပြီးလူတွေကလောကမှာနေလို့ရှိရင်တတိမမှုဂူမမြင်မင်းနဲ့နေထိုင်တတ်ကြတယ်။လူတွေကစဉ်းစားဆင်ခြင်မှုအသိပြင်းတဲ့သတ္တဝါပဲ။တကယ်တော့လောကကသင်ယူလို့မကုန်နိုင်တဲ့အကြောင်းကြီး။လောကမှာနေထိုင်ရင်လူပတ်ဝန်းကျင်မှာကြုံတွေ့ရတဲ့ဖြစ်ပျက်တွေကိုသင်ခန်းစာယူပြီးတော့မှကိုယ့်ဘဝတိုးတက်အောင်လုပ်ရတယ်။ဒီအကြောင်းတွေကိုစောမေကိုအတော်ကတပြေပြေသင်ပြပေးမယ်။အရေးကြီးတာကစောမေခံယူတတ်ဖို့ပဲလိုတယ်။စောမေကအဲ့ဒီအချိန်ကစပြီးတော့မှသူ့ဘဝတစ်စိတ်ချိုးပြောင်းလဲခဲ့ရပါတယ်။ဒေါ်သူစားကစောမေကိုပထမဦးဆုံးမြမသမိုင်းကဘာသမိုင်းမှတ်သားမှတ်ဖွယ်ရာတွေကိုသင်ကြားပေးတယ်။လူ့ဘဝတိုးတက်ကြီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းသင်ကြားပေးပါတယ်။ဒါကြောင့်စောမေကအရွယ်နဲ့မလာတော့တပြေပြေရှင်းကျက်လာတယ်။တနေ့စောမေအိပ်ရာထားဖို့နောက်ကျနေလို့ဒေါ်သူစားကအနည်းကိုရောက်လာပြီ။ထားတော့စောမေရှာကလေးနဲ့လူပွားကိုရောက်ထုံးရောက်ခိုက်လွယ်လွယ်အချိန်မပြုံးလိုက်နဲ့လူတန်တဲ့ဆောင်အိတ်ဆက်တဲ့အချိန်က23နှစ်လောက်ရှိတယ်။စကားပြောတဲ့အချိန်က23နှစ်လောက်ရှိတယ်။အဲ့လိုဆိုတော့ဆောမီကအန်ဟောင်းဟန်နဲ့အမလီအိတ်တဲ့အချိန်က23နှစ်တောင်ရှိတယ်နော်မနေဘူးပဲ။အိတ်ရထားရမယ်။အဲ့လိုပြောရင်ကအိတ်ရကလူလဲထားပြီးကမန်းကနဲကိုလက်တန့်စင်လိုက်တယ်။ဒီကကစပွဲပေါ်မှာအငွေတစ်ထောင်လောက်ထားနေတဲ့ဓမင်းကျော်ပကံကိုမြင်ရတယ်။ဆောမီကဓမင်းကျော်စားနေတော့ထော်သူစားကလူတရံတစ်လျှောက်မှာအစာစားချိန်ကြီးပဲ6နှစ်လောက်ရှိတယ်။အဲ့လိုဆိုတော့စောမေကတန်ရတော်နဲ့အမလီအစာစားချိန်ကလည်း6နှစ်တောင်ရှိတယ်ဆိုပါလား။အချိန်ညမျောစရာကြီးမြမြစားမှဒီလိုပြောတော့ဒေါ်သူစားကဒါရင်ဘယ်ကအောင်မလဲ။လူကတန်တဲ့တစ်လျှောက်မှာအစာတန်တန်းလောက်စားတယ်။တနေ့မှာခြေလမ်းပေါင်း2000လောက်ပြင်းပြသွားတယ်။တနေ့မှာခြေလမ်းပေါင်း9000လောက်သွားတယ်။တသက်လုံးအနေနဲ့တော့ခြေလမ်းတန်းပေါင်း50လောက်ဖြစ်သွားတယ်။ဒီခြေလမ်းတွေအရဆိုရင်လက်ကဘာကိုတောင်မှခြေချင်းသွားနိုင်တယ်။ကဘာကို9ဘက်လောက်ပတ်နိုင်တယ်။အဲ့လိုဆိုတော့စောမီကလူတယောက်လမ်းလျှောက်တာလကဘာကူတော်မှရောက်သွားနိုင်တယ်ဆိုတာမယုံနိုင်စရာပဲဒေါ်သူစားကခေါင်းငြိမ့်ပြီးလောကမှာဘယ်ရာမဆိုးနည်းနည်းချင်းလှုပ်သွားပြီးတော့စုလိုက်အများကြီးဖြစ်သွားမယ်ဆိုတဲ့သဘောပဲဖြည်းဖြည်းချင်းနည်းနည်းတိုးတိုးလှုပ်သွားရင်နောက်ဆုံးမှာအောင်မြင်မှာပဲဒေါ်သူစားစောမီကိုပညာသင်တဲ့နေရာမှာဘာသာရပ်ဘောင်းဆောင်ရဲ့အဓိကတော့ချက်တွေကိုသင်ကြားပေးတယ်ဒေါ်သူစားရဲ့သင်ကြားချက်တွေကကျောင်းသင်ခန်းစာရင်းနဲ့မတူဘဲနဲ့စိတ်ဝင်စားဖို့ရဇာတ်လမ်းတစ်ပုဒ်နဲ့တူပါလေသမိုင်းဘာသာကိုသင်ကြားရင်သမိုင်းကိုဇာလန်းတပုတ်လိုစိတ်ဝင်စားဖို့ရာစီကာဘက်ကုံပြောပြတတ်တယ်ဒီလိုနဲ့ဇောမီကတနေ့နဲ့အတွင်းမှာအများကြီးပဲပြောင်းလဲသွားပါတယ်
ဆောင်းမရဲဘွားမှာမပြောင်းလဲတာဆိုလို့မကြကနာအိမ်မက်ဆိုးတွေမြင်မှတ်နေတာပါအိမ်မက်ဆိုးတွေမြင်မှတ်တဲ့အခါတိုင်းဆောင်းမီကရှာကြီးတငင်ငိုယုံနေမိတယ်မိဘတစ်ပါးကိုရဲရဲဆက်ဆက်တပ်ပြတ်သွားတဲ့ရန်သူတော်ကြီးတွေကိုမရရအောင်ရှာပွေပြီးဂရဲစားချင်မယ်လို့ကြုံဝါနေမိတယ်ဆောင်းမီရောက်ပြီးနှစ်နှစ်ပြည့်တဲ့နေ့မှာဒေါ်သူစာကခေါ်လို့ဆောင်းမီအတော်စီကိုရောက်တာနှစ်နှစ်တင်းတင်းပြည့်ပြီဒီအချိန်ကစပြီးတော့ဆောင်းမီကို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 ခုခံကာကွယ်နိုင်တဲ့အတတ်ပညာတွေသင်ကြားပေးမယ်အဲ့လိုဆိုတော့ဆောင်းမီကနားမလည်နဲ့ကြည့်ပြီးဘလို့ခုခံကာကွယ်နိုင်တဲ့အတက်လေဒီလိုမေးလိုက်တယ်အဲဒီကဒေါ်သူဇာကဆုံးမိကိုလက်ဝဲဆောင်နဲ့ခုံဟန်ပြပြီးတဲ့နောက်ဒီလိုပညာရဲ့မျိုးလီအဲလိုဆိုတော့ဆုံးမိကအန်ဟောင်းဟန်နဲ့တိုင်းတင်ရမှာလားဒေါ်သူဇာကခေါင်းညိပြီးတော့လောကကြီးရဲ့ဝင်မဲ့လူကပညာမျိုးစုံကိုတတ်ထားတဲ့မတင်သေးတဲ့ပညာဆိုတာမရှိဘူးဒေါ်သူဇာညနေတိုင်းဒုတ်ရှိတစ်ချောင်းနဲ့တိုင်းလေးချင်းနေတာမြင်လို့ဒေါ်သူဇာတိုင်းတက်တာကမအံ့ဩပါဘူးဒါပေမဲ့သူ့ကိုပညာသင်ပေးမယ်ဆိုတာကိုတော့အံ့ဩမိတယ်ဆုံးမိကနားမလည်ဟန်နဲ့ဆောင်းမီကဘာဖြစ်လို့တိုင်းပညာသင်ရမှာလဲအတော်ကဘာဖြစ်လို့တိုင်းပညာကိုတက်နေရလဲလောကမှာဘယ်ပညာရမဆိုတက်ထားရင်မမားဘူးလို့နင့်ကပြောခဲ့တယ်တိုင်းပညာကိုသင်သိနေတယ်လို့ငါသင်ခဲ့တာအဲ့လိုပြောပြီးအဝေးစီကိုငေးကြည့်နေတယ်ဆောင်းမီကဒေါ်သူစာကိုစိတ်ဝင်စားနေတယ်အတော်နဲ့နေတာနှစ်နှစ်ရှိပြီအတော်အကြောင်းဆောင်းမီမသိရသေးဘူးအတော်အကြောင်းကိုပြောပြပါလားဒေါ်သူစာကအန်ကိုကြိတ်လို့ငါ့ဘဝမှာနာကြီးကြည်ခွဲစရာတွေများကြီးရှိတယ်နောင်ကြုံကြရင်နင့်ကငါပြောပြမယ်ဘာပဲဖြစ်ဖြစ်ဆောမီကသူဒီနေ့တိုင်းသင်ရမယ်ဆိုပြီးပြောရှင်နေမိတယ်။ဒါပေမဲ့ဒေါ်သူစာကဆောမီကိုတိုင်းပညာမသင်ပေးသေးပေမဲ့မနေ့စောစောမြို့ပြင်ကိုပတ်ပြီးတော့မှနေ့စဉ်ပြေးခိုင်းတယ်။ဆောမီကမနေ့စောကြီးထားပြီးတော့မှမြို့ပြင်ကိုပြေးရတာနားမလည်နိုင်ပါဘူး။ဒါပေမဲ့တဖြည်းဖြည်းမြို့ပြင်ကိုပတ်ပြီးပြေးရတာနှစ်သက်လာပါတယ်။အပြေးလေးချင်းကန်းကြီးကသူ့အတွက်ပျော်စရာဖြစ်လာတယ်။နောက်ရက်လာကြတော့သူ့ခန္ဓာကိုယ်ကတဖြည်းဖြည်းကြန့်ခိုင်လာတယ်။ဆောမီကဒေါ်သူစာကိုတိုင်းပညာသင်ပေးပြီးပူဇော်ပြီးမှဒေါ်သူစာကခေါင်းခါပြီးကြံ့ခိုင်မှုမရှိဘဲနဲ့တိုင်းပညာသင်လို့မရအောင်။နေအနည်းဆုံးတစ်နှစ်လောက်မြို့ပြင်မှာပြေးရအောင်။အဲဒီလိုပြောပြီးတော့မှလူဘွားရဲ့နေနည်းထိုင်ရေးတွေကိုသင်ကြားပေးတယ်။လောကမှာလူနှစ်မျိုးရှိတယ်။တစ်မျိုးကကိုယ့်အတွက်အလုပ်လုပ်တဲ့သူ။နောက်တစ်မျိုးကအများအတွက်အလုပ်လုပ်တဲ့သူ။လူနည်းစုပေါ့။ကိုယ်ကျိုးအတွက်အလုပ်လုပ်တဲ့သူကလောဘမောဟတွေတပြေးပြေးဖွံ့ဖြိုးလာပြီးတော့တစ်ချိန်မှာသူ့ကိုဝါမျိုးသွားလိမ့်မယ်။အများအတွက်အလုပ်လုပ်တဲ့သူကတော့လောဘမောဟတွေတပြေးပြေးနှေးပါပြီးတော့မှတစ်ချိန်မှာကိုယ့်အတွက်ကိုအနိုင်နိုင်လိမ့်မယ်။ဆောမေကကိုယ့်အတွက်ကိုအနိုင်ယူခြင်းသလား။လောဘရဲ့ဝါမျိုးခြင်းကိုခံကျင်သလားအဲ့လိုမျိုးတော့ဆောမီကရုတ်တရက်မဖြေနိုင်မင်းနဲ့မျက်မှောက်ကျစဉ်းစားနေတယ်ဒေါ်သူစားကတပြင်းချလို့ဒီမေကုန်းကိုဖြေဖို့ဆောမီအသက်ငယ်ပါသေးတယ်တနည်းတော့ဆောမီဖြေနိုင်မှာပါလို့ပြောလိုက်ပါတယ်ဆောမီကမြို့ပြင်မှာလမ်းလျှောက်ပြီးတနည်းပြတဲ့အချိန်မှာဆောမီရဲ့ခန္ဓာကိုယ်ကအရင်လိုမဟုတ်ဘဲနဲ့အလွန်ကြန့်ခိုင်လာတယ်ဒေါ်သူစားကဒီချိန်ရောက်မှဆောမီကိုဖန်တို့ဖန်ရှိပညာစတင်သင်ကြားပေးပါတယ်ဖန်တို့ဖန်ရှိပညာသင်တဲ့အချိန်မှာဆောမီရဲ့အသက်က16နှစ်ရှိပါပြီဒေါ်သူစားကအရင်နဲ့မလိုက်အောင်ပေါ်ပါချန်ခိုင်းလို့တိုင်းပညာကိုကောင်းကောင်းသင်ပြနိုင်တယ်။ဆောမီယာမနဲ့စောစောအပြေးလေးချင်းခဲ့တဲ့အကျိုးကျေးဇူးကြောင့်ဒေါ်သူစာသင်ပေးတဲ့ဗတ်တူပန်ရှိတိုင်းပညာကိုကောင်းစွာပဲသင်ကြားနိုင်ပါလေ။ဆောမီကအစပိုင်းမှာတိုင်းပညာသင်ယူဖို့ဆရာမထက်တန်ပေးမဲ့လေ။နောက်ပိုင်းမှာတိုင်းပညာသင်ယူဖို့တဖြည်းဖြည်းနဲ့ဆရာထက်တန်လာပါလေ။ဒီလိုနဲ့ပညာသင်ရတာကိုပြောလာတယ်။သူမှပညာပြည့်ဝလာတဲ့နေ့မှာရန်သူတော်ကြီးတွေကိုမရရအောင်ရှာဖွေပြီးတော့မှမိဘနှစ်ပါးအတွက်ကလစားချင်မယ်လို့ကြုံဝါထားပါလေ။သူမကမကြကနာဆိုသလိုညနေတကောင်ထားပြီးတော့မှရှာကြည့်တဲ့ငွေငိုယူနေပါသေးတယ်မျက်လုံးထဲမှာတော့မိဘတစ်ပါးရဲ့အဖြစ်ဆိုးကိုမေးမရနိုင်သေးပါဘူးဒီနေ့မှာတော့သူစားကမိဖို့ချောင်းလေးကထွက်လာပြီးနေငါးစီကိုရောက်တာ၄နှစ်တင်းတင်းပြီးသွားပြီဒီချိန်ကစပြီးတော့မှနေတက်တက်လိုပဲစားရုံပဲအဲ့ဒါလို့ဆိုတော့တန်းကစားရတာခုံမင်းနဲ့ဆုံးမီကမျက်မှောင်ကျုပ်ပြီးတက်တက်လိုကြီးစားရမယ်ဟုတ်လားတက်တက်လိုစားတာဘာကောင်းလို့လဲဒီလိုမေးလိုက်တော့တော်သူစားကခေါင်းညင်ပြီးတက်တက်လိုစားလို့ခေါင်းတာတွေကတော့အများကြီးပဲနေကိုပြောလို့မကုန်ဘူးငါပြောတာကိုနားထောင်လူကဟင်းသီးဟင်းရွက်ကိုများစားပေးတဲ့နေ။ဟင်းသီးဟင်းရွက်ကခန္ဓာကိုယ်အတွက်ယောဂကာကွယ်နိုင်တဲ့အစွမ်းရှိတယ်။ဟင်းသီးဟင်းရွက်စားရင်အသားကြီးဆူပြေးဝင်းတယ်။စိတ်တဘောဓာနှုတ်ညံ့သိမ့်မွေးတယ်။ရာသတနာလည်းနေတယ်။တကယ်တော့လူကတသက်လွတ်စားဖို့မွေးလာတာတဲ့။အသီးရွက်စားတော်ဝါရီရဲ့သွားကတူပြီးတော့မှညီညီညာညာရှိတယ်။လူရဲ့သွားကလည်းတူပြီးတော့မှညီညာမှုရှိတယ်။အသားစားတော်ဝါရီရဲ့သွားကတော့ခြုံထက်ပြီးတော့ညီညာမှုမရှိဘူး။နောက်ပြီးတော့အသားစားတော်ဝါရီရဲ့အစာရင်လမ်းကြောင်းကတူတယ်။ခန္ဓာကိုယ်ရဲ့သုံးစားလောက်ပဲရှိတယ်။အသေးရစားတဲ့တရဝါရီရဲ့အစာရင်လမ်းကြောင်းကတော့တော်တော်ရှိတယ်။ငါတို့လူတွေရဲ့အစာရင်လမ်းကြောင်းကတော်တော်ရှိတယ်။ဒါကြောင့်လူကအသေးရစားတဲ့နေဆိုတာကထင်ရှားနေတယ်။အဲလိုပြောတဲ့ကဆောမီကမျက်မှောင်ချုပ်လိုက်ပြီးတော့မှဒါဆိုရင်လူတွေကဘာလို့အသားကိုစားနေရတာလဲ။ဒေါ်သူစားကဆက်ပြီးတော့လူကအသားစားတဲ့ချိန်ကစပြီးတော့သနာကျင်နာမှုနေပါပြီးချမ်းချုပ်ရက်ဆက်လာတယ်။အသားစားတရဝါရီဖြစ်တဲ့အကြားတွေချင်းသေးတွေကိုကြည့်။ချမ်းချုပ်ရက်ဆက်ပြီးတော့မှလူကိုယ်တော်မှအန္တရာယ်ပေးတတ်တယ်။အသေးရစားတဲ့ကျွမ်းသွားဆင်မြင်းလိုမျိုးတရဝါတွေကတော့စိတ်တဘောဓာနူးညံ့ပြီးလူတွေကိုကူညီတတ်တယ်။နင့်ရဲ့ရှာရတာလေးတစ်ခုအတွက်တရဝါတွေကိုမနှိပ်စက်ပါနဲ့။ဆောမီကဒေါ်သူစာမျက်နှာကိုကြည့်ပြီးတော့
ဖုန်ကြီးတွေထောင်မှာတတ်တတ်လို့စားလို့လားဓမ္မယုံကလူကြီးတွေပြောတာကမြတ်စွာဘုရားတော်မှာဝတ်သားစားပြီးတော့မှဝန်းတော်လာရဲဆိုအဲ့လိုဆိုတော့ဒေါသူစားကခေါင်းခါရမ်းလိုက်ပြီးတော့မှဒါလူတွေအလွဲကြီးလွဲနေတာဟဲ့တကယ်တော့ဗုဒ္ဓဘုရားရှင်ကအလွန်ရှားပါးပြီးတန်ဖိုးရှိတဲ့အမှုတစ်မျိုးစားပြီးတော့ပြိဋိဘံပြုတ်ခဲ့တာအဲ့ဒီမှုကမြန်မာဘာသာနဲ့ဝက်ချတော်လို့ထိပေရတယ်အဲ့ဒီမှုကမြေအောက်မှာပေါက်ပြီးတော့မှအလွန်ရှားပါးတန်ဖိုးရှိလုံလို့မှုအင်မတန်ကြိုက်တဲ့ဝက်တွေကိုရှာခိုင်းရတယ်ဝက်တွေကမြေကြီးအောက်ကမှုအနှံ့ရပျော်ပြီးတော့မှသူတို့ရဲ့ခြေထောက်တွေနဲ့တူးဆွတ်စားတော့တယ်ဒါကြောင့်ဒီမှုကိုဝက်ချီဝက်ပျော်လို့ခေါ်တာဒါကိုဝက်ချတော်လို့မှားယွင်းစွာဘာသာပြန်လိုက်တော့နောက်လူတွေကဗုဒ္ဓဘုရားကိုအသားစားပြီးဝန်းတော်လာတယ်လို့အထင်မှားသွားကြတာအဲ့လိုဆိုပြန်တော့ဆောမီကသပြင်းချပြီးဟုတ်ရလားတော်ရေတော်ပြောတဲ့စကားကိုဒီတခါပဲကြားဖို့သိတယ်တော်သူဇာကသပြင်းချလိုက်လို့နေယုံကျင်လဲနေမယုံကျင်လဲနေဘာပဲဖြစ်ဖြစ်နေဒီနေ့ကစားပြီးတော့မှတက်တက်လို့စားရမယ်ဆောမီလည်းစောရကမတက်တော့ဘဲနဲ့ကောင်းပါပြီအတော်စားခိုင်းတဲ့အချိန်စားပါတော့မယ်လို့ခရီးပေးလိုက်ပါတယ်အဲ့ဒီအချိန်ကစားပြီးတော်သူဇာကဆောမီကိုထင်မှတ်မထားတဲ့ပညာရဲ့တစ်ခုသင်ပေးပါတယ်အဲ့ဒီပညာကမွေးအလက်မဲ့ပညာပါတော်သူစားကတော်တွေကမဟုတ်တကောင်ကိုဖမ်းပြီးတော့မှပလူီမုတ်ပြပါတယ်အဲ့ဒီမွေကပလူတန်နဲ့လိုက်ဖက်ညီအောင်ခန္ဓာကိုယ်ကိုရင်းရွယ်နေတယ်ဆောမီကမွေရဲ့ရင်းရွယ်လှုပ်ရှားနေကိုသဘောချပြီးမွေကအထောရဲ့ပလူတန်ကြားတာကိုရင်းရွယ်လှုပ်ရှားပြီးကပြနေတယ်နော်တော်သူစားကခေါင်းခါရမ်းပြလို့မွေမှာအကြအယုံမရှိဘူးအမြင်အာယုံပဲရှိတာသူကပလူရဲ့အတန်ကိုမကြားနိုင်ဘူးပလူတန်ကြောင့်ရင်းရွယ်လှုပ်ရှားနေတယ်ဆိုတာမွေလည်းပဲဆရာတွေလှည့်ပြမှုတကယ်တော့မွေကပလူတန်ကြောင့်မလို့ရင်းရွယ်နေတာမဟုတ်ဘူးပလူမုတ်တဲ့သူရဲ့ရင်းရွယ်လှုပ်ရှားတဲ့အတိုင်းလိုက်ပြီးတော့မှလှုပ်ရှားနေတာနင့်ကိုမွေနဲ့ပတ်သက်တဲ့ပညာနည်းနည်းလေးသင်ပေးမယ်ဆိုပြီးဒီမွေကိုအဋ္ဌထံနဲ့ဖမ်းလိုက်တယ်သူ့ကို3လပြည့်ရင်တော်တဲ့ကိုပြန်လွှတ်ရမယ်ဖမ်းစီထားစင်မှာလည်းသူ့ကိုနိုးတွေပါတွေတိုက်ပြီးတော့ကောင်းကောင်းမွန်မွန်မွေးမြူရမယ်အဲဒီကမှဆောမီကမွေမှာအစိတ်ရှိတယ်ဆောမီကိုမကြိုက်ဘူးလားဒီလိုမေးလိုက်တော့ဒေါ်သူစာကသူ့အသက်ကိုရမ်းမရှာဘူးဆိုရင်ကို့မှာလည်းအန္တရာယ်ကင်းပါတယ်ဒါကြောင့်နင့်ကိုတက်တက်လို့စားခိုင်းတာပဲနင့်ရဲ့စိတ်ဒီကြမ်းကြုတ်ရက်ဆက်နေရင်တော့မွေပညာသင်ပေးလို့မရဘူး။မွေပညာကသင်စရာလိုလို့လား။ဆောမီကမေးလိုက်တော့သူစားကလောကထဲမှာလှည့်လည်မဲ့သူကမတတ်သင့်တဲ့ပညာဆိုတာမရှိဘူး။အဲ့လိုပြောလိုက်ပါတယ်။ဆောမီကအဲ့ဒီအချိန်ကစပြီးတော့ဒေါ်သူစားစီမှာမွေနဲ့ပတ်သက်တဲ့ပညာကိုသင်ကြားပြန်တယ်။ဆောမီကမွေတွေကိုခိုင်တွေစမှာချောက်ယွနေပြီမဲ့ကြားတော့မွေတွေရဲ့ကိုကိုခိုင်တွေရတာဂရီဘာစားလို့ချောမွေပြီးနှစ်သက်စရာကောင်းတယ်လို့ခံစားရတယ်။နောက်ပြီးတော့မွေတွေရဲ့ကိုကအနံ့ဟာသကွားသည့်အစင်းအနံ့နဲ့တူတယ်လို့ထင်မြင်မိတယ်။ကြတော့မွေကိုချစ်စရာကောင်းတဲ့သတ္တဝါတွေလို့မှတ်ယူလာပါတယ်။ဇောမီယာမွေပညာနဲ့အတူထောထောစာသင်ပေးတဲ့တိုက်ခိုက်ရေးပညာတွေကိုစူးစမ်းပန်းစားသင်ယူနေမိတယ်။ဒီလိုသင်ယူရင်တိုက်ခိုက်ရေးပညာမှာပူပူပြီးတော့မှအသိဝင်စားလာတယ်။ဒီလိုအသိဝင်စားလာတာနဲ့အမျှတိုက်ခိုက်ရေးပညာကိုအမှုပညာတရက်လို့ခံစားမိလာတယ်။တိုက်ခိုက်ရေးပညာကအကျဉ်းတမှုတွေထက်လက်လုံးကြီးတွေဖြစ်ခြင်းကိုပူပြီးတော့မှအခြေခံတယ်လို့ခံစားမိလာတယ်။ဇောမီယာအချင်းအားတိုင်းတိုက်ခိုက်ရေးပညာတွေကိုကျင့်ကြံနေမိတယ်။ဒီလိုကျင့်ကြံပြီးတိုင်းမိဘနှမကိုရဲရဲဆက်ဆက်တက်ပြတ်သွားတဲ့ရန်သူတော်ကြီးကိုခေစားချီမယ်လို့အခါခါကြုံဝါနေပါတယ်။ဒေါ်သူစားကဆောမီရဲ့ကိုကနာလှူရှားဟန်တွေကိုကြည့်ပြီးတော့မှနင့်ရဲ့တက်ခဲ့ရေးပညာအဆင့်တန်းကမြင့်လာပြီ။နင့်ကိုတောင်းတက်ခဲ့ရေးပညာရှင်နဲ့မရှင်နိုင်တော့ဘူး။နင့်ကစိတ်ချသွားပြီ။အဲ့လိုမှတ်ချက်ချတယ်။တနေ့တော့ဆောမီနဲ့ဒေါ်သူစားနဲ့အတူတိုင်းလေးကျင်ပြီးလို့စံကြောင်းလေးပြမအနာယူနေစဉ်ဆောမီကအတော်နဲ့နေတာနှစ်တည်းတော်တော်ကြပြီနော်။အတော်ဘဝနောက်ချောင်းကိုပြောပြမယ်ဆို။ဒီနေ့ထိပြောမပြသေးဘူးနော်။ဆောမီသိချင်လာပြီ။ပြောပြပါတော့ဒီလိုပူဇော်လိုက်တော့ဒေါ်ဆောမီကအဝေးစီကိုငေးကြည့်လိုက်ပြီးတော့အေးလေညီတို့လောက်သိချင်ငါပြောပြရမှာပေါ့ဒီအကြောင်းတွေကညီရဲ့အတွက်အသင်ခန်းစာလေးရတာပေါ့အဲ့လိုပြောပြီးတော့မှတကယ်တော့ဒီအကြောင်းတွေကိုနာကျင်ကြည်ကွဲလို့ငါမပြောချင်ဘူးလို့တီတိုးရေရွတ်လိုက်ကငါမိဘတွေကမြို့ပေါ်မှာကျွဲဝချမ်းသာတဲ့ကြီးရက်တက်တယ်ငါဖေနာမည်ကစတ်သရီဦးဒီပါငါမိနာမည်ကဒေါ်မူယာတဲ့ဒါကြောင့်လည်းငါနာမည်ကသူစားဖြစ်လာတယ်ဒီလိုပြောပြီးတော့မှမိုင်းညို့တွေနဲ့မြဝန်းတွေနဲ့အဝေးကိုလှမ်းမြောကြည့်တယ်ပြီးတော့나ကြီးကြည်ခွဲစီဟာအတိတ်နောက်ကြောင်းတွေကိုတလုံးချင်းပြောပြနေပါတယ်ဒေါ်သူစားရဲ့ဘဝဆက်ကြောင်းဒီနေ့မှာစတ်သရီသားမိကနေမျိုးကြီးတစ်မျိုးရဲ့မြို့လယ်ဈေးကြီးကိုဈေးဝယ်ထွက်ဖို့ရောက်လာကြတယ်သူတို့ကဈေးထဲမှာလှည့်ပြီးဝင်ရင်းကပစ္စည်းတွေဆုံးတော့စတ်သရီကတော်ကြီးကသမီးဘက်ကိုလှည့်လို့ငါသမီးသူစားဘာလို့ခြင်းသေးလဲဒီလိုမေးတော့သမီးဖြစ်သူကခေါင်းခါရမ်းပြလို့မလို့ခြင်းမအောင်မီရေဈေးဝယ်ပြီးအိမ်ပြန်ကြရအောင်ဒီလိုနဲ့ပဲသရီကတော်ကြီးကသမီးဖြစ်သူကိုလက်ဆွဲလို့ဈေးတွေကပြန်ထွက်လာကြတယ်ဈေးရရှိအောင်ရောက်တော့တတိကတော်ကြီးကဂူလီတွေစုထိုင်နေတာမြင်တာနဲ့ဟေးဂူလီလာအောင်အဲလိုအော်ခေါ်တော့ဂူလီတယောက်ကရောက်လာတယ်ဂူလီလူငယ်ကရုပ်ရည်တနာကမရှိပြီးတော့မှဂူလီလူတော်မှမထင်ရပါဘူးဒေါ်မူယာကချင်းကြီးကိုချပြီးဒီချင်းကိုအိမ်ပို့ပြီလို့ဆိုလိုက်တော့ဂူလီကရွေချိုးတဲ့အမှုရာနဲ့ကောင်းပါပြီဗျာလို့ဆိုပြီးဆွဲချင်းကြီးကိုဆွဲလို့ဒေါ်မူယာတို့နောက်ကလိုက်လာတယ်မတ်သူစားကမိခင်နဲ့အတူလမ်းရှောင်ရင်မတိမတာလှည့်ကြည့်တော့နေပူကြီးထဲမှာချွေးတံတွေချွေးချွေးထန်းလာတဲ့
ကိုလီလူငယ်လေးကိုမြင်ပြီးမှဂိယူနာတက်သွားတယ်။သူကမြမရှိဆင်းရဲလို့ဒီလောက်ကိုလောကရှားတယ်။ဘယ်မှန်းမှာပဲလို့တွေးပြီးတော့မှသနာသွားမိတယ်။ဒီလိုနဲ့ချန်ရှိကိုရောက်တော့အတော်မူရာကဟဲ့ကိုလီဒီနေရာမှာပဲချငါအိမ်ထဲကအစီကံတွေကိုခေါ်လာအောင်မယ်။ဒီလိုဆိုတော့ကိုလီလူငယ်ကရွှေချိုးတဲ့အမူအရာနဲ့ရပါလေဗျာကျွန်တော်အိမ်ထဲရောက်ပို့ပါမယ်။အဲဒီကတော်မူရာကမငင်းတော့ပဲနဲ့ဒါဆိုလဲချန်ထဲရောက်ပို့ပြီးလူငယ်ဆွေးညင်လိုက်ပို့တဲ့အချိန်မှာတရေကြီးဦးဒီပါကချန်ထဲမှာသတင်းစာဖတ်နေလူငယ်ရုပ်ရည်တက်ပြမှုကိုကြည့်ပြီးအံ့ဩသွားတယ်။ဒါကြောင့်ကိုလီလူငယ်ပြန်မသွားမီ။ဟဲ့ကောင်လေးလာအောင်။အဲ့လိုခေါ်တော့လူငယ်ကဦးချောင်ချောင်နဲ့အနီးကိုရောက်လာတယ်။ဦးဒီပါကမျက်မှောင်ကျုပ်ပြီးမင်းကိုလီလုံနေတာကြားမလား။ဒီလိုမျိုးတော့ကိုလီကယူချိုးဟန်နဲ့မကြသေးပါဘူးတရေမင်း။ဦးဒီပါကမျက်မှောင်ကျုပ်ပြီးမင်းကြောက်မနေဘူးလား။အဲ့လိုမျိုးတော့လူငယ်ကခေါင်းငြိမ့်လို့နေပါတယ်ခမရ။ဆရာကြီးဦးသက်ပြင်းချောင်းမှာရှစ်တန်းတက်နေပါတယ်။ဦးသက်ပြင်းချောင်းကသူတို့မျိုးမှာတော့အမျိုးသားချောင်းလို့လူသိများပါတယ်။သူစားတို့အထက်တန်းလွာကလူကုန်ထန်ဒီကတော့ခရီးရန်သာသနာပြုချောင်းမှာတက်ကြတယ်။ဦးဒီပါကကိုလီလူငယ်ကိုစစ်တန်းချောင်းသားဆိုတော့အံ့ဩသွားတယ်။ဒါကြောင့်မျက်မှောင်ချုပ်ပြီးတော့မင်းကိုလီထန်းနေတော့ချောင်းမတက်ဘူးလား။ကိုလီလူငယ်ကတပ်ပြင်းချလို့ချောင်းစိပြတ်သွားလို့ကိုလီဝင်ထန်းနေတာပါဗျာ။အရင်ကတော့အမေကလက်တုပ်ဆုံးရောင်းတဲ့ငွေနဲ့ချောင်းတက်တာ။ဒီရက်ပိုင်းမှာအမေကနေမကောင်းဖြစ်နေလို့ဦးဒီပါကကိုလီလူငယ်နာမည်ကိုမေးကြည့်တော့လူငယ်ကခင်မောင်းလို့ဖြေပါတယ်။ဒီရက်ကမှဦးဒီပါကတပ်ပြင်းချလို့ချောင်းတက်ရင်ကိုလီလောက်ရတာမဟန်ပါဘူးကွာ။ဒီလိုလို့မင်းကကူညီမယ်။မင်းငါရဲ့ပွဲရုံမှာဆေးရည်ဝင်လို့ပါလားဆေးရည်လို့ရင်းနဲ့ကြောင်းတက်လို့ရတာပဲအဲ့လိုဆိုတော့မောင်ခင်မောင်ရဲ့မျက်နှာကဝင်းပါသွားလို့ဂျေဆုကြည့်လိုက်တာတထင်းမင်းရဲ့အမေကကူလီလို့တာလုံးဝသဘောမကျဘူးပွဲရုံမှာဆေးရည်လို့မယ်ဆိုရင်သဘောတူမှာဝမ်းသာအားနဲ့ပြန်ပြောလိုက်တယ်ဦးဒီပါကမောင်ခင်မောင်ကိုကြည့်ရင်ကအေးကွာအလုပ်ကိုစူးစမ်းလို့တဖြည်းဖြည်းနားလည်လာလိမ့်မယ်မောင်ခင်မောင်အဲ့ဒီအချိန်ကစပြီးမတ်သူစားတို့ရဲ့ပွဲရုံမှာအလုပ်ဆောင်ဝင်ခဲ့တယ်သူကပွဲရုံအလုပ်တွေကိုစူးစမ်းပန်းစားလုပ်လို့ဦးဒီပါအရေးပေးခြင်းခံရတယ်တပြေးပြေးနဲ့ဥဒီပါလူယုံမဟုတ်ဘူးဖြောင်းလဲသွားခဲ့တယ်။မတ်သူစာကသာသနာပြုချောင်းကအောင်မြင်ပြီးရန်ကုန်မြို့မှာကောလိတက်နေတယ်။မတ်သူစာဥပစာတဲ့အောင်နေနဲ့မှာသူတို့မိသားစုအဖြစ်ဆိုးကြီးနဲ့ကြုံတွေ့ရတယ်။ဥဒီပါလူလင်မယားကရှမ်းပြည်ဘက်ကိုဖျားဖို့ထွက်ရင်ကကားမောက်ပြီးနှစ်ယောက်စလုံးအသက်ဆုံးသွားခဲ့တယ်။မတ်သူစာမိဘတစ်ပါးအဖြစ်ဆိုးကြောင့်ပညာတပိုင်းတစားနဲ့မြို့ကိုပြန်လာပြီးဘွဲယုံကိုဦးစီးရတယ်။ဒီအချိန်မှာခင်မောင်ကမတ်သူစာတို့လုပ်ငန်းအတွက်အားကိုရတဲ့လေယုံတို့စုဖြစ်နေခဲ့ပါပြီ။ဒီလိုနဲ့သူတို့နှစ်ယောက်ကအနေနီးပြီးအိုဂျင်တာအိုဂျင်တိဂျိုဂျင်တာဂျိုဂျင်ကြီးဆိုသူတို့ဖြစ်ခဲ့တယ်။နောက်တော့ခင်မအမိခင်ကြီးချောင်းဆုပ်ရှင်ချက်ယောဂာနဲ့ဆုံးပါသွားတဲ့နောက်သူတို့နှစ်ယောက်ဟာအချင်းချင်းပြီးလက်ထပ်လိုက်ကြပါလေ။လက်ထပ်ပွဲပြီးနောက်တရက်မှာပဲခင်မောင်ကစိတ်ကြီးဝင်ပြီးတော့မှအချိုးကြီးအအောင်ဝေရာပြောင်းသွားတယ်။သူကမနက်ခင်းမှာအိယာကိုထားနေချအချိန်မထားတော့ဘူး။တရေပြစ်ပြီးဆိုပြီးအိယာကိုနောက်ကျပြီးမှထားတယ်။အိယာကလို့တဲ့အခါမှာလဲတန်းစင်ခန်းကိုအကြကြီးဝင်တယ်။တန်းစင်ခန်းကထွက်လာပြန်တော့မနက်စာကိုစိန်ဆွဲစားတယ်။ပြီးတော့အလုပ်ကိုမသွားသေးဘဲနဲ့ပလက်ကလထိုင်မှာဒူးနှမ်းပြီးသတင်းစာကိုအကြကြီးဖတ်တယ်။ခင်မောတော်တော်လုံးဆင်းရဲခဲ့သမျှအခုမှအထိုးချပြီးဇင်ခံရတော့တယ်လို့ကြွေးကြော်လိုက်တယ်။မတ်သူစာကခင်မောင်ရဲ့အချိုးကိုစိတ်ပြတ်သွားပြီးမှလက်ထပ်ပြီးကစားမလို့ရင်ကိုနှုတ်ပိတ်နေလိုက်တယ်။ခင်မောင်ကလက်ထပ်ပြီးတဲ့အချိန်ကစားပြီးအလုပ်ကိုကြွကြွစားစားမလုပ်တော့ပါဘူး။သူ့ဘဝနောက်ဆုံးပန်းနိုင်ကိုရောက်ပြီးသူယူဆလိုက်ပုံရပါတယ်။မတ်သူစာကလင်ယောက်စားကိုအားကိုမရတော့လို့စိတ်ပြက်လက်ပြက်နဲ့ဘွဲရုံလုပ်ငန်းကကြိုးစားလုပ်ကင်နေရပါတယ်။ဒါပေမဲ့လုပ်ငန်းကျွမ်းကျင်မှုမရှိတဲ့အတွက်ဘွဲရုံလုပ်ငန်းကတဖြည်းဖြည်းအရှုံးပေါ်လာတယ်။နောက်ဆုံးပွဲရုံကိုရောင်းပြစ်ပြီးတော့မှဆန်ဆန်းနဲ့စီဆက်ကိုပဲဆက်ပြီးလုပ်ကင်ခဲ့ပါတယ်။ဒီတော့မှလုပ်ငန်းတွေအရှုံးပေါ်တာရပ်သွားတယ်။ခင်မောင်အလုံးနဲ့ပတ်သက်ပြီးမျက်နှာလွှဲလို့မရတော့ပါဘူး။နေ့စဉ်နိုင်ငံခြားအရေးတွေတောက်ပြီးဇိမ်ကျနေပါတယ်။သူကအိမ်အောင်ကျပြီး6လလောက်ပဲအိမ်မှာမြင်ပါတယ်။6လကျော်တာနဲ့အနီးအနားမျိုးတွေကိုအချောင်းမရှိအချောင်းရှာသွားလို့မိမတွေနဲ့ပွေရှုပ်ခဲ့တယ်။ကြတော့ခင်မောင်ရဲ့အပုပ်နဲ့တွေကတစ်မျိုးလုံးပြန့်နှံ့ကုန်ပါတယ်။မတ်သူစားကိုဂိယူနာတပ်သူတွေကခင်မောင်ရဲ့ဖောက်ပြန်မှုတွေကိုစီရင်နာကောင်းနဲ့သတင်းလာပေးကြတယ်။မတ်သူစားကခင်မောင်ရဲ့ဖောက်ပြန်မှုတွေကိုနားမဆန်အောင်ကြားတော့လင်းယူမှားပြီးဆိုတာကိုရေးစားမိသွားပြီးတော့မှရှိုက်ကြီးတငင်ငိုကြွေးနေမိတယ်။ခင်မောင်ကဖောက်ပြန်မှုတွေနဲ့ပတ်သက်လို့ပထမပြန်မပြောနားမထောင်လုပ်နေတယ်။နောက်တော့ငါယောက်ျားပဲဒါတော့ရှိမှာဘို့လို့အကြောင်းပြတယ်။နောက်ပြောပါများတော့မတ်သူစားကိုရိုက်နှက်ပြီးရန်လုပ်တယ်။ညှင်းပန်းတယ်။မတ်သူစားကလူယုံမာကိုလင်တော်မိပြီဆိုတာတိတိကျကျသိလိုက်ရတယ်။ခင်မောင်လိုခွေးမိကောင်မျိုးကကြီးတော့ဆုံမြဖြစ်တယ်ဆိုတာကိုရေးစားမိလို့နှုတ်ဆက်နေလိုက်ပါတယ်။နောက်ဆုံးတော့မတ်သူစာကမြို့ပေါ်ကလူတွေရဲ့တနာကိယနာတက်တဲ့အကြည့်တွေကိုရင်မဆိုင်ရဲတဲ့အတွက်မြို့ထဲကိုမထွက်ဝန်းတော့ဘဲနဲ့တကူတဲ့အထီးကျန်နေခဲ့ရတယ်။တနေ့တော့ခင်မောင်ကမတ်သူစာကိုနှိပ်စက်ယုံနေမကဘူး။မိမသားတို့နှလုံးသားဖို့ခြေခွဲနဲ့အပြုတ်မှုကိုကျူးလွန်ခဲ့တယ်။လူရုံမှာခင်မောင်ကရန်ကုန်ပစံတော်ရက်ကမိမိုးဆိုတဲ့မိမပြက်တယောက်ကိုအိမ်မခေါ်တင်ပြီးတော့မှပြန်ပြောင်းတင်းတင်းပေါင်းတင်းဆက်ဆံတယ်။မတ်သူစာကရှက်လွန်းလို့ဒီအပြုတ်မှုမျိုးမကျူးလွန်ဖို့ခင်မောင်ကိုအသနာခံခဲ့တယ်။ဒါပေမဲ့အရှက်တိတ်ကကင်းတဲ့လူရုံမှာခင်မောင်ကတော့မတ်သူစားရဲ့စကားကိုနားမဝင်ဘဲနဲ့ဟာတိုက်ချီမောခဲ့တယ်။ဒါကြောင့်သူစားရင်ထဲမှာမီးလိုပူလောင်းပြီးအရှင်လက်လက်ငရဲကြသလိုခံစားနေရတယ်။တနေ့ခင်မောင်ကမယံငယ်နဲ့အတူအိတ်ခမ်းထဲမှာတနေ့ကုန်အချိန်ဖြုံးနေပြီး
မတူစားကိုအသံနဲ့ကြီးနဲ့လမ်းခေါ်လိုက်တယ်။သူစားကနာကျင်စွာနဲ့ခင်မလို့လင်မယားရဲ့အိတ်ခန်းရှိကိုရောက်သွားပါတယ်။တကယ်တော့ဒီအိတ်ခန်းကအပြူဘွားကလေးကသူစားအိတ်ခဲ့တဲ့အိတ်ခန်းမှာသူစားကနာကျင်တဲ့စိတ်ကိုထိမ့်ပြီးတော့မှဘာဖြစ်လို့ခေါ်ခိုင်းတာလဲ။အဲ့လိုမေးလိုက်တော့ခင်မောင်ကအားလေးချာလေးတန်ကြီးနဲ့နင့်ကိုခိုင်းစရာရှိလို့ခေါ်တာဘောဟဲ့ဘိုင်းနာမရဲ့။မျိုးရဲကအခွင့်အဆိုင်မှာငါ့အတွက်ဘရန်ဒီသောက်ဝယ်စမ်း။သူစားကတီးခတ်နိုင်စိတ်ကြီးကုံသွားတယ်။ဒါကြောင့်အန်ကိုကြိတ်ပြီးတော့မှကျမမဝယ်ဘူးရှင်းပါတာသွားဝယ်ကျမတက်တက်လုံးအရက်ဆိုင်ကိုမသွားဘူးသူစားရဲ့စကားကြောင့်ခင်မောင်ကဒေါသတကြီးဆဲဆူလိုက်ပြီးတော့မှကောင်မကောလိကျောင်းသူဆိုပြီးဘဝင်မြင့်နေတာအဲ့လိုဆိုပြီးမိမိုးကိုဖတ်ထားရကလွတ်လိုက်တော့မွေးဒီကောင်မကိုသွားပြီးပါချလိုက်စမ်းအဲ့လိုဆိုတော့ခင်မောင်ရဲ့မယံငယ်မိမိုးကအခွင့်ရတော့မတ်သူစားကိုနှိမ်ထားမယ်ဆိုပြီးစိတ်ချကိုကြီးဒီကောင်မကိုပါရှိစီကိုအောင်စော်ပေးမယ်အဲ့လိုဆိုပြီးခင်မောင်ကခုံဆင်းလို့မတ်သူစားကိုပါရိုက်လိုက်တယ်။မတ်သူစားကမတင်မပဲနဲ့ရုတ်တရက်အလျင်ငါရိုက်ခံလိုက်ရတယ်။ဒီချိန်ကစားပြီးမတ်သူစားမျက်လုံးထဲမှာဘာမှမမြင်တော့ဘူး။စိတ်ထဲမှာငါသိခါဆိုတဲ့စကားကိုအထက်ထက်ရေရွတ်နေတယ်။နောက်တော့ဘာလို့ဖြစ်သွားတယ်ဆိုတာတဲတဲကွဲ့ကွဲ့မမှတ်မိတော့ပါဘူး။သူသတိရတဲ့အချိန်မှာတော့လူယုံမှနှစ်ယောက်စလုံးအိတ်ခန်းထဲမှာသွေးတန်ရဲရဲနဲ့သေဆုံးနေပါပြီ။သူ့လက်ထဲမှာခြင်ထားတာကလည်းရံမှာချိန်ထားတဲ့ငှက်ကြီးတောင်သားကြီး။ဒေါ်သူစားကခြေခွဲစရာဘဝနောက်ချောင်းကိုအဆုံးသတ်လိုက်ပြီ။အဲ့ဒီအချိန်ကစားပြီးငါလူသက်မှုတွေနဲ့ဆွဲချက်တင်ခံလို့ထောင်နဲ့နှစ်ရှည်ကြောက်ရောက်ခဲ့တယ်။ငါတောင်ထဲမှာနေရင်ကငါဂျေဆုရှင်ဖြစ်လာမဲ့အမေဒေါ်ဂျေဦးနဲ့တွေ့ခဲ့တယ်။ဒေါ်ဂျေဦးကငါလိုပဲလူသက်မှုကျူးလွန်ပြီးတော့မှထောင်ထဲကိုရောက်လာတာ။အမေဒေါ်ဂျေဦးကငါ့ဘဝကိုစာနာပြီးတော့အဖေမှကူညီခဲ့တယ်။လူလောကရဲ့နေနည်းထိုင်နည်းတွေကိုလည်းသင်ကြားပေးခဲ့တယ်။ငါထောင်ကလွတ်တော့အမေဒေါ်ဂျေဦးရဲ့နောက်ကိုလိုက်သွားခဲ့တယ်။ဟောဒီအိမ်ကငါဂျေဆုရှင်ဒေါ်ဂျေဦးရဲ့အိမ်။ဒေါ်ဂျေဦးဆုံးပြီးတော့မှငါအမွေရလိုက်တာ။အဲ့လိုဆိုတော့ဒေါ်သူစားရဲ့နောက်ချောင်းတွေကိုစိတ်ဝင်စားနားထောင်နေတဲ့ဆောမီကအတော်ကိုတိုင်းပညာသင်ပေးခဲ့တာဒေါ်ဂျေဦးလားဒီလိုမျိုးတော့ဒေါ်သူစားကခေါင်းညိန်ပြီဟုတ်တယ်ဒေါ်ဂျေဦးရဲ့အဖေကဘန်ဒိုဘက်ရှိတိုင်းပညာရှင်ကြီးလीသူကဘန်ဒိုဘက်ရှိအတက်ကိုတပတ်ကန်းခံအောင်တက်တယ်သူဂျေဆုကြောင့်တိုင်းပညာကိုအဆင်မြင့်မြင့်သင်ခွင့်ရတယ်ဒါအပြင်ငါကိုလူဘွားရဲ့နေနည်းထိုင်နည်းတွေကိုသင်ကြားပေးခဲ့တယ်ဒေါ်ဂျေဦးဂျေဆုကြောင့်ငါဘွားကအပြောင်းကြီးပြောင်းလဲသွားတယ်လောကနဲ့တသားနဲ့နေထိုင်တတ်လာတယ်နောက်တော့ဒေါ်ဂျေဦးဆုံးပြီးဒီနေရာကငါဘဝငါကဘာဖြစ်ခဲ့တယ်နင်းနဲ့ငါဆုံတွေ့ခဲ့တာကိုတွေးတိုင်းဆရာနဲ့ဆုံတွေ့ခဲ့တာကိုတတိယမိတယ်ငါတို့ဆရာတစ်ပည့်ကတရားနဲ့တရားမိဘနဲ့သားသမီးတို့ချစ်ခင်ခဲ့ကြတယ်ဒီလိုပြောပြီးဒေါ်သူစားကခြေခွဲဆရာဘဝနောက်ချောင်းကိုအဆုံးသတ်လိုက်တယ်ဒေါ်သူစားရဲ့ဘဝနောက်ချောင်းကိုနားထောင်ပြီးဆောမီကခြေခွဲဆရာကောင်းလွန်းလို့ဒေါ်သူစားကိုဘလို့နှစ်သိမ့်ရမလဲဆိုတာကိုစကားရှာမတွေ့ခဲ့ပါဘူးနောက်တော့ဆက်စိတ်နေပြီးဒေါ်သူစားရဲ့ညီကနေထွက်ခွာသွားခဲ့ပါတယ်အိတ်ခန်းထဲကိုရောက်တဲ့အထိဒေါ်သူစားစကားတွေနားထဲကမထွက်ပါဘူးရင်ထဲမှာတက်ဆုတ်နေရတယ်တနေ့တော့မဆောမီကစမ်းချောင်းနီးကမြေပွက်လက်ကလေးပေါ်မှာတကူတဲ့အတိုင်းလေးကျင်အနီးကမွေတကောင်ကဖြတ်ပြေးလို့မွေကိုဖမ်းမယ်ဆိုပြီးအဲ့ဒီမွေနောက်ကတကောက်ကောက်လိုက်ခဲ့တယ်။မွေရခြုံထဲကိုတိုးဝင်ပြီးတော့မှတပတ်ကပြန်ထွက်သွားတယ်။ဆောမီကအမွေနောက်ကိုလှိုင်းရင်းနဲ့ဒေါ်ဆက်ကကြောက်ဖြာကြီးအောက်ကိုရောက်သွားပါတယ်။ဆောမီကမွေဝင်သွားတဲ့ကြောက်ဖြာကြီးအောက်ကိုတန်တွင်းနဲ့ထိုးဆွရင်မြေအောက်မှာမာကျော်တဲ့အရာတစ်ခုကိုသွားထိုးမိတယ်။ဆောမီကမြေအောက်ကအရာကိုစိတ်ဝင်စားလို့တပြေပြေထိုးဆွလိုက်တော့တစ်တာတစ်လုံးဖြစ်နေပါတယ်။ဆောမီကတစ်တာကိုမြေပေါ်ယူပြီးဖွင့်ကြည့်တဲ့အခါတစ်တာထဲမှာရှင်းမြန်မာကစ်တုံးထောင်းတစိ့ရွှေတင်းကားတွေကိုတွေ့ရတယ်။ဆောမီကရွှေတင်းကားတွေကိုတရတော်ကြည့်ပြီးတော့မှဆွဲထုတ်လိုက်တဲ့အခါတစ်တာထဲမှာပေစာတို့တထုပ်ကိုတွေ့မြင်ရပါတယ်။ပေစာတို့ကတော့ဟောင်းနေပါပြီ။ဆောမီကပေစာတို့ကိုဖွင့်ပတ်ကြည့်တော့ပေစာတို့ရဲ့ပေါ်ဆုံးမှာသုံးခွင့်ဆိုင်ခိုင်းဆိုတဲ့အမိကိုကပီးထိုးထားပါတယ်။ဆောမီကပေစာကိုစိတ်ဝင်စားဖတ်ကြည့်လိုက်တယ်။သုံးခွင့်ဆိုင်ခိုင်းကျွန်တော်တို့ဒီအရှင်တစ်ပါးပါတော်မူပြီးနောက်နေရှင်းအစိုးရရဲ့တစ္ဆာကိုမခံလို့တော့ကြောင့်ကလေးပြူဆိုရကိုနှစ်ပေါင်းများစွာတွန်းလှန်တိုက်ခတ်ခဲ့လေ။အင်းလေးနဲ့ကျဲတို့ဒီကျွန်တော်တို့မျိုးရှိအဖွဲ့များကိုမြမပြည်အရေးအမှာခက်ခဲစွာနဲ့တွန်းလှန်ခဲ့ရ၏။ကျွန်တော်တို့အတူအသက်စာရှိသွေးတောက်တည်းအဖြစ်ဘိုးကောင်းကြီးနဲ့ဘိုးငွေရတို့လည်းပူးပေါင်းပါဝင်ကြလေ။ကျွန်တော်တို့သွေးတောက်သုံးဦးပေါင်းဆက်ထားတဲ့တပ်ဖွဲ့ကိုသုံးဖွဲ့ဆိုင်ခိုင်းလို့လူတီများလေ။တရေသနာ၏နေကျဲတပ်ဖွဲ့များမိဒီလာနဲ့သားစီချားကိုချီတက်လာမည်ဟုသတင်းရသောကြောင့်ကျွန်တော်တို့သုံးဖွဲ့ဆိုင်ခိုင်းကခြုံကိုတိုက်ခတ်ဖို့ပြင်ဆင်လေ၏။ကျွန်တော်တို့ဒီမိဒီလာနဲ့သားစီချားရှိကျုံကိုတိုက်ခိုင်းရင်ကောင်းမွန်သောအရက်၌ကလပ်ယူစစ်တပ်ကိုစောင့်ကြိုနေလေ၏။မကြာမီကျွန်တော်တို့ကျုံကိုတိုက်ခိုင်းပြီးအရက်ကိုကလပ်ယူအင်အား90ခန်းရှိသောစစ်ဗာရီတက်ရောက်ရှိလာလေ၏။ကျွန်တော်တို့ဟာညောင်နေတုတ်ကိုင်းနေကြောက်တုံးကြောက်ခဲထောင်ချောက်တွေချာမှာအတုံးယုံကြဆုံးမှုနဲ့ကလပ်ယူများကိုတရှိန်လုံးဝင်ရောက်တိုက်ခိုက်လေ၏။အဲဒီကကလပ်ယူစစ်တပ်သည်ရုတ်တရက်အလင်းငှိုင်းမိသွားသဖြင့်အကြဆုံးများလေ၏။သို့သောကလပ်ယူစစ်တပ်ကိုဦးဆောင်လာသောကလပ်ယူစစ်ဗိုလ်၏အရေးချင်းကြွယ်ဝမှုကြောင့်ဖျို့ပြဲဖြစ်နေသောစစ်ဘာရီတပ်ဖွဲ့ကိုပြန်လည်စုစည်းပြီးကျွန်တော်တို့ကိုခုခံနိုင်လေ၏။ထို့ကြောင့်ကျွန်တော်တို့သုံးမွင့်ဆိုင်ခိုင်းနှင့်ဂလပြူစစ်တပ်ဒုတိယကိုရပြန်တိုက်ခိုက်ကြလေ၏။
တိုက်ပွဲပြင်းထန်သဖြင့်ကျွန်တို့တို့သုံးပွင့်ဆိုင်ခိုင်းမှမျိုးချင်များလဲအကြဆုံးများကြလေ။နောက်ဆုံးတွင်အင်္ဂလိပ်စစ်ဘုံနှင့်ကျွန်တို့ဓာရီရှင်ပြိုင်သောအလှယ်ကိုရောက်လေ။အင်္ဂလိပ်စစ်ဘုံသည်ရဲစွမ်းတက်သည့်ရှိပြီးအင်္ဂလိပ်ဓာတိုင်းကိုလည်းအလွန်ကျွမ်းကျင်စွာပိုင်နိုင်စွာကစားတက်လေ။ကျွန်တို့သည်ဓာရီကျွမ်းကျင်သောမျက်နှာပြူစစ်ဘုံကိုခက်ခက်ခဲခဲရှင်ပြိုင်ပြီးအနိုင်ရခဲ့လေ။အင်္ဂလိပ်စစ်ဘုံကြဆုံးပြီးတဲ့နောက်အသက်ရှင်ကျန်ရည်သူ3ဦးသာကျန်ခဲ့လေ။ကျွန်တို့တို့သုံးပွင့်ဆိုင်ခိုင်း၌နောက်လိုက်ငယ်သားမရှိတော့ဘဲနဲ့ကျွန်တော်တို့ခေါင်းဆောင်3ယောက်သာကျန်ရည်လေ။ထိုသူများမှာကျွန်တော်ဦးရှင်မောင်နဲ့ဘူကောင်းကြီးဘူငွေရတို့သာဖြစ်လေ။ကျွန်တော်တို့ဒီနေချက်စစ်တမ်းမှတည်ယူလာသောတစ်တာသလုံးကိုဖွင့်ကြည့်လိုက်ရာဒေါင်းတော်စိရွှေရင်းကားများအပြည့်အမောက်ပါရှိကြောင်းအံ့ဩဖော်ရာမြင်တွေ့ရလေ။မျက်နှာပြူစစ်တပ်သည်ဒေါင်းရင်းကားများကိုမိသည့်အရမမတရားတည်ယူလာသည်မသိ။မိတို့ပင်ဖြစ်စေတိုင်းပြည်ဘန္နာများကိုတိုင်းတစ်ပါးလောက်သို့မရောက်ရန်ကျွန်တော်တို့သုံးပွင့်ဆိုင်ခိုင်း၌တာဝန်ရှိသဖြင့်ထိန်းသိမ်းထားရန်အကြံဖြစ်လေ။ဒေါင်းရင်းကားများကိုလိုအပ်လျင်နေချက်ကိုတွန်းလှန်ရာတွင်သုံးပြုနိုင်ရန်မြေကြီးအောင်နဲ့မြုပ်နှံထားရင်ဆုံးဖြတ်လိုက်၏ထို့နောက်ကျွန်တော်တို့သည်ဒေါင်းနေကားများကိုမြုပ်နှံရန်နေရာလိုက်လံရှာဖွေရာဒေါ်ဆက်နေရှိကျောက်ပြကြီးတစ်ချက်ကိုတွေ့ရလေ၏ထိုကျောက်ပြကြီးအောက်တွင်ရွှေရင်းကားများမြုပ်နှံလျင်လုံခြုံမီဟုယူဆသဖြင့်ထိုနေရာမှာပင်မြုပ်နှံလိုက်လေ၏ထို့သို့မြုပ်နှံပြီးဒေါင်းနေကားများကိုကိုချိုးအတွက်လုံးဝမသုံးပင်နောင်တိုင်းပြလွတ်လပ်ရေးအတွက်လိုအပ်လျင်အသုံးပြုရန်ဂရုသစ္စာပြုကြလေ၏ထို့ပြင်ရွှေရင်းကားများမြုပ်နှံထားသောနေရာကိုမြေပုံဆွဲပြီးထိုမြေပုံအားညောင်ရက်ပုံချေပြသုံးပြပေါ်တွင်တစိတ်တပိုင်းစီရေးဆွဲကညောင်ရက်ပုံကြီးပြားတပြားစီကိုခွဲဝေယူဖို့အကြံဖြစ်ပေါ်ပြီးအဲ့ဒီအကြံတိုင်းပြုလုပ်လို့ကျွန်တော်တို့သွေးတော့၃ယောက်လမ်းခွဲထွက်ခဲ့လေ။ဇောမရသုံးမွေဆိုင်ခိုင်းရဲ့ဗီဇာတော့ကိုဖတ်ပြီးတော့သူ့လက်ဘေးမှာဆွဲထားတဲ့ညောင်ရက်ပုံကြီးပြားလေးရဲ့တမိုင်းချောင်းကိုမမျှော်လင့်မနဲ့သိလိုက်ရတယ်။မျက်စိတစ်ပတ်နဲ့လူကြီးစီကညောင်ရက်ပုံကြီးပြားလေးကိုဘူးမသိပါမသိလက်ခံလိုက်ခြင်းကသူ့အတွက်ဂျူဆိုးဝင်ခြင်းပဲဖြစ်ပါတယ်။ညောင်ရက်ပုံကြီးပြားလေးကြောင့်အပြစ်မဲ့မိဘနှစ်ပါးအသက်ဆုံးပါခဲ့ရတယ်။လူစိုးလူမိုက်တို့လည်းသူ့အနောက်ကိုတကောက်ကောက်လိုက်ပြီးအသက်အန္တရာယ်ရှာခဲ့ကြတယ်။လူစိုးတွေရဲ့ကြီးစံတွေချားမှအသက်လုပြီးပြေးခဲ့ရတယ်။ညောင်ရက်ပုံကြီးပြားလေးသုံးခုကယရနာတိုက်မြေပုံဖြစ်နေတာကိုသိလိုက်ရပါတယ်။လူစိုးတွေစီမှာညောင်ရက်ပုံကြီးပြားသုံးခုရှိတဲ့အနက်ကြီးပြားနှစ်ခုရှိမယ်လို့ထင်မိတယ်။ဘာပဲဖြစ်ဖြစ်မိမိရန်သူတော်လူစိုးလူမိုက်တွေအယူမှုလိုခြင်းတက်မှတ်တဲ့ရွှေတင်းကားတွေကိုမမျှော်လင့်မနဲ့ပိုင်ဆိုင်ခွင့်ရပြီ။ဒီနေ့ရစပြီးစောမေတရေဖြစ်ပြီလို့စိတ်ထဲကကြွေးကြော်လိုက်တယ်။အဲ့ဒီအချိန်မှာပဲသူ့အနောက်ကိုဒေါ်သူစာကရောက်လာလို့စောမေဒါရီကနေနဲ့မဆိုင်ဘူး။ဘာလို့အမိုက်တွေကိုစိတ်ဝင်စားနေရတယ်။နေ့မှသွားရမယ့်လမ်းတွေရှိတယ်။ရီမန်းချက်တွေရှိတယ်။ပန်းနိုင်ရှိတယ်။ဘာမဟုတ်တဲ့အမိုက်တွေကြောင့်မလို့နင်းပွားရီမန်းချက်အပြတ်ခံနိုင်လို့လား။အားနေတဲ့သူတွေဘက်ကရက်တည်မယ်ဆို။ဖိနေသူတွေကိုရင်ဆိုင်တိုက်ခိုက်မယ်။လောကကြီးထဲမှာနေပြီးတော့မှလူတွေစီကအသိဉာဏ်မယ်ဆို။စောမရဲ့ရီမန်းချက်တွေကိုအပြတ်ခံနိုင်လို့လား။ညတိုင်းညတိုင်းရှာကြည့်တဲ့ငွေငိုယိုနေတာတွေကိုမေ့လိုက်ပါလား။တကယ်တော့ဒါရီကအမိုက်တွေပါ။အတ္တကိုစွန့်လွတ်ဖို့ကြိုးစားနေတဲ့လူတယောက်အတွက်ဒါရီကိုမလိုအပ်တော့ပါဘူး။သောမရတော်သူသားရဲ့စကားကြောင့်မိမိလောဘကိုမိမိပြန်မြင်သွားပါတယ်။လောဘစိတ်ကအင်မတန်ကြောက်ဖို့ကောင်းတာပဲ။ယရနာတွေကိုလောဘတက်မိတဲ့အတွက်မိမိကိုမိမိနောက်ထပ်တရားရမိတယ်။ဒါကြောင့်တော်သူစားကိုကြည့်ပြီးသောမေမှားသွားပါတယ်တော့။ယရနာတွေကိုရုတ်တရက်မြင်မိပြီးတော့မှစိတ်ရိုင်းဝင်သွားတာပါလို့ပြောလိုက်ပါတယ်။ပြီးတဲ့နောက်တော့ယရနာတစ်တာကိုချပြကြီးအောက်မှာပြန်ပြီးမြုပ်နှံထားလိုက်တယ်။တော်သူစားကယရနာတစ်တာကိုအခုညီမြုပ်နှံပြီးလို့တကယ်တော့ဒီအမိုက်တွေကငါတို့နဲ့မဆိုင်ပါဘူး။လောဘဒေါသနဲ့လူချင်းတက်မတ်မှုကြီးတဲ့လူတွေနဲ့ပဲဆိုင်ပါတယ်။အဲ့လိုဒီလိုပြောလိုက်တယ်။စောမီကညောင်ရက်ပုံကြီးပြားလေးကြောင့်မိဘနှစ်ပါးရဲရဲဆက်ဆက်တပြက်ခံရတာတွေကိုမျက်လုံးတွေကပြန်လည်မြင်အောင်ပြီးရန်သူတွေကိုလက်စားချေပြအောင်ချီမယ်လို့ကြုံဝါလိုက်ပါတော့တယ်။တနေ့မှာတော်သူစားကစောမီကိုခေါ်လို့စောမီအတော်စီကိုရောက်တာမနှက်ပြန်ဆိုရင်တော့10နှစ်တင်းတင်းပြည့်ပြီ။စောမီအသက်လည်း24နှစ်ပြည့်သွားပြီ။စောမီလူလောကထဲဝင်ပြီးတော့ပညာတွေကိုသင်ယူသင့်ပြီ။လောကဆိုတာသင်ယူတတ်မယ်ဆိုရင်သင်လို့မကုန်နိုင်တဲ့အကြောင်းကြီးပဲ။သောမေရဲ့မျက်စိနဲ့နားကိုဖွင့်ထားဖို့ပဲလိုတယ်။လောကကြီးတွေကိုဝင်ပါ။အားနေတဲ့သူတွေကိုကူညီ၊ဖိနေသူတွေကိုရင်ဆိုင်တိုက်ခိုက်ပါ။အဲဒီလိုမှားကြပါတယ်။သောမေရာဒေါ်သူစာနဲ့ခွဲရတော့မယ်ဆိုပြီးဝမ်းနဲ့ကြည်ခွဲလာတယ်။အဲဒီကဒေါ်သူစာကဝမ်းနဲ့ကြည်ခွဲတာတွေကိုရှင်ထဲမှာမျိုးသိပ်ပြီးတော့ခွန်အားဖြစ်ပြန်မွေးရမယ်။မျိုးသိပ်တာတွေများလာရင်သောမေကခွန်အားတွေများသက်များလာလိမ့်မယ်။ဒါကြောင့်ဝမ်းနဲ့တာတွေကိုမျိုးသိပ်ပြီးတော့အားတွေဖြစ်အောင်ကြိုးစားပြီးတော့နောက်တစ်နေ့မှာတော့ဒေါ်သူစာကသောမေကိုမနဲ့စောစောအိပ်ရာထားစီပြီးသောမေကိုလွယ်တလုံးနဲ့မှာအဝတ်အစားနှစ်စုံသုံးစုံထည့်ပေးလိုက်ပါတယ်။ဒေါ်သူစာကသောမေလက်ထက်ကိုငွေဆက်ကိုနည်းနည်းထည့်ပေးလိုက်ပြီးတော့မှလူလောကကြီးရဲ့ဝင်ပြီးတော့မှကိုစွမ်းညံစွမ်းရှိသည်မြကြိုးစားပြီးတော့လို့ဒေါ်သူစာကအဲ့ဒါလိုဆိုလိုက်တဲ့အခါသောမေကဗုဒ္ဓဘာသာဝင်မင်းကလေးပြီးပြီးဒေါ်သူစာကိုရှေ့ကိုခရော့လိုက်ပါတယ်။ဒေါ်သူစာကသောမေကိုဆုပေးလိုက်ပြီးတော့ထွက်ချိန်တန်ပြီသောမေလူတွေကိုကူညီဖို့မမေ့နဲ့နင့်အတ္တတွေကိုလျှော့ဖို့ကြိုးစားတကယ်တော့လက်စားချေခြင်းဆိုတာသူတော်ကောင်းတွေအပြုတ်မှုတော့မဟုတ်ဘူး။အဲ့လိုမှားချလိုက်ပါတယ်။စောမေကတော်သူစားရဲ့စကားတွေကိုရှင်းမပိုက်ပြီးတော့အင်္ဂလိပ်ကထွက်ခွာလာခဲ့ပါတယ်။ခလလန်းကိုရောက်တော့တောင်ကုန်းမြင့်ကလေးရဲ့အပေါ်မှာရှိတဲ့အင်္ဂလိပ်ကိုငှဲ့ဆောင်ကြည့်မိတယ်။
ဒီကမှာသူမဟာဆယ်နှစ်တိတိနေထိုင်ခဲ့တဲ့အင်္ဂလိပ်ကိုလောမောပေါ်ရမြင်ရပါတယ်အင်္ဂလိပ်ရှင်မှာရက်ချီနေတဲ့ဒေါ်သူစာကိုဝိုးတော်ကမြင်တွေ့ရသလိုပါဇောမီကဒေါ်သူစာကိုလွမ်းဆွတ်တဲ့စိတ်ကြောင့်မလို့မျိုးလုံးအဆုံကမျက်ရည်စီးကြလာတယ်ပြီးတော့ဒေါ်သူစာရဲ့ဩဝါဒစကားကိုနားထောင်ပြီးဝမ်းနည်းမှုတွေကိုမျိုးသိမ့်ထားလိုက်တယ်မျိုးသိမ့်ခြင်းကခွန်အားဖြစ်နိုင်တယ်မလားဇောမီကအဝေးပြေးကားတစ်စီးကိုလမ်းကြုံလိုက်ပြီးခီးထွက်ခဲ့ပါတယ်အဝေးပြေးကားဒရိုင်ဘာကအသက်50ဝန်းကျင်သာရှိပြီးတော့မှသားသမီးချင်းစာနာတဲ့စိတ်ဓာတ်ရှိပုံရပါတယ်ဆောမီကခီးလမ်းမှာစည်ရေးချမ်းသာစွာနဲ့ခီးဆက်ခဲ့ရတယ်မြို့တစ်မြို့ကိုရောက်တော့ဒရိုင်ဘာလူကြီးကဦးကြီးတို့ကားကဒီမြို့မှာခီးဆုံးပြီကွကလေးမကနောက်ကားတစ်စီးကိုတားပြီးလမ်းညွှန်လိုက်ပြီးတော့ဆောမီကဘိုက်ထဲကစားလောင်နေပြီဖြစ်တော့မြို့ပြင်ကဓမင်းဆိုင်တစ်ဆိုင်ကိုဝင်ပြီးဓမင်းစားပါတယ်ဆိုင်ထဲမှာလူတို့ဓမင်းစားနေကြတယ်ဆောမီကဝတ်သားရဲနဲ့ဓမင်းတွေမှာလိုက်တယ်ဆောမီဓမင်းစားနေတော့ဆိုင်ထဲကိုမင်းမပြိုလေးတယောက်ရေကြီးတို့ပြာမူရနဲ့ရောက်လာပါတယ်မိမပြိုကဆိုင်ထဲကိုဝင်လာပြီးမဲ့ထမင်းစားခြင်းနဲ့ပုံမှန်မရှိပါဘူးဆိုင်ပဝန်းကျင်ကိုမျက်လုံးဝေ့ကြည့်လို့ဆောမီရဲ့နောက်ကမောင်ရေးကြတဲ့တကားနောက်မှာဝင်ပုန်းလိုက်ပါတယ်ဆောမီကထမင်းစားနေပြီးမဲ့တကားနောက်မှာပုန်းကွယ်နေတဲ့မိမပြိုစီကိုစိတ်ရောက်နေပါတယ်ခဏကြာတော့ဆိုင်ထဲကိုပုဂ္ဂိုလ်ကခင်တို့လူတဦးနဲ့တူလူမိုက်ဆန်ဆန်လူနှုံးဝင်ရောက်လာပြီးတော့မှမိမပြိုကိုရှာဖွေနေကြတယ်နောက်တော့တကားနောက်မှာပုန်းကွယ်နေတဲ့မိမပြိုကိုမြင်တွေ့ပြီးခင်တို့လူကဒီကောင်မောက်ဖန်းခေါ်ဆန်းလို့အမိန့်ပေးလိုက်တယ်လူမိုက်တယောက်ကတကားနောက်ဝင်ပြီးမိမပြိုကိုအတင်းအဓမ္မဆွဲခေါ်သွားတယ်မိမပြူကမလိုက်ဘူးရှင်တို့မတရားမလုပ်နဲ့တော့ကဲကြပါဦးရှင်ကျွန်မအနိုင်ကျင့်နေပါလေလို့အော်ဟစ်နေပါလေလူမိုက်တွေကအားနွေးတဲ့မိန်းကလေးတယောက်ကိုဘာကြောင့်နိုင်တဲ့စင်းနဲ့လုံနေရတာလဲဇောမီရဲ့နားထဲမှာဒုသူစာရဲ့ဒသနာတွေကိုပြန်လဲချားရောင်တာလေအတော်အားနဲ့သူဘက်ကရက်တီပါဖိနေသူတွေကိုရင်ဆိုင်တိုက်ခိုက်ပါလို့ဆိုခဲ့တယ်ဒီလူတွေကမတရားနှိမ့်ဆက်တဲ့လူတွေပဲသူတို့ကိုရင်ဆိုင်တိုက်ခိုက်ရမယ်လို့ချွေးချော်ပြီးတော့မှထိုင်ရကထားရလိုက်တယ်အဲ့ဒီအချိန်မှာဆန်းရှင်မိမကြီးကအနာကိုရောက်လာလို့အေးအေးနေပါမိန်းကလေးရဲ့သူတို့ကမြို့လူမိုက်တွေမြို့ပေါ်မှာသူတို့ကဘယ်သူမှမလှန်ရဲဘူးလို့တားပါတယ်ဆောမီကခေါင်းခါရမ်းလိုက်လို့မြို့လူမိုက်မကလို့ဘာကောင်ပဲဖြစ်ဖြစ်မတရားလုပ်တာလို့လက်ပိုက်ကြည့်မနေနိုင်ဘူးအဲ့လိုဆိုပြီးဆိုင်ထဲကလူတွေကိုမျက်လုံးဝေ့ကြည့်လိုက်တယ်ဆိုင်ထဲမှာစားတောင့်နေသူအားလုံးယောက်ျားချင်းမှကြည့်ပဲသူတို့အားလုံးဘာဖြစ်လို့တတိနေရတာလဲဆောမီကယောက်ျားသားတွေအားလုံးကိုမကြည်မချမ်းကြည့်လိုက်လို့ရှင်တို့ထမင်းဝတ်ထားပါလားအဲ့လိုပြောပြီးဆိုင်ထဲကပြေးထွက်သွားတယ်ဆိုင်ရှိရောက်တော့ဆောမီကလူမိုက်နှစ်ယောက်ကိုလွှတ်လိုက်ဆန်းလို့អော်ပြီးတော့မှလူမိုက်တွေလက်ထဲကမိမပြူကိုဆွဲလူတယ်လူမိုက်တွေကဆောမီကိုချောင်းအောင်ကြည့်ပြီးတော့မှဟဲ့ကောင်မပေးချင်လို့လားအဲ့လိုစောင့်ထုံးလိုက်တယ်ဆောမီကဘန်တူပန်ရှိပညာရှင်ပြီးပြီးလူမိုက်ရဲ့လက်ကိုကြားပုတ်နဲ့လွှဲပေးလိုက်ပြီးတော့မှအချိန်လွန်ကြလာတဲ့လူမိုက်ရဲ့နှာခေါင်းကိုလက်ဖက်နှောင့်နဲ့ပင့်တင်လိုက်တယ်လူမိုက်အားကနေអော်ပြီးလဲကြသွားတော့ဂျန်နဲ့တယောက်ကဆဲဆိုပြီးဆောမီကိုဆဲဆိုပြီးရိုက်နှက်ပါတယ်ဆောမီကသားရရှောင်းတင်းလို့လူမိုက်ရဲ့ပေါင်ချားကိုတစ်ချက်တည်းခံထည့်လိုက်တော့လူမိုက်လည်းអော်ပြီးတော့မှလဲကြသွားပြန်တယ်လူမိုက်တွေလဲကြသွားတော့ခင်တူတူလူကဟဲ့ကောင်မနင်းနဲ့ဗာဆိုင်လို့ဝင်ရှုပ်ရတာလေဟမ်ဘိုင်းတာမအဲ့ဒါလို့အော်ဟဲလိုက်တဲ့အတွက်ဆောမီကခင်တိုတိုလူကိုလက်သီးနဲ့ထိုးဖို့ပြင်လိုက်တယ်အဲ့ဒီကခင်တိုတိုလူကအထိတ်တလန့်နဲ့အမလီသေးပါပြီတော့မလုပ်ပါနဲ့အဲ့ဒီလိုအော်ဟဲတော့မှခင်တိုတိုလူကိုမိမရှာကြီးဖြစ်မှန်းသိလို့မထိုးတော့ဘဲနဲ့လက်ကိုပြန်ယုတ်လိုက်ရတယ်မိမရှာကြီးကနင်းဘာလို့ဘူးမသိဘာမသိဝင်ရှုပ်ရတာလဲဒေါသတကြီးနဲ့အော်ဟဲမေးမြန်းပါတယ်ဆောမီကအံဝကြည့်ပြီးတော့မှရှင်တို့မတရားလုပ်နေတာမြင်လို့ဝင်ပါတာပေါ့အဲ့ဒီကမိမရှာကြီးကငါတို့ကမတရားလုပ်တာမဟုတ်ဘူးဒီကောင်မငါတို့ပတ်စံနေယူထားပြီးမှထွက်ပြေးဖို့ကြံနေတာအဲ့လိုဆိုတော့မိမပြိုကဝင်ပြီးသူလိန်ပြောနေတာကျမစီမှာရှာကြည့်သူတို့ပတ်စံတပြားမှမရှိဘူးကျမမတရားဖန်စီချုံနှောင်ထားတာအဲ့ဒီကောင်မဆုံးမရလဲနေပါဦးမင်းမဲ့တိုင်းပြည်မြအောင်မိနေသလားရှင်တို့ဘာဖြစ်လို့မိန်းကလေးတယောက်ကိုလူမိုက်အားကိုနဲ့ဖမ်းထားတာလဲအဲ့လိုမေးတော့မိမရှာကြည့်ကလည်းဒီလိုပါညီမရေအမကဒီမျိုးကနတ်ဝင်တဲ့ကနာစီပွင့်မော်ဦးဒီမိန်းကလေးကိုသူ့အတော်ကငွေ30နဲ့ရောင်းစားသွားတယ်အန်ဒီရလေကိုတော်တွေကိုအချော့တော်ဆက်ဖို့လူလိုနေတာနဲ့ငွေ30ပြီးပြီးဝယ်ခဲ့တာဒါကိုသူကအတော်လေးပြန်သွားကိုထွက်ပြေးဖို့ဂျင်းရနေတာနဲ့တကားပိတ်ထားတာအဲ့လိုဆိုတော့မင်းမပြူက "तू ပြောတာကျမအတော်မဟုတ်ပါဘူးကျမဦးလေးဦးလေးတည်းစီလိုက်ဖို့ပေးမယ်"ဆိုပြီးတော့မှခေါ်လာတာနောက်ပြီးတော့ကျမသူနဲ့မနေရဘူး "तू ကမိမမဟုတ်ဘူးယောက်ျားကြီးလဲစီကြီးနဲ့"အဲ့လိုဆိုတော့ကနာစီပွင့်မဟုတ်ဘူးဆိုတဲ့မိမကြီးကမကြည်မချမ်းဖြစ်သွားပြီအမေငါ့ကိုမိမမဟုတ်ဘူးဆိုပြီးမစော်ကားနဲ့နင်တို့မိမအစ်စ်တွေနဲ့ဘယ်နေရာမှာပြိုင်ကျင်လဲအချက်ပြုတ်မှပြိုင်မလားအလျှော်ဖို့မှပြိုင်မလားလင်းကိုပြုစုတဲ့နေရာမှာပြိုင်မလားငါ့အမမိမအစစ်မဟုတ်ဘူးတဲ့ငါ့မှာလူသိရှင်ညာယူထားတဲ့ယောက်ျား2ယောက်တောင်ရှိတယ်အဲ့လိုပြောတော့အနားမှာနားထောင်နေတဲ့လူတွေကရည်စရာပြက်လုံးတစ်ခုလိုဘောကနေရီမောလိုက်ကြတယ်ဆောမီကကနာစီမိမရှာကြီးရဲ့လက်မှာဒုက္ခရောက်နေတဲ့မိမပြိုလေးကိုစာနာသနာစိတ်ဝင်မိတယ်ဒုက္ခရောက်နေသူကိုကူညီတဲ့နယ်လို့ယူဆမိတယ်ဒါကြောင့်သူ့ရဲ့လွယ်လေးတွေကငွေ30ကိုယူလိုက်ပြီးရှင်တို့လက်ထဲကိုငွေ30ပြန်ရခြေနဲ့ပလာအဲ့လိုပြီးတော့ကနာစီမိမကြီးကကျင်းနေပါပြီတော့ဒီမပွေးမအောင်လေခပိုင်မပိုက်ချင်တော့ပါဘူးဒီလိုဆိုပြီးငွေ30ကိုလက်ခံယူလို့ထွက်သွားပါလေမိမပြူကဆောမီကိုကြည့်ပြီးတော့ခင်မကြောင့်အမပတ်စံနေကုန်သွားပြီနော်
ဒီလိုပြောတော့ဆောမေကခေါင်းညိပြီးမင်းနာမည်ခင်မနေလားဘာပဲဖြစ်ဖြစ်အမပတ်စံကုန်သွားပြီမဲ့ခင်မစိတ်ချမ်းသာဖို့အရေးကြီးတယ်ကဲငါတို့ရှေ့ခရီးဆက်ဖို့အချိန်မရှိတော့ဘူးဒီညတဲကိုဖို့နေရာတခုတော့ရှာရမယ်ဒီလိုဆိုလိုက်တော့အနည်းကိုရောက်လာတဲ့ဆန်းရှင်မိန်းမကြီးကပြုံးရွှင်နေမျက်နှာပြီးနဲ့တဲကိုစရာရှာစရာမလိုပါဘူးအတော်ဆိုင်အပေါ်ထက်မှာညအိတ်ခီးတယ်တဲကိုစရာနေရာရှိတယ်ဒီလိုပြောပြီးဆောမေနဲ့ခင်မကိုဆန်းရံပေါ်ထက်ကိုခေါ်ဆောင်သွားပါတယ်သူတို့ညမှာဆန်းပေါ်ထက်မှာခဏလောက်နားပြီးဆောမေကခင်မရဲ့ဘဝနောက်ကြောင်းကိုမေးမြန်းတယ်ခင်မကတပြင်းချလို့"ကျမအမိတစိုးသမီးပါ။ကျမအမိဆုံးပြီတနေ့လောက်ကြာတော့အဖေကနောက်မေးမယူတယ်။အဖေမေးမကအလုံးကမစိတ်သဘောထားရုပ်တယ်။ကျမနဲ့အဖေချာမှအမျိုးမျိုးခုံးတိုက်တယ်။ကျမကလည်းနီးရင်းမြူးမြူးနဲ့စိတ်ဆင်းရအောင်လုပ်တယ်။နောက်ဆုံးတော့ဒီမေးမကြီးကြောင့်ပဲအဖေကစိတ်ဆင်းရဲပြီးတော့မှနှလုံးထိခိုက်ရကအသက်ဆုံးသွားခဲ့တယ်။အဖေမရှိတဲ့နောက်ပိုင်းမှာမေးမကြီးကအဖေစည်းစိမ်နေအားလုံးလောဘကြီးအုပ်ထားလိုက်တယ်။ကျမဘဝကလည်းငရေကြသလိုခံစားခဲ့ရတယ်။နောက်ဆုံးတော့ကျမရဲ့မိလေးမိန်းမကြီးကနေ့ပင်မျိုးတွေရှိရနေမှာသွားနေမလားဆိုတော့ကျမလည်းငရေကလုံးရင်ပြီးရောဆိုပြီးသူပြောတာကိုလက်ခံခဲ့တာနောက်တော့ကျမကိုမိန်းမရှာကြီးရဲ့လက်ကိုအပ်ပြီးတော့ပတ်စံနေယူသွားတာတွေ့လိုက်ရတယ်မိန်းမရှာကြီးကအဖေရဲ့အမျိုးတွေလို့သာဆိုတယ်အဖေကိုလည်းမသိဘူးအဖေရှိတုန်းကလည်းသူ့မှာအမျိုးရှိတယ်လို့မပြောဘူးဒါကြောင့်သူတို့လက်ကထွက်ပြေးမယ်ကြံတော့ကျမကိုချင်းချောက်ပြီးအခန်းထဲမှာပိတ်လောင်ထားတာစောမေကခင်မရဲ့ဘဝနောက်ချောင်းကိုကြားတော့တနာကယူနာတက်မိတယ်နောက်တော့သူတို့နှစ်ယောက်ကညစာကိုအပေါ်ထဲမှာပဲမှာပြီးတော့မှစားတောင်းလိုက်ကြတယ်။ညစာကအာပါတရစားနေတဲ့ခင်မရဲ့မျက်နှာကိုကြည့်ပြီးတော့တက်ပြေးချလိုက်မိတယ်။ခင်မကညစာစားပြီးတဲ့အခါပကံလေးကိုအောက်ထက်ကိုသွားပို့ပေးပြီးအလောတကြီးပြန်တက်လာရင်ကအမရေအောက်ထက်မှာအရက်တောင်းနေတဲ့ယောက်ျားကြီးအများကြီးပဲကျမမျက်လုံးကျွတ်မတဲ့ဝိုင်းကြည့်နေတယ်။ဇောမီကနားဆိုင်ထောင်းလိုက်တော့အောက်ထက်ကရဲသမားတွေရဲ့ဆူညံနေတဲ့အတန်ကြီးချားရတယ်။ဇောမီကတက်ပြေးချပြီးဒီလိုမှသိရင်ခင်မကပကံလေးသွားမပို့ခိုင်းပါဘူး။အဲ့လိုပြောပြီးအခန်းကားကိုပိတ်လိုက်တယ်ခဏကြာတော့လေကားလေးကတက်လာတဲ့ခြေတံပြင်းပြင်းလေးကိုကြားလိုက်ရတယ်ဆောမီကခြေတံလေးကိုနားထောင်ပြီးမျက်မှောင်ကျုပ်လိုက်တယ်ကြားတဲ့တဲ့ခြေတံလေးကဆောမီရဲ့အခန်းရှိမှာရက်လိုက်တော့ဆောမီနဲ့ခင်မကတရားမျက်နှာတစ်ယောက်ကြည့်လိုက်မိတယ်ဆောမီကအန်နီရဲ့အငွေသက်ဒီခံစားမိသလိုဖြစ်နေတော့တကားကောက်တဲ့တုံးတုံးကိုကြားလိုက်ရတယ်ဆောမီကမျက်မှောင်ကျုပ်လို့ဘာကိစ္စလဲလို့မေးမြန်းလိုက်တယ်အဲ့ဒီခါမှာအခန်းပြင်ကရိုင်းဆိုင်တဲ့အတန်ကိုကြားလိုက်ရတယ်နေလို့နဲ့မိတ်ဆွေဖွဲ့ခြင်းလို့ပါတကားကနာဖွင့်ပါဆောမီကပြဿနာရှာဖို့ရောက်လာတာရိပ်မိသွားတယ်။ဒါကြောင့်အတမမာနဲ့ငါတို့ဘသူနဲ့မှမိတ်ဆွေမဖွဲ့ချင်ဘူးထွက်သွားပါ။အဲ့လိုဆိုတော့အခန်းပြင်ကနင်တို့ကမဖွဲ့ချင်ပေမဲ့ငါတို့ကဖွဲ့ချင်တယ်ကွာ။တကားဖွင့်လိုက်ပါ။မဖွင့်ရင်ကို့ဘာသာဖွင့်ပြီးဝင်လာမှာနော်။အဲ့ဒါလိုရိုင်းပြစွာနဲ့ပြောတယ်။ခင်မကအခန်းပြင်ကရိုင်းပြတဲ့အတန်တွေကြောင့်တုံလုံးချောက်ချားနေရှာတယ်။ဆောမီကတော့ဒေါ်သူစာလေးချင်ပေးထားတဲ့အတွက်မိမိကိုမိမိယုံကြည်မှုအများစွာရှိပါတယ်။လူစိုးလူမိုက်တွေကိုမှတ်လောက်သားလောက်အောင်ပညာပေးဖို့ဆုံးဖြတ်ပြီးတကားချက်ကိုဖွင့်လိုက်တယ်။ဒီကမှာခန်းဝါမှာရုပ်ရည်ချမ်းတမ်းပြီးတော့မှရိုင်းပြရန်ရှိတဲ့လူစိုးနှစ်ယောက်ကိုတွေ့ရတယ်။လူစိုးတွေကဆောမီနဲ့ခင်မရဲ့လှပတဲ့ကိုလုံးကိုပေါက်ကိုမျက်လုံးကြွတ်မှတ်တက်ကြည့်ပြီးတော့မှလူစိုးတယောက်ကအပပါငါတို့ကြားလာထတာမှပူချောပူလှနေပါလား။အဲလိုပြောပြီးတော့မှတရားမျက်နှာတရားငယ်ဆောင်းကြည့်ရင်ညက်ရည်ပြလိုက်တယ်။လူစိုးတွေကဆောမီတို့ကိုအဓမ္မကျူးလွန်မှုပြင်ဆင်ထားပုံရတယ်။ဆောမီကရှည်ရှည်ပွေးပွေးမပြောတော့ဘဲနဲ့လူမိုက်တူရဲ့လက်ကိုဇက်ကနေကောက်ဆွဲလိုက်ပြီးတော့မှအခန်းထဲကိုငှိုက်ဆိုက်ကြလာတဲ့လူမရဲ့မျက်နှာကိုခြေထောက်နဲ့နောက်ပြန်လှည့်ကန်ထက်လိုက်တယ်။လူစိုးကမျက်နှာကိုတိုက်ခတ်ခံရလို့ရိမ့်ရိုင်သွားတယ်။ဒီအချိန်မှာပဲကျန်တဲ့လူမိုက်ကအချောင်းအန်းကြည့်နေရကဇောမီကိုဝင်ရိုက်ဖို့ကြိုးစားတယ်။ဇောမီကလူမိုက်တွေကိုပညာပေးဖို့ဆုံးဖြတ်ပေးသားမလို့လူမိုက်ရဲ့ရှင်မကိုစောင့်ကန်လိုက်တော့လူမိုက်ကရိမ့်ရိုင်ပြီးလေကားဝါရောက်သွားပါတယ်။ဇောမီကလေကားနာကိုလင်းမြန်စွာနဲ့ချင်းကပ်သွားပြီးလူမိုက်ကိုနောက်တစ်ချက်ဆက်ကန်လိုက်လို့လူမိုက်လေကားကနေဒလင်းကောက်ပြီးချသွားပါတယ်။နောက်ပြီးဇောမီကခန်းဝါမှာခေါင်းငယ်ဆိုင်ချနေတဲ့လူမိုက်ရဲ့မျက်နှာကိုခြေနဲ့ဖြတ်ကန်ပြီးလေကားကနေကန်ချလိုက်တယ်။လူမိုင်းယောက်လေကားကနေတလင်းကောက်ကြီးချသွားတာမြင်တော့အောက်ထက်ကလူတွေအော်လုံးလို့ဟာကနေဟင်ကနေဖြစ်သွားတယ်။သူတို့ကသနားစပွဲမင်းမပြုတ်နှစ်ယောက်မှာလူရန်ကားတွေပြုတ်သည်မြနုရပြီးတော့မှအပြိုစင်ဘွားပြည့်ရတော့မယ်လို့ထင်ကြတယ်။အခုတော့အထင်နဲ့အမြင်ပါစင်အောင်လွဲပြီးတော့မှလူရန်ကားတွေခင်ဗျာလေကားကနေခွေးချကြလာတယ်။ဆောမီကလေကားကိုဆင်းပြီးပါစက်အောင်သားကြည့်နေတဲ့အရဲသမားတွေကိုရဲဝင်းနဲ့အမူယာနဲ့ကြည့်လိုက်လို့မိမသားတွေဆိုပြီးတော့မှအနိုင်ကျင့်လို့ရမယ်မထင်နဲ့။လေကားပေါ်ကခွေးချကြသွားမယ်။တတိရှင်တက်လာခဲ့ကြအဲ့လိုကြုံသွားပြီးအပေါ်ထပ်ပြန်တက်လိုက်တယ်။ဒီအချိန်ကစလို့ဆောမီတို့အဆွမ်းကိုတည်သွားလို့ဘယ်သူမှတက်မစော်ကားရတော့ပါဘူး။နောက်တစ်နေ့မှဆောမီကခင်မီနဲ့အတူဓမင်းဆိုင်ကထွက်ခဲ့တယ်။ဆောမီကသူ့ဘဝရဲ့ရှေ့ဆက်မဲ့လမ်းကချမ်းသာလွန်းလာကြောင်းခင်မီကိုခေါ်သွားလို့မဖြစ်ပါဘူး။ဆောမီကခင်မီကိုကြည့်လိုက်ပြီးတော့ခင်မီမှာဆွေမျိုးရင်းချတဲ့ကအားကိုးစရာတရားရမရှိဘူးလားစဉ်းစားကြည့်ပါဦး။ဒီလိုမေးတော့ခင်မီကမျက်မှောင်ကျုပ်စဉ်းစားပြီးတော့ဟိုတောင်ကိုဘက်မှာတော့အတော်တယောက်ရှိတယ်။အတော်ကဓမင်းဆိုင်ဖွင့်ထားတယ်ဆိုလားပဲ။အတော်နဲ့အဆက်အသွယ်ပြတ်နေတာကြာပြီလို့ပြောတယ်။ဆောမီကခင်မရဲ့ဒုက္ခကိုအရင်ဆုံးအကူအညီပေးရမယ်လို့စိတ်ပိုင်းပြတ်ပြီးခင်မရဲ့တော်ရှိရာတောင်ကိုဘက်ကိုပထမသွားဖို့ဆုံးဖြတ်လိုက်တယ်။ခင်မရဲ့တော်ကတောင်ကိုမှာဓမင်းဆိုင်ဖွင့်ထားတယ်လို့ဆိုတဲ့အတွက်အလွယ်တကူရှာလို့ရမယ်လို့ထင်ပါတယ်။
ဆောင်းမီတို့ကကားတန်းချေထားတန်းစီးလို့တောင်ကုန်မြို့ကိုရောက်ခဲ့ပါတယ်။တောင်ကုန်ကိုရောက်တော့တမင်းဆိုင်လေးဒီဇိုင်းဝင်ဒီဇိုင်းအတွက်စုံစမ်းစီတော့အတော်တန်းစီးကားတဲ့တမင်းဆိုင်ဒီဇိုင်းမှာဆောင်းမီရဲ့တော်ကိုသွားတွေ့တယ်။ဆောင်းမီရဲ့တော်ကဒူမဖြစ်သူရဲ့ဆိုးရွားလာတဲ့ဘဝနောက်ချောင်းကိုသိရတော့အန်ကိုချိန်ပြီးတော့ငါမောင်မရှိတဲ့အချိန်မှာမိမယုတ်ကဒူမကိုနှိပ်စက်မယ်လို့ထင်သားမယ်။ငါလည်းလူခွဲမရှိလို့လာမကြည့်ဖြစ်ဘူး။ဒူမလေးဘာမှမပူနဲ့အတော်နဲ့တသက်လုံးအတူတူနေလို့ရတယ်။အတော်မှလည်းသမီးတယောက်တည်းပဲရှိတာပဲ။အဲ့လိုပြောပြီးခင်မကိုသူ့စီမှာခေါ်ထားဖို့သဘောတူလိုက်ပါလေ။ဆောင်းမီကခင်မဘွားအတွက်စိတ်ချသွားတာကြောင့်လမ်းခွဲထွက်ခွာသွားဖို့ပြင်ဆင်ပါတယ်။ခင်မကဆောင်းမီကိုတန်ရုံးစင်ဖြစ်နေပြီဆိုတာကြောင့်မျက်ရည်ကစီးကြလာတယ်။အမဘယ်ဦးမှမသွားဘဲနဲ့ခင်မနဲ့ပဲအတူနေပါလား။အထုပ်ပြောပေးမယ်လေ။ဒီလိုဆိုတော့ဆောင်းမီကခေါင်းခါရမ်းလို့မဖြစ်ပါဘူးခင်မရေ။အမဘွားရဲ့နာကြီးကြီးခွဲစရာတွေအတွက်ဆက်ရမယ့်အကျိုးရှိသေးတယ်။နောက်ပြီးတော့လူလောကကြီးတွေဝင်ပြီးတော့လူတွေစီကတင်ယူအောင်မယ်။ဒီလိုဆိုတော့ခင်မကဆောင်းမီကိုတားလို့မရမှန်းသိလို့ဝမ်ပတ်တနဲ့ငိုကြွေးပြီးချိန်ရင်ခဲ့ပါတယ်။ဆောင်းမီကခင်မကိုလမ်းခွဲပြီးထွက်ခဲ့တယ်။ဆောင်းမီကလော်ရီကားတစ်စီးနဲ့အကားကြောင့်လိုက်ခဲ့ပြန်တယ်။နေ့တစ်ဝက်လောက်ကြာတော့အကားကြောင့်လိုက်တဲ့ကားပြတ်သွားလို့အနီးနားတောင်ကုန်းပေါ်ကရှိတဲ့ဇီးလေးလေးစီကိုရှောက်တန်းသွားပြီးထွားရောက်ဖူးမြော်တယ်။ဇီးလေးလေးကိုရှေ့ကိုကတော့ပြီးတောင်ပေါ်ကနေတစ်မျိုးလုံးကရှုခင်းတွေကိုကြည့်လိုက်မိတယ်။ဒီလိုလမ်းမြောက်ကြည့်ရင်မြို့ပေါ်ကလောမောပေါ်ရရှုခင်းတွေကိုကြည့်ပြီးတော့မြို့ကလေးမှာခေတ္တနေထိုင်မှုဆုံးဖြတ်လိုက်ပါတယ်။ဒီအချိန်မှာပဲဇီးလေးပေါ်ကမိမလာလေးတယောက်ရောက်လာပြီးရင်းပြင်းမှဖျားဝှက်ပြုတ်နေတယ်။မိမလာလေးကအတန်းကြာအောင်ဖျားဝှက်ပြုတ်ပြီးဆောင်းမီကိုငယ်ဆောင်လို့တောင်မကြည့်ပဲနဲ့လေကတိရဲ့အတိုင်းစီဒီအောက်ကိုပြန်ဆင်းသွားပါတယ်။ဆောမီကမြို့ကလေးမှာနေထိုင်ပြီးလုပ်ငန်းတစ်ခုလုပ်ကင်မယ်လို့စိတ်ပိုင်းဖြတ်ထားတယ်။ဆောမီကမြို့ထဲကိုရှောက်လိုင်းကဘူဒီရဆိုင်လေးဆိုင်မှာဝင်ထိုင်လိုက်တယ်။ဘူဒီရဆိုင်မှာခဏထိုင်နေတုန်းဆိုင်ရှိကရထလုံးတစ်စီးထိုးစားရလာပြီးတော့မှရထလုံးပေါ်ကမင်းကလေးတယောက်ဆင်းလာပါတယ်။ဆောမီကမိမပြူကိုမသိမသာအကဲခတ်သူတို့ကြည့်လိုက်ပြီးတော့မှချက်သေးရှိလိုက်တာလို့ချိန်ပြီးချင်းမွန်းနေလိုက်တယ်။ဒီအချိန်မှာပဲစီဒီရှိကအော်စတင်ကားတစ်စီးထိုးဆိုင်လာပြီးတော့ကားဘော်ကလူမိုင်းတယောက်ကမိမချောလေးကိုရုတ်တရက်ကားဘော်ကိုဆွဲတင်မှုကြိုးစားတယ်။မိမချော်လေးကရုံရင်ဆန်ကနဲ့မလိုက်ဘူးလို့အော်ဟစ်နေပါလေ။ခဲကြပါအောင်လို့နှုတ်ကလည်းတထွတ်ထွရစ်ဆုံနေတယ်။ပအောင်ကျင်ကအကူညီတောင်းတဲ့ကဆောမီကကိုယ့်အရှိမမတရားလုပ်နေတာကိုမြင်တော့အားနဲ့သူဘက်ကယက်တီရမယ်ဆိုတဲ့ဇေယအတိုင်းဇီဒီဘောကပြေးစင်းလို့ရက်လိုက်စမ်းဘာလို့မတရားလုပ်နေတာလဲ။အဲ့လိုမေးလိုက်တော့လူမိုက်တယောက်ကဆောမီကိုကြည့်ပြီးကိုနဲ့မစားမြဲဝင်မရှုံနဲ့တော့ငါတို့ကမင်းကလေးဆိုပြီးညှာနေမှာမဟုတ်ဘူး။ဒါလို့ပြောတော့ဆောမီကတတ်ပြင်းချလို့ညှာစရာမလိုပါဘူး။လာလိုက်ပြီ။အဲ့လိုဆိုတော့လူမိုက်တို့ကစိတ်မရှိတော့ဘဲနဲ့ဆောမီကိုရိုင်းနှက်ဖို့ပြင်လိုက်တယ်။ဆောမီကလူမိုက်ရဲ့ရိုက်ချက်ကိုမတိန်ဆောင်ပဲနဲ့ပေါင်ကြားကိုခြေထောက်နဲ့စောင့်ကန်လိုက်တယ်။လူမိုက်ကဆောမီရဲ့ခြေကကြားကြောင့်အုတ်ခနဲ့អော်ပြီးမြေပေါ်ကိုလဲကျသွားတယ်။ဂျန်တဲ့လူမိုက်ကဆောမီကိုထောသားတကြီးဆဲဆိုပြီးလက်သီးနဲ့ထိုးဖို့ကြံလိုက်တယ်။ဆောမီကလူမိုက်ထက်ဦးစွာခြေထောက်နဲ့ပေါင်ကြားကိုကန်လိုက်ပြန်တယ်။လူမိုက်မျိုးကပေါင်ကြားကိုလက်နဲ့ပြပြီးမချိမဆန်អော်ဟစ်နေတယ်။ဆောမီကလူမိုက်ရဲ့အဖြစ်ကိုရီမောပြီးတော့နင်တို့နဲ့တွေ့ရင်ဒီတိုက်ခွက်ကအ мян ဆုံးနဲ့အကောင်းဆုံးပဲလို့ငါဆရာကမှားထားတယ်။လူမိုက်တွေကဆောမီရဲ့ဆွမ်းကိုတီးသွားပြီးတော့အော်စတင်ကားဘူကိုဂမူးရှိလို့နဲ့တက်ပြေးသွားကြတယ်။လူမိုက်တွေထွက်သွားတော့မှမိမချော်လေးကဂျေဆုတင်လိုက်တာအမရဲ့အမသာအချိန်မီရောက်မလာရဲ့ကျမဘွားတော့မတွေးဝန်အောင်မင်းဒီလိုရေရွတ်ပြီးဆောမီကိုအခဲခတ်သလိုကြည့်တယ်ဆောမီကခေါင်းညိမိဂျေဆုတင်စရာမလိုပါဘူးညီမရဲ့မိမသားချက်ခက်ခဲရှင်ကူညီရမှာပေါ့ညီမကိုဒီလူတွေကဘာကြောင့်လိုက်နှောက်ရှက်တာလဲအဲ့လိုမျိုးတော့မိမလာလေးကအန်ကိုချိန်ပြီးဒါလူရုပ်မှမြင်အောင်လက်ချက်ဖြစ်လိမ့်မယ်မြင်အောင်ကညီမကိုအတင်းအဓမ္မသိမ့်ပိုက်ချင်းနေတာအဲ့လိုဆိုတော့ဆောမီကမျက်မှောင်ကျုပ်ပြီးမြင့်အောင်ဆိုတဲ့လူကညီမနဲ့ဘယ်လိုပတ်သက်လို့လဲဒီလိုမင်းမြတ်လိုက်တော့မိမလာလေးကအသက်ပြင်းချလို့ဒီအကြောင်းတွေပြောရင်အချိန်ယူပြီးပြောရလိမ့်မယ်ညီမအိမ်ကိုအမလိုက်ခဲ့ပါလားအဲ့လိုဆိုပြီးဆောမီကိုမြို့တနေရာမှာရှိတဲ့နှစ်ထပ်အိမ်ကြီးစီကိုခေါ်သွားတယ်မိမပြောကအိမ်ကြီးမှာအင်းစင်မင်းကလေးနှစ်ယောက်နဲ့အတူနေတယ်မိမပြောကဆောမီကိုအိမ်ကြီးအဖေတက်ကိုခေါ်သွားပြီးစားကောင်းတော့ပွဲနေတဲ့ဧကန်နဲ့ပြီးတော့မှမိမပြောကဆောမီကိုလက်ဖက်သုံးတဲ့ဧကန်လို့တကယ်တော့လူရုံမှာမြင့်အောင်ကကျမရဲ့မွေးစားပြီးကနောက်ထပ်မွေးစားတဲ့တားတယောက်ဒီလိုပြောပြီးအဝေးတနေရာကိုငေးကြည့်နေလိုက်တယ်ပြီးတော့မှညီမရဲ့နာမည်ကမက်ကီတီလို့ခေါ်ပါတယ်ညီမရဲ့မွေးစားပြီးနာမည်ကဦးမောင်ကြီးတဲ့ဦးမောင်ကြီးကအကုန်ကူးတန်းရောင်းဝယ်ရင်းနဲ့လေပြင်းတိုက်ပြီးအရာဝတီမြစ်ထဲမှာသင်မောမောက်ခဲ့မှုတယ်ညီမဘေးကဦးမောင်ကြီးကိုခေခဲ့တာအဲဒီအချိန်ကစပြီးဦးမောင်ကြီးကအဖေကိုအသက်တကင်ဂျေဆုရှင်မှတ်ပြီးတော့မှညီမကိုမွေးစားခဲ့တယ်ဒီလိုနဲ့ညီမလည်းမွေးစားပြီးဦးမောင်ကြီးနဲ့လိုက်လာပြီးတော့ဒီမြို့မှာပဲကြီးပြင်းခဲ့ရတယ်မွေးစားပြီးကညီမကိုဒီမြို့မှာကျောင်းဆက်ထားခဲ့တယ်ဦးမောင်ကြီးကညီမကိုမွေးစားပြီး၃နှစ်အကြာမှာတကြွန်းကြခံရတဲ့ဓမြရဲ့သားမြင့်အောင်ကိုခိုးကိုရမယ်ဆိုပြီးတော့မှဂိယုဏတတ်တာနဲ့မွေးစားခဲ့တယ်။နောက်တော့မြင့်အောင်ကဗာမျိုးဘိုးတူလို့ဆိုရမလားမသိဘူး။ငငယ်ကလေးကဆုံးမလို့မရအောင်ဆိုးသွုံးခဲ့တာ။ကျောင်းမှာလည်းရှစ်တန်းကိုတစ်နှစ်ပြီးတစ်နှစ်စလိုက်ကြတယ်။ငငယ်ရွယ်နဲ့တောက်စားမူးရပြီးတော့မှလောင်းဝစားလည်းမกินဘူး။ဘဝမေ့ပြီးတစ်ထေးသားတယောက်လိုသုံးဖြုံနေတာ။ဂျေဆုရှင်ဦးမောင်ကြီးရဲ့ဆူဆုံးမတာကိုတော့မှလက်မခံဘူး။မွေးစားဖေရမြင့်အောင်မွေးစားမိတာကိုနောက်သားရခဲ့တယ်။ဆူဆုံးမလို့မရလို့လက်လျှော့လိုက်တယ်။ဦးမောင်ကြီးဆုံးကနီးတော့ဂျေဆုရှင်ကညီမနဲ့မြင့်အောင်ကိုအမွေတွေအညီအမျှခွဲပေးခဲ့တာ။လောဘသားမြင့်အောင်ကအမွေတွေရတာကိုမကျေနပ်ဘူး။ညီမရတဲ့အမွေတွေကိုပါလိုချင်လို့ညီမကိုလက်ထပ်ဖို့ကြိုးစားတယ်။
ညီမကသူ့ကိုရွှန်ရှာလို့လက်မခံတော့အချမ်းလေးနဲ့သိမ့်ပိုက်ဖို့ကြိုးစားလိုတာပဲအဲ့လိုဆိုလိုက်တော့ဆောမီကအန်ကိုကြိတ်ပြီးဒီလိုအတင်းရဲလာကြတာမိမသားတယောက်ကိုဒီလိုအနိုင်ကျင့်လို့ရမလားသူ့လောက်ရတဲ့ကိုတားဆီးပြီးမယ်ဘာမှမပူနဲ့ဒီလိုပြောလိုက်တော့ဂီတီကဆောမီကိုမယုံမရဲကြည့်ပြီးဖြစ်ပါမလားအမမြင်းအောင်ကလူမိုက်တွေလက်သက်မွေးထားတာအဲ့လိုသတိပြီးတယ်ဆောမီကခေါင်းခါရမ်းလို့လူမိုက်လည်းဂယူးဆိုင်စရာမလိုပါဘူးအမလောလောဆယ်ဒီမျိုးမှာနေစရာတခုတော့ရှာရမယ်ဆောမီရဲ့စကားကြောင့်ဂီတီကမျက်မှောင်ကျုပ်လိုက်လို့ဂီတီမှာနေစရာတခုတော့ရှိတယ်ဒါပေမဲ့မြို့ပြင်ဆိုတော့လူသူအယောက်ပေါက်နေတယ်အမနေနိုင်မလားမသိဘူးအဲ့ဒီကဆောမီကရီမောလိုက်လို့နေလို့ရတဲ့နေရာမှန်အမနေနိုင်ပါလေဒီလိုနဲ့ဂီတီကဆောမီကိုမြို့ပြင်ကအင်္ဂလိပ်တလုံးစီကိုခေါ်သွားပါတယ်အင်္ဂလိပ်ကိုတော့ကြီးတယောက်ကထိန်းသိမ်းပေးပြီးတော့မှဆောမီကအင်္ဂလိပ်မှာအေးအေးဆေးဆေးတဲခုနေနိုင်တယ်လို့ဆိုပါတယ်ဆောမီကဂီတီရဲ့လက်မောင်းကိုစုပ်ကိုင်လို့ဒီမှာဂီတီအမလူလောကတွေဝင်ပြီးတော့မှလူတွေအခက်ခဲကိုကူညီမလို့ထွက်လာတာဂီတီရဲ့အခက်ခဲကိုအမကိုစမ်းရှိသမျှဖြေရှင်းပေးမယ်အမဒီမှာရှိနေတာကိုတော့ရှုပ်ဝတ်ထားပြီးအဲ့လိုဆိုတော့ဂီတီကခေါင်းညိန်ပြီးပို့ပြီးတေချာအောင်အိမ်ဆောင်ပေးတဲ့အတော်ကြီးကိုရွာခဏပြန်ခိုင်းလိုက်မယ်အဲ့လိုပြောတယ်ဒီအချိန်ကစလို့ဆောမီကဂီတီရဲ့အင်္ဂလိပ်မှာပုန်းခွင်းကလူရုံမှာမြင်အောင်ပညာပေးဖို့ကြံစည်နေပါတယ်တတိလေးမြင်အောင်ကအမွေရည်အများကြီးရထားတဲ့တတိလေးပြီးပြီးသူ့ရဲ့မွေးနေ့ကိုမြို့ပေါ်မှာအခမ်းအနားဆုံးလုပ်ဖို့ကြံစည်ထားပါတယ်ဒါကြောင့်ရန်ကုန်မြို့ကထံပေါက်လုပ်တဲ့ကလားတွေကိုခေါ်ထားပြီးသူ့မွေးနေ့မှာအဲကံမှုစံနေရပါတဲ့ဒီဝိုင်းဒီဝိုင်းကိုလည်းငှားထားပြီးပါပြီသူ့မွေးနေ့ကိုခန်းခန်းနာနာကျင်းပပြီးမြို့ပေါ်မှာသူဘလောက်ချမ်းသာတယ်ဆိုတာပြဖို့လည်းရည်ရထားပါတယ်မြင်အောင်ရဲ့ရည်ရွယ်ချက်ပြေဝါတယ်လို့ဆိုရမယ်မြို့ပေါ်ကလူကုန်တဲ့တတိတွေအားလုံးသူ့မွေးနေ့ကိုလာပြီးတော့မှတံပိုးကြီးမွေးနေ့လက်ဆောင်အသီးသီးပေးကြတယ်မွေးနေ့ပွဲလာရောက်တဲ့ပရိသတ်တွေကမြင်းအောင်ချွေးမွေးတဲ့ထံပေါင်းနဲ့ဖာလူဒါကောင်းမွန်ကြောင့်ချီးမွမ်းကြတယ်။ဆန်နေရပါတဲ့ဒီဝိုင်းကိုလည်းကာလာဘော်ဒီတဲ့ချင်းအမျိုးမျိုးကိုတီးဆိုတာကောင်းမွန်လာတယ်လို့ချီးမွမ်းကြတယ်။မွေးနေ့ပွဲကြီးပြီးတော့မြင်းအောင်ကတံမိုးကြီးမွေးနေ့လက်ဆောင်ထုတ်ကြီးကိုအိမ်ပေါ်တင်ခိုင်းလိုက်တယ်။ပြီးတော့မွေးနေ့လက်ဆောင်ထုတ်ကြီးကိုထထုတ်ပြီးထထုတ်ဖောက်ပြီးပီတိတွေဝေဖြာနေမိတယ်။မြင်းအောင်ကမွေးနေ့လက်ဆောင်ထုတ်တွေဖောက်ရင်းကနောက်ဆုံးထထုတ်ကိုရောက်တော့ဒီထုတ်ကအနီရောင်လေးပါလား။တံမိုးကြီးရဲ့ပစ္စည်းဘာပါလဲမသိဘူး။ဖွင့်ကြည့်ဦးမ။အဲ့လိုတွေ့ပြီးလက်ဆောင်ထုတ်မှာပတ်ထားတဲ့ဖဲကျိုးတွေကိုတပတ်ချင်းနဲ့ဖြီလိုက်တယ်။လက်စားတို့ကြီးပွင့်သွားတော့အထုပ်ထဲကရှူးနဲ့အသံပြုတ်ပြီးတော့မှမောင်ကြီးတစ်ကောင်ထွက်လာပါတယ်။မင်းအောင်ကအဲ့ဒီမောင်ကြီးကိုမြင်တော့အမလီအော်ပြီးအခန်းထဲကပြေးထွက်သွားတယ်။လက်စားတို့ကထွက်လာတဲ့မောင်ကြီးကလည်းတရှူးတရှင်းရှင်းအသံပြုတ်လို့ပရင်ပေါက်ကတဆင်အနီးကတပင်မကူရောက်ရှိသွားပါတယ်။မင်းအောင်ရဲ့တပည့်တွေကလည်းဆရာဖြစ်သူရဲ့အော်တန်ကြောင့်ဒေါက်တာလက်နက်တွေကင်ပြီးတက်လာပြီးမဲ့အဲ့ဒီမောင်ကြီးကိုမတွေ့ရတော့ပါဘူး။မောင်ကြီးထထားတဲ့လက်ဆောင်ပူးထဲမှာစားရဆောင်ကိုမြင်ရတယ်။မင်းအောင်ကစားကူတုံရင်နဲ့လက်နဲ့ကင်ပြီးတော့မှဖတ်ကြည့်လိုက်တော့လောဘသားမြင်အောင်မောင်ကြီးကိုမြင်တော့သွေးပြက်နေပါလားနောက်လောဘကြီးပြီးတော့မှမိမသားတယောက်ကိုအနိုင်ကျင့်ဖို့ကြိုးစားမယ်ဆိုရင်ဒီတက်ဆိုတဲ့အကျိုးဆက်တွေကိုရင်ဆိုင်ရမယ်ပုံပွင့်ဆိုင်ခိုင်းလို့ရည်သားထားပါတယ်မြင်အောင်ကစာကိုဖတ်ပြီးဒေါသမုံထိုင်ရင်ကတပည့်တွေကိုဒေါသတကြီးစူပူချင်းပေါင်းပါတယ်မြင်အောင်ကငယ်စဉ်ကလေးကမွေတော်ဘာကိုတိတ်ချောက်ပါတယ်အိတ်ခမ်းထဲမှာမွေရှိတယ်ဆိုပြီးပြန်မအိပ်ရဲတော့ပါဘူးသူတပည့်လူရန်ကားတွေကိုခေါ်လို့တစ်ချံလုံးမှာအဲ့ဒီမွေရှိမရှိရှာဖွေခိုင်းပါတယ်ဒါပေမဲ့မြင်းအောင်ရဲ့တပည့်တွေကကိုပိုင်းရည်ချင်းမရှိကြပဲနဲ့မြင်းအောင်စီမှာအစားရချောင်လို့ကဖားရပါလုံနေသူတွေပါမြင်းအောင်ကတပည့်တွေရဲ့ရည်ချင်းကိုအတိဆုံးမလို့ညဘက်ကောင်းကောင်းအိမ်မပြောဘဲနဲ့မိုးလင်းသွားတယ်သူ့ကိုဘေးတော့ကဘေးသူကမိမချောလေးကီတီနဲ့ပတ်သက်နေမယ်ဆိုတာရေးစားမိနေတယ်ကီတီကိုဘလို့လူကကူညီပေးနေတယ်လည်းမသိပါဘူးမွေးနေ့ဝဲပြီးလို့တပည့်လောက်အချားမှမြင်းအောင်ကအိတ်ကောင်းချင်းမအိတ်ရတဲ့ရက်တွေများလို့မိခင်နဲ့အိတ်ပြောသွားတယ်မြင်းအောင်အိတ်ပြောသွားပြီးဘာမှမကြဘူးသူ့တပည့်တွေကစူးစူးညံ့ညံ့နဲ့မြင်းအောင်ကိုလာနိုးတော့မြင်းအောင်ကဒေါသကြီးအော်ဟစ်ဆဲဆူလိုက်တယ်ခွေးမသားကြီးငါအေးပြတာမသိဘူးလားငါ့ကိုဘာလို့လာနှိုးတာလဲအဲ့လိုမျိုးတော့မြင်းအောင်ရဲ့တပည့်တွေကတံပြိုင်နဲ့ဆရာရဲ့ဆန်ဆက်မီးလောင်နေလို့ပါအဲ့လိုဖြစ်တော့မြင်းအောင်လည်းခေါင်းတစ်ပန်းကြီးသွားလို့ဘာငါဆန်ဆက်မီးလောင်ထက်လားမင်းတို့ဆန်ဆက်မီးလောင်တော့သွားမငြိမ်းနဲ့ဘာလို့ငါ့ကိုလာနှိုးနေရလဲအဲ့လိုဆိုတော့တပည့်တွေကတံပြိုင်နဲ့ငြင်းကြမလို့တော့ပါဘူးဒီတော့မြင်းအောင်ကစိတ်အေးသွားလို့အေးမင်းငြိမ်းသွားပြီပေါ့ဒီလိုမျိုးတော့တပည့်တွေကတံပြိုင်နဲ့မင်းညုံကတိတ်ကြီးလို့ငြိမ်းလို့မမီတော့ဘူးပြာကျသွားပြီဆရာဒီလိုဆိုလိုက်တော့မြင်းအောင်ကဒေါသတကြီးနဲ့ခွေးမသားကြီးဆန်ဆက်ပြားချမှာငါ့ကိုလာပြောရလားအတော့မကြတဲ့ကောင်ကြီးအဲ့လိုအော်ရဲ့ချိန်ပါပြီဆန်ဆက်ကိုနှမျောလုံးလို့အေးရပါဘူးခြေပြက်လက်ပြက်လဲချသွားပါတယ်မြင်းအောင်ကမနဲ့မိုးလင်းတော့အလုသမားတယောက်လာပြီးတဲ့စားရဆောင်ကိုဖွင့်ကြည့်လိုက်တဲ့အခါဆန်ဆက်မီးလောင်တာအစာပဲရှိသေးတယ်နောက်အများကြီးရှိသေးတယ်ဒါကမိမသားတယောက်ကိုအနိုင်ကျင့်တဲ့လူယုံပါဘူးပဏာမသင်ငန်းစာပေးတာရှေ့ဆက်ပြီးဒုက္ခတွေအများကြီးလာအောင်မယ်စောင့်ကြည့်နေသုံးပွင့်ဆိုင်ခိုင်းအဲ့လိုရေးသားထားတယ်မြင်းအောင်ကစာကိုဖတ်ပြီးဇောရွှေပြန်လာတယ်သုံးမွေဆိုင်ခိုင်းကမိမိအိမ်ကိုဝင်နေတဲ့အချိန်ဝင်ထွက်နေတဲ့အချိန်မှာထွက်ပြီးတော့သူ့ကိုကောင်းကောင်းဒုက္ခပေးနေပြီ။သုံးမွေဆိုင်ခိုင်းကကီတီနဲ့ဘလို့ပတ်သက်နေတယ်လည်းမသိ။မြင်းအောင်ကစာကိုတစ်ခေါက်ပြီးတစ်ခေါက်ပြန်ဖတ်လို့တုံလို့ခြောက်ချနေမိတယ်။နောက်တစ်ပတ်လောက်ကြာတော့မြင်းအောင်ကတော့ဝက်တကောင်အရှင်လိုက်လာရောင်းလို့ဝယ်ပြီးတော့မှခြံထဲမှာကိုယ်တိုင်ပေါ်တယ်။ပြီးတော့ဝက်သားအလွန်ကြိုက်တဲ့မြင်းအောင်ကတော့ဝက်သားကိုမိုးပြဲတဲ့ကြီးနဲ့ထည့်ပြီးမြင့်ချင်ဆယ်ပေးတာနဲ့ရောချလိုက်တယ်။ပြီးတော့မြင့်ချင်တဲ့တော့ဝက်သားကိုအားရပါးရစားတယ်။
မြင်အောင်ကမျက်စိနဲ့တော့ကသာစားပြီးနောက်တစ်နေ့မှပဲဝန်းပြတ်ပြီးတော့မှအင်သာလေးကိုအချိန်ချင်းဝင်ရတယ်။ဒီလိုနဲ့မြင်အောင်အင်သာလေးကိုဝင်ဆိုးထွက်ဆိုးလုံနေခဲ့တယ်။ဒီအချိန်မှပဲမြင်အောင်စီကိုစားရဆောင်ကရောက်လာပြန်တယ်။မြင်အောင်ကစားကိုတုံတုံရင်ဖတ်ကြည့်ပြီးတော့မူးမိလဲမတက်ဖြစ်သွားတယ်။တနာယူမြင်အောင်တင်းရသုံးမွေးဆိုင်ခိုင်းရဲ့အစိတ်ခတ်ခြင်းကိုခံလိုက်ရပြီ။ခေါင်းရဲစရိုက်ဝန်းသွားပြီးတော့မှဦးရီပြတ်သေးတော့မယ်။ဈေးမမီတော့ဘူး။ကုဖို့မကြိုးစားနဲ့။မြင်အောင်ကစားကိုဆုံးအောင်ဖတ်ပြီးတော့ကြောက်လွန်းလို့မူးမိမတက်ဖြစ်သွားပါတယ်။တော်လို့ချောက်ချားလေးတို့ဘိုက်ထဲမှာတေးရည်နဲ့နားကျင်လာလို့အိမ်သာလေးကိုပြေးရပြန်တယ်။မြင်းအောင်ကညနေဆောင်တော့လမ်းတောင်မှမရှောက်နိုင်တော့ဘဲနဲ့အေးရပေါ်မှာခွေခွေလေးလဲနေပါတယ်။မြင်းအောင်ကကလားဆရာဝန်ကြီးကိုပင်လို့သူအစိတ်ကခံရအောင်ပြောတော့ကလားဆရာဝန်ကြီးကလက်မခံမဲနဲ့ကျွန်တော်ပြောတာကြုံမှာအစိတ်ကခံရတာမဟုတ်ဘူးဝန်းပြက်နေတာ။အဲ့လိုပြောတော့မြင်းအောင်ကအစိတ်ကခံရအောင်သာခါခါပြောတဲ့အတွက်ကလားဆရာဝန်ကြီးလည်းဒေါသပုံထားလို့အစိတ်ကခံရတယ်ဆိုတော့အစိတ်ကိုကျွန်တော်မကုတတ်ဘူးကျွန်တော်ကိုလာမခေါ်နဲ့အဲ့လိုအပြက်ပြောပြီးထွက်သွားပါတယ်။မြင်းအောင်ကလည်းကလားဆရာဝန်ကြီးကိုနားမလည်ဘူးလို့ဆိုပြီးအိမ်ကိုပြစ်ဖိတ်ခြင်းမရှိတော့ပါဘူး။မြင်းအောင်ကအေးရတဲ့မှာလဲလို့ဒုံလုံးချာချာစွာနဲ့ပေမဲနေကိုထိုင်ဆောင်နေခဲ့တယ်။သူကသုံးမွေဆိုင်ခိုင်းရဲ့အစွမ်းတွေကိုတစိမ့်စိမ့်တွေးလီကြောက်ရွံ့နေဖြစ်နေမိတယ်။သုံးမွေဆိုင်ခိုင်းကလွန်ဆွမ်းထက်တဲ့ခိုင်းလို့ယုံကြည်နေမိတယ်။မြင်းအောင်ကနောက်ရက်ဒီမှာအစိတ်ကခံရမှဆိုလို့တပည့်တပန်းတွေကိုခြံကြီးကိုအသေးချာဆောင်ခိုင်းတယ်။ထမင်းဟင်းတွေကိုလည်းသူကိုယ်တိုင်ချက်ပြုတ်တယ်။ဒါပေမဲ့သူ့ဝန်းကမရက်ပဲနဲ့နေတိုင်းဆက်လိုက်သွားနေခဲ့တယ်။ဒီလိုနဲ့ဝန်းကမရက်တဲ့အတွက်တပြေးပြေးခွန်အားဆုပ်ယူပြီးအေးရတဲ့လဲနေတော့တယ်။သူကမိမိကိုမိမိသေလူလို့ခံယူပြီးတော့မှဆိတ်လျှော့ထားလိုက်တယ်။သုံးမွေဆန်ခိုင်းကိုထိတိုက်တွေ့ရင်တောင်းမှန်ခါရလို့ပေမဲ့သုံးမွေဆန်ခိုင်းကိုဒီနေ့အထိအတိအလင်းမမြင်ရပါ။သူ့ကိုနီလန်းမျိုးမျိုးနဲ့ပို့နေတဲ့စာရီဝသာတွေ့ရတယ်။တပည့်ကျော်တွေကမြင်းအောင်ရဲ့ဝေဒနာကိုလက်ပိုက်ကြည့်မနေနိုင်တော့ဘဲနဲ့ရန်ကုန်ကိုတက်ပြီးတော့မှဆရာကောင်းနေနဲ့ဝန်ကယောဂါကိုကုသဖို့ပြောတယ်။မြင်းအောင်ကတပည့်တွေရဲ့စကားကိုနားမဝင်ဘဲနဲ့အသုံးမချတဲ့ကောင်လေးလို့ပြောပြီးခန်းထဲကမောင်းထုတ်လိုက်တယ်။မြင်းအောင်ကဝန်သွားလုံးလို့အာရုံစိုးရုပ်ပြီးမတ်တက်ရဲလို့မရတော့ပါဘူး။သူကသေလူတယောက်လိုသဘောထားပြီးတော့မှတင်းအင်းအင်းနဲ့ဆိုင်ငုံနေတယ်။မိုးလို့ကတော့အိမ်ခန်းထဲမိခန်သက်တာကြီးကိုဖွင့်လို့ငွေတွေငါကျမ်းမာရေးအတွက်ဘာမှအကာအကွယ်မပေးနိုင်ပါလားအဲ့လိုဆိုပြီးငွေတွေကိုမိခန်သက်တာတွေကယူပြီးတော့မှလွှတ်ပလိုက်တယ်ဒီအချိန်မှာပဲငွေဆက်ကူတွေရှားကစားရဆောင်ကိုတွေ့လိုက်ရတယ်မြင်းအောင်ကစားကိုအထက်ထိပြပြနဲ့ဖတ်ကြည့်လိုက်တော့တနာယူမြင်းအောင်မင်းအတွက်ငရေပုံမှာနေရာမရှိဘူးဒါကြောင့်မင်းကိုနောက်ဆုံးအခွင့်အရေးပေးတဲ့အနေနဲ့မက်ဂီတီကိုနိုင်တဲ့စင်းနဲ့မပြုတ်တော့ပါဘူးလို့တောင်းပန်ခါရပြီးခရီးပေးဒါဆိုရင်မက်ဂီတီစီကမင်းရဲ့ရောဂါပျောက်ကင်းမှုအစိတ်ဖြေစီရမယ်သုံးပွင့်ဆိုင်ခိုင်းမြင်းအောင်ကသုံးမွေးဆန်ခိုင်းရဲ့စာကိုဖတ်ပြီးတော့အသက်ရှင်နေမဲ့နီလန်တွေ့ပြီးဆိုပြီးဝမ်းမြောက်ဝမ်းသာနဲ့ KTC ကိုထွက်ခဲ့တယ်။ KTC ရဲ့အိမ်ကိုရောက်တော့ KTC ကိုခြေသလုံးဖက်တောင်းပန်ပြီးငါမသွားပါနဲ့။ငါ့ကိုခွင့်လွှတ်ပါ။နေ့ကအတိုင်းမယူတော့ပါဘူး။သုံးမွေးဆန်ခိုင်းကငါတိတ်ကြောက်သွားပြီးငါ့စီမလွှတ်ပါနဲ့တော့။ထိုင်လန်တဲ့အမူအရာနဲ့ပြောပါတယ်။ KTC ကမြင်းအောင်ရဲ့အမူအရာကိုခြေနဲ့လောက်အောင်စောင့်ကြည့်ပြီးတော့နောက်ဒီလိုအကောက်ကျရင်သုံးမွေးဆန်ခိုင်းကခွင့်လွှတ်မှာမဟုတ်ဘူးနော်။ဒီကနောက်ဆုံးဖြစ်ပါစေ။အဲ့လိုဆိုတော့မြင်းအောင်ကငါခရီးပေးပါတယ်။နောက်ဒီလိုအကောက်မကျန်ရေတော့ပါဘူး။ငါ့ကိုအစိတ်ပြေစီမြင်မြန်ပေးပါတော့အဲ့ဒါလိုတောင်းပန်လိုက်တယ်ဒီတော့မှကေတီကမြင်းအောင်ရဲ့လက်ထဲကိုအလွန်သေးငယ်တဲ့အကြောင်းစင်းပလင်းလေးတစ်လုံးထုတ်ပေးလိုက်ပါတယ်မြင်းအောင်ကအကြောင်းစင်းပလင်းလေးကိုယူသေးသေးယူပြီးတော့အိမ်ထဲကတချိုးနဲ့လစ်ပြီးသွားတယ်မြင်းအောင်ထွက်သွားတော့မှအခန်းထဲကစုံးမေကထွက်လာပြီးနှစ်ယောက်သားဟာပပတ်ကြီးမောနေကြတယ်ကေတီကစုံးမေရဲ့ပခုံးကိုဖတ်လို့အမကျေးဇူးတသက်မမိဘူးအမပညာပေးလိုက်လို့တဏှာယူမြင်းအောင်တော့အမတ်လောက်သားလောက်ရှိသွားပုံရတယ်လူရုံမှာမြင်းအောင်ကိုစုံးမနေတာကကေတီရဲ့အကူအညီကြောင့်စုံးမနေတာဖြစ်ပါတယ်မြင်းအောင်ငယ်စဉ်ကလေးကမွေးကိုအသေးလေးကြောက်ရွံ့ကြောင်သိခဲ့ရတယ်။ဒါကြောင့်လဲဆောမေကမွေးတကောင်ကိုဖမ်းပြီးတော့မှမြင်းအောင်စီကိုမွေးနေ့လက်ဆောင်အဖြစ်ပို့ပေးခဲ့ပါတယ်။မြင်းအောင်ကပါစက်တွေကမဟုတ်ဘူးအသေးလေးကြောက်ရွံ့နေချင်းမြင်းအောင်ရဲ့ဆန်ဆက်ကိုမီးရှို့ဖို့ကြံစီရတယ်။နောက်ဆုံးအနေနဲ့မြင်းအောင်ကိုအသုံးမွေးဆိုင်ခိုင်းကအစိတ်ခတ်တယ်ဆိုပြီးလှည့်စားတဲ့အခါမှာလည်းပဲမြင်းအောင်အိမ်ကအိမ်ပေါ်မှာလေးမိတုပ်ရဲ့အကူအညီကိုယူခဲ့ရပါတယ်။မိတုပ်ကမြင်းအောင်အိမ်ခန်းထဲကတောက်ရီအိုးတွေကိုအယောင်နဲ့မရှိတဲ့ဝင်းလုံးစီးပြီးနေ့စဉ်ထည့်သွင်းပေးခဲ့တယ်။မြင်းအောင်ကဝင်းလုံးစီးတွေတောက်ပြီးတော့မှဝန်ပြတာကိုသုံးမွေးဆန်ခိုင်းကအစိတ်ခတ်တယ်လို့ထင်အောင်ထင်မှဖြစ်ခဲ့တာပါအခုမြင်းအောင်ကိုပေးလိုက်တဲ့ကြောက်စင်းပလင်းထဲမှာလူသိနေတဲ့နိုင်ငံသားပြအားစီတမျိုးကိုထည့်သွင်းပေးလိုက်တာဖြစ်ပါတယ်မြင်းအောင်ကအားစီကိုအစိတ်ပြေစေတင်ပြီးတောက်သုံးနေမှာကိုမြင်းအောင်တို့သူတို့နှစ်ယောက်ကဟာတိုက်ရီမောနေမိတယ်ဇောမီကဂေဒီနဲ့တပတ်လောက်နေပြီးတော့မြို့ကထွက်ခွာဖို့ပြင်ဆင်နေဇောမီကဂေဒီရဲ့ပခုံးကိုကမ်းပြီးဂေဒီမှာအန်နေရီမရှိတော့ဘူးဒါကြောင့်မနှက်ပြန်မှဒီမြို့ကထွက်သွားတော့မယ်အဲ့ဒါလို့ဆိုတော့ဂေဒီရဲ့မျက်နှာကညှိုးငယ်သွားလို့ဖေကိုသွားမှလည်းအမရေညီမနဲ့ပဲအတူတူနေပါလားအမကိုဂျေဆုပြုချင်လို့ပါဒီလိုဆိုလိုက်တော့ဆောမီကခေါင်းခါရမ်းလိုက်လို့ဂျေဆုပြုစရာမလိုပါဘူးလောကရဲ့အခက်ခဲတွေကိုကူညီမယ်ဆိုပြီးဆရာကိုခရီးပေးခဲ့တယ်အမဘွားမှလုံးစရာတာဝန်တွေများကြီးရှိတယ်အမမိဘတွေကိုရဲရဲစက်စက်တပ်ဖြတ်သွားတဲ့ရန်သူတော်ကြီးတွေကိုရှာဖွေပြီးတော့မှကလဲစားချေချင်လို့ပါသူတို့ကလူမမယ်ကလေးငယ်လေးဖြစ်တဲ့အမရဲ့အသက်ကိုတော့မှရန်ရှာခဲ့ဘူးလားအဲ့လိုဆိုတော့ကေတီကဆောမီကိုထားလို့မရတော့ဘူးဆိုတော့ကိုရိပ်မိပြီးတော့မှတင်းရင်နဲ့ဆိုင်ငုံနေတယ်ဆောမေကနောက်တနေ့မှာဂေတီတို့အိမ်ကထွက်လာခဲ့ပါတယ်ဂေတီကမျက်ရည်တွေဝေးတည်ပြီးတော့မှဆောမေကိုမြို့ပြင်ကိုလိုက်ပို့ပေးပါတယ်
ဆောမီကဘက်စကာကြီးတစ်စီးနဲ့လိုက်လာခဲ့ပါတယ်ဘက်စကာကြီးကမြို့တွေတစ်မြို့ပြီးတစ်မြို့ကျော်ဖြတ်ပြီးတော့သွားလာနေတယ်ဆောမီကမြို့တွေတစ်မြို့ပြီးတစ်မြို့ပြောင်းရွှေ့နေထိုင်ခဲ့တယ်ဆောမီကရောက်လျာမြို့တွေမှာအထွေထွေဘုဟုသုတတွေကိုသင်ယူခဲ့တယ်အားနည်းသူတွေဘက်ကရက်တီခဲ့တယ်ဖိနေသူတွေကိုရင်ဆိုင်တိုက်ခိုက်ခဲ့တယ်လောကတွေကအထွေထွေနဲ့ခွန်အားတွေမှတ်ပွဲမှတ်ရာတွေကိုသင်ယူခဲ့တယ်တနေ့တော့တန်ကိုဘက်ကိုရောက်သွားပြီးခင်မရှိတဲ့ထမင်းဆိုင်ကိုဝင်ခဲ့တယ်ခင်မကဆောမီကိုတွေ့တော့ဝမ်းသာအားရကြိုးဆိုလို့ယေရှုရှင်တယောက်လို့ကျွေးမွေးပြုစုတယ်ခင်မဘုရားအစဉ်ပြေချမ်းသာနေလို့ဆောမီကဝမ်းသာပီတိဖြစ်မိတယ်။ထမင်းဆိုင်တဆိုင်လုံးခင်မလက်ခင်မကြီးဖြစ်နေပြီးအတော်ပြည့်သူကိုယ်တိုင်ခင်မကိုအားကိုးနေရပြီ။ဆောမီကခင်မရဲ့အိမ်မှာအလဲပဲရောက်နေရင်ကခင်မတို့မျိုးကပြွယ်ဝဲရှင်ဘွဲမှာအေဗာလိုက်ဆက်ကပြလို့တွားကြည့်တယ်။ဆောမီတို့ဆက်ကကြည့်တဲ့ညမှာမွေရလမ်းမပညာရှင်မင်းကလေးနေမကောင်းလို့ဆက်ကမှာမွေရလမ်းမပြနိုင်ဘူးလို့ပရိသတ်ကိုတောင်းပန်တာကြားရတယ်။ဆောမီကဆက်ကပန်ရှင်တောင်းပန်စကားကိုကြားတော့ဒေါသူစားစီမှာမွေရလမ်းတင်ခဲ့ရတာကိုအမှတ်ရတယ်။ဒါကြောင့်ဆက်ကအဖွဲ့ရဲ့အခက်ခဲကိုကူညီမယ်ဆိုပြီးဆက်ကပါရှင်ဂျူဘိုးကြီးကိုတွားတယ်လို့သူမွေလမ်းမဲ့ပညာကိုကောင်းကောင်းကျွမ်းကျင်တယ်လို့ပြောလိုက်တယ်။ဇက်ကပန်းရှင်ဂျူဘိုးကြီးကဆောမီရဲ့စကားကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားလို့မွေကိုနည်းနည်းလောက်ကင်တွယ်ပြပါမင်းကလေးလို့ဆိုတဲ့အခါဆောမီကမွေသက်တာတဲကမွေကိုကျွမ်းကျင်ခြင်းပဲကင်တွယ်ပြလိုက်တယ်။ဂျူဘိုးကြီးကဆောမီရဲ့မွေပညာကျွမ်းကျင်ပုံကိုအလွန်ကမှသဘောချသွားပြီးအဲ့ဒီနေ့ညမွေလမ်းမဲ့ပြပွဲကိုပြန်ပြဖို့ပရိသတ်တွေကိုကြီးညာလိုက်တယ်။အဲ့ဒီကပရိသတ်တွေရဲ့လက်ကိုဩဝါဒနဲ့ကစူညံသွားပါတယ်။မွေလမ်းမဲ့ပွဲပြတဲ့အခါဆောမီကမွေကိုပတ်ပြီးတော့မှတပင်တိုင်းအကနဲ့စီမီကအကကိုကပြသွားလို့ပရိသတ်တွေကနှင်းနှင်းချက်ချက်အားပေးကြပါတယ်။ဆောမီကအမွေလမ်းမဲ့ပြတဲ့မိန်းကလေးထက်ပို့ပြီးတော့မှချောမောလှပါတဲ့အတွက်ကာလာသာပရိသတ်တွေရဲ့လက်ခုပ်တန်းလေးပို့မှုပြီးတော့မှချဲလောင်းနေပါတယ်။ဆောမီကအမွေလမ်းမဲ့ပြပွဲကြီးပြီးတဲ့အခါမှာတော့ဆင်ဘောကဆင်းဆင်းချင်းဇက်ကပါရှင်ဂျူဘိုးကြီးကလာကြိုးလို့တိတ်ကောင်းတာပဲမိန်းကလေးရေမင်းကတကယ်မွေမင်းသမီးပါပဲ။မင်းကိုကျိုးတို့ Everlife ဇက်ကဖွဲကလိုက်လဲစွာနဲ့ကျူးဆူပါတယ်။ကျိုးတို့ဖွဲမှာလှုပ်လှုပ်ပါလား။အဲ့လိုဖိတ်ခေါ်လိုက်တယ်။ဆောမီကဂျူဘိုးကြီးကိုအံ့ဩနဲ့ကြည့်လို့အင်္ဂလိပ်ကြီးတို့စက္ကန့်မှာမွေပညာရှင်ရှိနေတာပဲအဲ့လိုပြောတော့ဂျူဘိုးကြီးကခေါင်းခါရမ်းပြီးကျုပ်တို့ဘက်မှာမွေလမ်းမဲ့မင်းကလေးကမရှိတော့ပါဘူးသူကဒီမျိုးမှာတ냐ကပြီးကလေးကစက္ကန့်တည်းရမီးဆန်နဲ့ခွေးကလိုက်ပြေးသွားတယ်သူပြန်မလာတော့ဘူးလို့စာရေးထားတယ်ဒါကြောင့်ကျုပ်တို့ဘက်မှာမွေလမ်းမဲ့ပညာရှင်လိုနေတာမင်းကလေးလုံမယ်ဆိုရင်တော့မွေမင်းသမီးဆိုပြီးတော့မှကြော်ညာဆွဲလိုက်တော့မယ်ဇောမီက Everlife စက္ကန့်ဘက်မှာလုံးတင်မလို့တဲ့စဉ်းစားပြီးခေတ္တခဏဝင်လို့ဖို့သဘောတူလိုက်တယ်ဇောမီကမွေမင်းသမီးလို့ဖို့သဘောတူလိုက်တာနဲ့ဂျူဘိုးကြီးကဓာတ်ပုံဆရာခေါ်လို့ဆောမီမွေကစားနေပုံတွေကိုဓာတ်ပုံရိုက်တယ်။ပကြီးပညာရှင်တွေကိုဓာတ်ပုံပေးပြီးပကြီးရေးဆွဲစီတယ်။ဆောမီရဒီလိုနဲ့စက္ကန့်အဖွဲ့မှာမွေမင်းသမီးဖြစ်ခဲ့ပြန်တယ်။နောက်ပိုင်းမှာမွေလမ်းမဲတာမကောက်ဘူး။အဲ့ဒီမွေလမ်းမဲပြရင်ကတိုင်းကစားပြတဲ့အတွက်ကြီးစုသူတွေမျက်စိပသရဖြစ်လို့ပုံမှုပြီးတော့မှသဘောကျကြတယ်။ဆောမီက Everlife စက္ကန့်မှာဓာတ်ပေါက်တဲ့အလုပ်ကိုတောင်မှဝင်လို့တဲ့အတွက်စက္ကန့်အဖွဲ့မှာသက်တာမောက်ဆောမီဆိုပြီးနာမည်သတင်းကြီးနေတယ်။ဆောမီကမွေမင်းသမီးလုပ်ပြီးတော့မှစက္ကန့်အဖွဲ့မှာလောက်ခံရင်စက္ကပ်ဘွဲရဲ့ဂျုံရရတဲ့အခက်ခဲတွေကိုဖြေရှင်းပေးခဲ့တယ်။တခါစက္ကပ်ဘွဲဇက်တိုက်နေတဲ့ပြားစက်ယုံနဲ့ကိုမြို့လူမိုက်အုံမြင့်တို့လူစုရောက်လာပြီးတော့မှအုံမြင့်ကစက္ကပ်ဘွဲကိုမခန့်လေးစားကြည့်ပြီးမင်းတို့စက္ကပ်ဒီနေ့ညကောင်းကောင်းပြခြင်းငါတို့ပူဇော်ပသရမယ်။အဲ့လိုမိုက်ကြီးခွဲပါတယ်။ဆောမီကယောက်ျားထံမဲ့မိုက်ကြီးခွဲတဲ့အလုပ်ကိုလုပ်ကင်နေတဲ့အုံမြင့်တို့လူစုကိုယွန်ရှာဟန်နဲ့ကြည့်ရှုနေမိတယ်။အဲ့ဒီအချိန်ဂျူဘိုးကြီးကငွေစက်ကိုတစ်ထပ်ကိုယူလာပြီးလူမိုက်အုံမြင့်လက်ကိုအပ်လိုက်တယ်။အုံမြင့်ကလက်ထဲကိုယောက်လာတဲ့ငွေတွေကိုတစ်ချက်ကြည့်လို့ဒီငွေလောက်ကိုကျုပ်ကဘာလို့ရမှာလဲကျုပ်ကနယ်လက်ပါရဲလာတဲ့ကောင်တငယ်နဲ့စားလူမိုက်များအောင်းမိနေသလားဒေါသရကြီးနဲ့အော်ဟဲလို့ဂျူဘိုးကြီးကိုစောင့်တွန်းလိုက်တယ်ဂျူဘိုးကြီးကအသက်ရွယ်ကြီးရင်နေပြီမှုမြေပေါ်ကိုလဲကြသွားတယ်စက္ကတ်တစ်ဖွဲ့လုံးကလူတွေကဂျူဘိုးကြီးကိုစိုးရင်ပြီးဝိုင်းကြည့်နေတယ်ဆောမီကလူမိုက်အုံမြင့်ကိုလက်ပိုက်ကြီးမနေနဲ့တော့ပါဘူးဒါကြောင့်မွေသက်တာကိုဖွင့်ပြီးမွေတကောင်ကိုလဲမာပတ်လို့လူမိုက်အုံမြင့်ကြီးကိုရှောက်သွားတယ်လူမိုက်အုံမြင့်ကမွေကိုလဲမာပတ်ရင်ကအနီးကိုရှောက်လာတဲ့မိမချောလေးကိုကြည့်ပြီးထိတ်လန့်သွားတယ်တကယ်တော့အုံမြင့်ကမွေကိုအင်မတန်ကြောက်တဲ့လူပါဒါကြောင့်နောက်ကိုဆုတ်လိုက်ပြီးမင်းဘာလာလုပ်တာလဲအဲ့ဒါလို့မေးမြန်းလိုက်တယ်ဆောမီကအုံမြင့်ကိုမထီလေးစားကြည့်လို့ရှင်းရလူမိုက်တယောက်ဆိုရင်ဟောဒီမွေကိုလေပင်းမှာမာဖလာလိုပတ်ရဲလားပတ်ရဲတဲ့တတိရှင်ရှင်းကိုလူမိုက်လိုအတိမပြုမယ်ဒီလိုပြောပြီးလေမှာပတ်ထားတဲ့မွေကိုလှိုင်းယူလိုက်တယ်လူမိုက်အုံမြင့်ကမွေကိုကင်ပြီးအနားတိုးလာတဲ့ဆောမီကိုကြည့်ရင်ကအနောက်ကိုဆုတ်တယ်ဆောမီကမွေနဲ့တူရှေ့ကိုတပြေးပြေးတိုးလာတော့လူမိုက်အုံမြင့်ကအနောက်ကိုဆုတ်ပြေးတယ်ဆောမီကရှေ့ကိုတိုးပြီးလူမိုက်အုံမြင့်ခေါင်းပေါက်ပြစ်တင်မှုလုပ်တယ်။အုံမြင့်ကသူ့ခေါင်းပေါက်ကနေဗပြင်းထောင်နေတဲ့မဟောက်ကြီးကတ်လာတာကိုမြင်တော့စိတ်မထိန်နိုင်တော့ပဲနဲ့အမလီလို့អော်ပြီးစက္ကတ်ယုံထဲကထွက်ပြေးပါတော့တယ်။အုံမြင့်အဖြစ်ကိုကြည့်ပြီးတော့မှစက္ကတ်ထဲကလူကြီးတဝဝတဟာနဲ့ရီမောကြတယ်။လူမိုက်အုံမြင့်ကစက္ကတ်မှာအဆက်ကွဲသွားလို့နောက်တစ်ချိန်လာပြီးတော့မှအမနောက်ဆက်ရေတော့ပါဘူး။နောက်တစ်နေ့မှလူမိုက်အုံမြင့်ကိုအေဗာလက်စက္ကတ်ကမွေနဲ့တိုက်သက်တဲ့တဲ့ရင်ဟာမြို့ပေါ်မှာဟိုးဟိုးကြော်ပြီးမွေမင်းသမီးစောမီကိုစက္ကတ်ယုံပွင့်လူမတက်အားပေးခဲ့ကြပါတယ်။ဒီလိုနဲ့ဆောမီတို့ Everlife စက္ကပ်အဖွဲ့ကြီးရန်ကုန်မြို့ကိုရောက်ခဲ့တယ်။
ရန်ကုန်မြို့ရောက်တဲ့ကဂျူဖိုးကြီးကစက္ကပ်ရှော်ရန်ဆိုင်ရုံကိုငားရင်ထားခဲ့တယ်။စက္ကပ်ဖွဲ့ဆောင်ကိုလည်းသတင်းစာရီချန်နယ်တွေမှာချောင်းချာတွေတခန်းတနာလုပ်ခဲ့တယ်။ဂျူဖိုးကြီးကိုယ်တိုင်စက္ကပ်ဖွဲ့သားအားလုံးကိုခေါ်ပြီးတော့ဒီနေ့ရန်ကုန်ပွဲကြီးတွေမှာအစွမ်းကိုစူးစမ်းကြဖို့မှာကြပါတယ်။စက္ကပ်ပြသားမယ်နေ့မတိုင်မီရှော်ရန်ဆိုင်ရုံကြီးမှာကျော်နေလက်မဲ့ရောင်းတဲ့ကလူတွေကြေးကြေးဒူးပြီးတော့မှဝယ်ယူနေကြတယ်။ဂျူဖိုးကြီးကစက္ကပ်ဖွဲ့သားတွေကိုရှော်ရန်ဆိုင်ရုံလာပြီးပရိသတ်တွေကိုအဲခံစေတယ်။ဇော်မီကဂျူဖိုးကြီးစိတ်ခိုင်းတဲ့အတိုင်းငွေမင်းသမီးဝတ်ဆောင်ဝတ်ပြီးတော့ပရိသတ်တွေကိုအဲခံရတယ်။ဒီလိုအဲခံရင်းနဲ့လက်မဲ့ဝယ်ယူသူ3ဦးကြောင့်ဇောမေရဲ့မျက်လုံးတွေပြာဝေသွားတယ်။လက်ဝဲမှာကင်ထားတဲ့မွေရုပ်ကလေးကလည်းလွတ်ကျသွားတယ်။လက်မဲ့ဝယ်သူ3ယောက်ထဲကမုတ်စင်ဝေပတိုင်းမွေးတွေရှိတဲ့လူကြီးကမြေပေါ်ချသွားတဲ့မွေရုပ်ကလေးကိုကောက်ပြီးတော့ဇောမေလက်ထဲကိုထိုးထည့်လိုက်တယ်။ဇောမေကသူ့ကိုမြေဝင်တောက်တဲ့မျက်လုံးတွေနဲ့စိုက်ကြည့်နေတာကိုရှင်းမိရင်မတူပါဘူး။ဒီလူတွေကတော့အခြားသူမဟုတ်ပါဘူး။ဇောမေရဲ့မိဘနှစ်ပါးကိုတတ်သွားတဲ့လူစိုးလူမိုက်ကြီးတွေပါ။ခေါင်းဆောင်လူကြီးမျက်နှာပေါ်ကမုတ်စိမွေပတိုင်းမွေးတွေကိုသုံးမရဘယ်တော့မှမမိပါဘူး။သူကသုံးမရအိမ်မက်ဆိုးတွေထဲမှာအမြဲပါဝင်နေသူပါ။မိဘတွေကိုတတ်သွားတဲ့ရန်သူတို့3ယောက်ကိုမမျော်လင့်မနဲ့တပြိုင်တည်းပြန်တွေ့ရပြီ။ငယ်စဉ်ကမိဘတစ်ပါးတွေ့ရတဲ့မှာလဲကြသေးဆုံးနေဘူး။ရန်သူတို့ကြီး3ယောက်သူ့နောက်ကနေတကောက်ကောက်လိုက်ပြီးလူမမဲကလေးငယ်ကိုရဲရဲဆက်ဆက်တိုက်ခတ်ခဲ့ပုံတွေကိုမြင်အောင်နေမိတယ်။ဒီလိုမြင်အောင်ပြီးတော့မှသူ့ရဲ့သွေးတွေပွပွဆူးလာပါတယ်။ရန်သူတို့ကြီးတွေကိုမိဘတစ်ပါးအတွက်ကလက်စားချင်းချင်းစိတ်တွေတဘောပေါပေါ်လာတယ်။သုံးမရရန်သူတို့ကြီးတွေကစက္ကပ်ဝဲလက်မဲ့ဝဲပြီးတော့မှရှော်ရန်ဆိုင်ုံရှိကအငားကားရစီကိုငှားရမ်းနေပါတယ်။ဇောမီကရန်သူတို့ကြီးရဲ့နေရာကိုသိဖို့အတွက်ဇိုင်းုံနဲ့ကကမန်းကန်းထွက်ပြီးအငားကားရစီနဲ့နောက်ရောင်ကန်လိုက်ခဲ့တယ်။ဒီလိုနောက်ရောင်ကန်လိုက်တဲ့အခါရန်သူတို့ကြီး၃ယောက်ရဲ့အနေရလေးစားအသီးသီးကိုတိခဲ့ရပါတယ်။မုန်းစိတ်ဝင်တဲ့ရန်သူတို့ကြီးကဘုံကြီးလမ်းကတိုက်တလုံးရဲ့သုံးထပ်မှာနေထိုင်တာသိရတယ်။ဇောမီကဘုံကြီးလမ်းမှာနေထိုင်တဲ့ရန်သူတို့ကြီးရဲ့အိမ်ပတ်ဝန်းကျင်ကိုသွားလို့လူကြီးနဲ့ပတ်သက်လို့စုံစမ်းထောက်လှမ်းခဲ့တယ်။ဒီလိုထောက်လှမ်းရင်းနဲ့လူကြီးရဲ့နာမည်ကဥပတောင်းလို့သိရပြီးဥပဒေအရလောက်ကမမဲရမရှိဘဲနဲ့မြန်မာပြည်အနှံ့ခရီးထွက်နေတဲ့တာကိုသိရတယ်။ကျန်တဲ့ရန်သူတို့နှစ်ယောက်ရဲ့နာမည်ကတော့ရွှေသန်းနဲ့ညွန့်ခင်။သူတို့ကတင်ကန်းကျုပ်ဘက်ကခြံတစ်ချမ်းမှာနှစ်ယောက်အတူနေတာကိုသိရတယ်။သူတို့နှစ်ယောက်ကလူစားနွားအမြောက်များမွေးပြီးတော့မှစီးပွားဖြစ်နေကြတယ်။ဆောမေကဘုံကြီးလမ်းမှာနေတဲ့ဥပဒေရဲ့အိမ်ပတ်ဝန်းကျင်မှာဒါလီမောင်လေးဝယ်ဆိုင်ကတေယုမတယောက်စီမှာဥပဒေကြောင့်စုံစမ်းနေမိတယ်။တေယုမကဥပဒေဟာသူ့ဆိုင်ရဲ့ဖောက်တယ်ဖြစ်ကြောင်းပြောပြီးဥပဒေရဲ့အကြောင်းတွေကိုစိတ်ပါလက်ပါပြောပြခဲ့တယ်။နောက်ပိုင်းသုံးမိမသိလိုက်တာကတေုံမပါဇက်ဖွားသူဖြစ်ပြီးတော့မှနောက်တနေ့ဥပဒေဒါလီမုတ်လာဝဲစင်းမှာမင်းကလေးတယောက်ဥပဒေရဲ့အကြောင်းကိုမင်းမြန်စုံစမ်းသွားကြောင်းပြောပြခဲ့တယ်။ဥပဒေကသူတို့အဖွဲ့မှာအန်ရရှိနေပြီဆိုတာကိုရေးသားပြီးတော့သူတို့အဖွဲ့ရဲ့လူဝဲစကားဖြစ်တဲ့ပလင်ဘော်ကမြောက်ဆိုတဲ့သတိပေးစကားကိုတငယ်ချင်းညွန့်ခင်နဲ့ရွှေသန်းတို့ကိုသိအောင်စားရဲကနေပို့ပေးလိုက်ပါတယ်။သုံးမိရရန်သူတော်ကြီး၃ယောက်ထဲကလူစိုးလူမိုက်တွေရဲ့ခေါင်းဆောင်ဥပဒေကိုအရင်ဆုံးရှင်းပြဖို့ဆုံးဖြတ်လိုက်တယ်။ဥပဒေကိုရှင်းပြမယ့်နေ့ကိုစနေနေ့လို့သတ်မှတ်လိုက်တယ်။ဥပဒေကိုရှင်းမပြပြီနေရလို့မှဘုံကြီးလက်တိုက်ခန်းကိုလေးလာခဲ့ခတ်ဖို့သွားခဲ့တယ်။ဒီလိုသွားရင်းနဲ့တုံးထက်ကဥပဒေရဲ့ခန်းရှိမှာရက်ပြီးအခြေအနေကိုခဲခတ်နေတော့မှာအိမ်ပေါ်ထက်ကလူကြီးတူဆင်းလာလို့ဟဲ့မင်းကလေးဘသူ့ကိုရှာနေတာလဲ။ဆောမီကလူကြီးရဲ့မိကိုရုတ်တရက်အဖေကခတ်သွားပြီးတော့လူကြီးရဲ့လက်မှာဝတ်ထားတဲ့နဝရလက်စွပ်ကိုမြင်မှဟိုနဝရလက်စွပ်လုပ်တဲ့လူကိုရှာနေတာအဲ့လိုပြောတော့လူကြီးကမျက်မှောင်ကျုပ်ပြီးဟဲ့နဝရလက်စွပ်ဆိုတာကကြောင်းမြေရတနာကိုးပါးကိုနေ့တင်နေတဲ့အချိန်မှာဥပဒေလာစောက်တီထားတဲ့သူကလှုပ်ရတာလူတိုင်းလှုပ်လို့မရဘူးနဝရလက်စွပ်လှုပ်ခြင်းခဏဆောင်ချုပ်စီမှာလိမ့်စာခက်ရှိတယ်အဲ့လိုပြောခြင်းကပြောပြီးသူ့အခန်းထဲကိုပြန်ဝင်သွားတယ်ဆောမီကလူကြီးပြန်မလာမီအပေါ်ရလေကားပေါ်ကကမန်းကန်းဆင်းပြေဖို့ပြင်းနေတော့လူကြီးကလေကားလေးကိုပြန်ရောက်လာလို့ဟဲ့ကလေးမဒီမှာလိမ့်စာခက်လာယူသွားချုပ်ရဲ့နဝရလက်စွပ်ကသူ့စီမှာပဲလှုပ်တာနာမည်ကနဝရရွှေမန်းတဲ့ဒီလိုပြောပြီးတော့မှဆောမီရဲ့လက်ထဲကိုဦးချောင်ချောင်လူတယောက်ရဲ့နာမည်ရှိတဲ့လိမ့်စာခက်ကိုပေးလိုက်ပါတယ်ဆောမေကလေးစာကတ်ကိုယူပြီးခလန်လန်းကိုရောက်တော့လှမ်းပစ်လိုက်တယ်။ဆောမေလှမ်းပစ်လိုက်တဲ့လေးစာကအနားကလေကိုင်းရင်မှာဘိမ့်မိန်နေတဲ့တရုတ်ဘိန်းစားတယောက်ရဲ့ရှိကိုကြာသွားတယ်။တရုတ်ဘိန်းစားကဘိမ့်မိန်ညာကမျက်လုံးဖွင့်ပြီးလေးစာကတ်ကိုဦးချောင်ချောင်ယူကြည့်လိုက်တယ်။ဆောမေရာရန်သူတော်ကြီးဥပဒေကိုစနေနေ့မနက်ပိုင်းမှာရှင်းပြဖို့ဆုံးဖြတ်လိုက်ပါတယ်။ဥပဒေရဲ့အိမ်တွင်းရေးတွေကိုသူမှစုံစမ်းထားတဲ့အချိန်ကြီးကဥပဒေရဲ့အိမ်စင်းမင်းကလေးကမနက်စနေနောက်ပိုင်းမှာရောက်မှဖြစ်တယ်လို့သိရတယ်။ဆောမေကရန်သူတော်ကြီးကိုလက်စားချင်မင်းဒီမှာမိဘနှစ်ပါးကိုတက်ပြတ်သွားတဲ့မြင်ခွင်းတွေကိုပြန်လည်မြင်အောင်ပြီးတော့မှသွေးပွက်ပွက်ဆူလာသလိုခံစားရတယ်။ဆောမီကမနက်ပိုင်းမှာဘောင်းမီနဲ့ကောင်းကြီးဝတ်ဆင်ပြီးကောင်းကြီးထဲမှာသူ့လက်ဆွဲတော့ဓမြောင်နှချောင်းထည့်လိုက်တယ်။ဆောမီကလေကားတိုင်းတက်သွားပြီးဥပဒေတော်ရဲ့အခန်းတကားဘဝကိုသွားခေါက်တယ်။တကားကောင်းတဲ့ကြောင့်ဥပဒေတော်ကအစီကမင်းကလေးထင်ပြီးတကားကိုဖွင့်ပေးလိုက်တယ်။တကားဘဝမှာအေးစင်မင်းကလေးကိုမမြင်ဘဲနဲ့ဆောမီကိုမြင်တော့အံ့ဩဟန်နဲ့မျက်မှောင်ကျုပ်လိုက်တယ်။ဆောမီကဥပဒေတော်ရဲ့ကိုခန္ဓာကိုစောင့်တွန်းပြီးခန်းထဲဝင်လာတယ်။ဥပဒေတော်ကကိုခန္ဓာကိုထိန်းလိုက်ပြီးတော့မင်းဘာလို့ကျင်လို့လဲအဲ့လိုမိလိုက်တယ်။ဆောမီကအခန်းတကားကိုညင်သားစွာပိတ်ပြီးလေတံတူတူနဲ့လူရုပ်မကြီးရှင်သေတော့မယ်။လွန်ခဲ့တဲ့15နှစ်လောက်ကသမင်းဆိုင်ရှင်လင်မယားကိုရရဆက်ဆက်တပ်ပြတ်ခဲ့တာမှတ်မိလား။
လူမမဲကလေးငယ်လေးတယောက်ကိုတော့မှရှင်တို့သုံးယောက်တနက်နဲ့ပြစ်ခတ်ခဲ့တယ်လေအဲ့ဒီလူမမဲလေးကကျမပဲရှင်မှတ်မိမလားဒီလိုမျိုးတော့ဥပါတော်ကဆုံးမိကိုတန်တော်ကြည့်ပြီးငါတို့ပိုင်တဲ့ညောင်ရက်ပုံခြေပြားကိုယူပြီးတော့မှထွက်ပြေးသွားတာနေငူငါတို့ခြေပြားပဲမလဲအဲ့လိုမျိုးတော့ဆုံးမိကရန်တော်ကြီးကိုယွန်ရှာစွာနဲ့ကြည့်လိုက်ပြီးတေကန်နီးမာတော့မှလောဘစောကတ်နေတော့မဲဘူးဟောဒီမှာကျမလည်းဘေးမှာဆွဲထားတယ်ကြည့်တေကန်နီးဝအောင်ကြည့်အဲ့လိုဆိုတော့မှဥပါတော်ကဆုံးမိရဲ့လက်ဘေးမှာဆွဲထားတဲ့ညောင်ရက်ပုံခြေပြားလေးကိုလောဘစောကြီးကတ်ကြည့်လိုက်ပြီးတော့စားကံကျွန်တော်မုတ်စိတ်ပြားဆွဲတာပဲငါးစီဦးမှာညောင်ရက်ပုံကြီးပြားလေးကတည်းရောက်လာတယ်ပေပြီးတော့အဲ့လိုဆိုပြီးအန်ဆွဲတဲ့ကခြေလုံးမျိုးတနက်ကိုဇက်ကနဲ့ထုတ်ပြီးချိန်လိုက်တယ်ဒါပေမဲ့ဆောမီကစက္ကပ်ဖွဲ့မှာနေစဉ်ဓာပြစ်လေ့ကျင့်နေသူဆိုတော့ဥပဒေအောင်ခြေလုံးမျိုးမောင်းမပြုတ်မီခါးကြားကဓမြံကိုထုတ်ပြီးလက်ကနေပြစ်ထည့်လိုက်တယ်ဓမြံကဥပဒေအောင်နှလုံးသားကိုစိုက်ဝင်သွားပြီးတော့လင်းမြန်စွာပဲအသက်ထွက်သွားပါတယ်ဆောမီကသူ့ရဲ့အနေမှာလဲကျသေဆုံးနေတဲ့ရန်သူတော်ကြီးကိုကြည့်ပြီးတော့မိဘနှစ်ပါးရဲ့အဖြစ်အဆိုးကိုပြန်လည်မြင်အောင်လာပြီးမျက်ရည်တွေစည်းကြလာပါတယ်ပြီးမှအန်ကိုချိတ်လို့ဖေနဲ့မီအဖေတို့အတွက်သမီးလက်စားချီပြီးပြီလို့ဆိုလိုက်ပါတယ်ဇောမေယာဥပဒေအိမ်ထဲကပြန်ထွက်ဖို့ပြင်နေတော့ညောင်ရက်ပုံကြီးပြားနဲ့ပတ်သက်တဲ့အဲလုံစားရှာဖို့စိတ်ကူးပေါက်ပြီးတော့မှအိမ်ထဲမှာမွေနောက်ရှာဖွေတော့ဇပွဲအောက်ဆုံးအစဉ်အန်ဆွဲထဲမှာတေယဘုံဆောင်ကြီးတို့ကိုမြင်ရပါတယ်ဇောမေကတေယဘုံဆောင်ကြီးကိုယူဆောင်လာခဲ့တယ်စက္ကအဖွဲ့သားတွေနေတဲ့အဆောင်ကိုရောက်တဲ့အခါရန်သူတော်ကြီးတွေကိုကလေးစားချီပြီးမှတေယဘုံဆောင်ကိုဖတ်ရှုမယ်လို့ဆုံးဖြတ်ပြီးဗီဒီယိုထဲထည့်လိုက်ပါတယ်ဇောမေယာသင်္ကန်းချုပ်ဘူရာယုံနီးမှနေထိုင်တဲ့ရန်သူတော်ရွှေသားနဲ့ညွန့်ခင်ကိုလက်စားချီဖို့ချန်စီလိုက်တယ်ညောင်ငင်တို့ကနွားမွေးမြူကိုအကြီးကျယ်လှုပ်ပြီးကျေဝချမ်းသာနေတယ်။အင်ကြီးကအန်ရယ်ကိုချိုတင်ကာကွယ်ပြီးတော့မှလုံချင်ရုပ်ကိုပြည့်ယူထားတာတွေ့ရတယ်။သူတို့နှစ်ယောက်ပိုင်ဆိုင်တဲ့နွားချံကနေနဲ့မနှီးမွေးမှရှိတယ်။ဆောမီကစုံစမ်းရသမျှရွှေသားနဲ့ညွန့်ခင်ဟာတပည့်တယောက်နဲ့အတူတူနေထိုင်တာကိုလည်းသိရတယ်။ဆောမီကနောက်တစ်ပတ်အကြာမှာည9နာရီဝန်းကျင်လောက်ညွန့်ခင်တို့ခြံနီးကိုချင်းကပ်လာခဲ့တယ်။ခြံစည်းရိုးအုတ်တိုင်းကိုလက်နဲ့ခိုးဆွဲတက်လိုက်ပြီးခြံထဲကိုတိတိစိခုံချလိုက်တယ်။ခြံထဲကိုရောက်တော့အုတ်တိုင်းလေးနီးကိုချင်းကပ်သွားတယ်။ဒီအချိန်မှာပဲအုတ်တိုင်းနေလေးအနောက်ကလူတယောက်ထွက်လာလို့ဇောမီကတိုင်နေငူကွဲပြီးပုန်းခူလိုက်တယ်။ဇောမီကနီးကိုရောက်လာတဲ့လူကိုဒုံးနဲ့လွှဲရဲလိုက်ပြီးတော့လဲကျသွားတဲ့အခါတေရီထုတ်ကူချမ်းနဲ့ဝူဝေးကိုလွှတ်ပလိုက်တယ်။ဇောမီကအုတ်တိုင်းနေလေးနီးကိုချင်းကပ်ပြီးမိဖို့ကြောင့်လေးကိုလှမ်းကြည့်လိုက်တော့အရက်တောင့်နေတဲ့ရွှေသန်းကိုတွေ့ရတယ်။ဇောမီကပြင်ပောက်ကိုဖွင့်လို့မိဖို့ကြောင့်လေးကိုခုံဝင်လိုက်တယ်။ရွှေသန်းကရက်တောင့်နေရကမိဖို့ကြောင့်လေးကိုရုတ်တရက်ခုံဝင်လာတဲ့ဇောမီကိုအံ့ဩသွားပြီးတော့မင်းဘယ်သူလဲ။ဘာကြောင့်ငါတို့လူစုဒုက္ခလိုက်ပေးနေတာလဲကွာ။အဲ့လိုမျိုးတော့ဇောမီကလယ်မင်းမှာဆွဲထားတဲ့ညောင်ရက်ပုံခြေပြားကလေးကိုလေထဲမှာထောင်ပြလိုက်တယ်။ဇောမီလက်ထဲကခြေပြားလေးကိုရွှေသန်းကမြင်တွေ့သွားပြီးခေါင်းတဆက်ဆက်ညင်ရင်းကလွန်ခဲ့တဲ့နှစ်20ကလေးကအပြက်မရှင်းနိုင်ခဲ့တာငါတို့အမားပဲလို့ဒီတို့ရေရွတ်လိုက်ပြီးတော့ဧကန်ထဲမှာရှိတဲ့လက်နက်ကိုသွားယူဖို့ပြေးထွက်သွားတယ်။ဇောမီကရန်သူတော်ကြီးကိုအလွတ်မပေးတော့ပါဘူး။ကောင်းအင်းကြီးတွေကဓမြံကိုထုတ်ပြီးလက်ခနဲ့လှမ်းပြလိုက်တယ်။ရွှေသန်းကဇောမီရဲ့လက်တပြတ်ထားချက်ကိုမရှောင်နိုင်တော့ပါဘူး။ကျောမှာစိုက်ဝင်ပြီးမြေပေါ်ကိုလဲကျသွားပါတယ်။ဇောမီယာလူရုံးမတယောက်ကိုလက်စားချီလိုက်လို့ရင်ထဲမှာပေါ့ပါလွတ်လပ်သွားပါလေ။ဇောမီယာအင်ပေါ်တက်ကိုလေကတိတွေတိုင်းတက်သွားပြီးတော့မှအဲကန်ထဲမှာစာဖတ်နေတဲ့ညွန့်ခင်နဲ့တိုက်ရိုက်တွေ့တယ်။ညွန့်ခင်ကဇောမီကိုအထိတ်တလန့်ကြည့်ပြီးတော့မင်းငါတို့ဘာလို့ဒုက္ခပေးနေရလဲ။ငါတို့ဘာလို့ရံပြုတ်ကျင်ရတာလဲ။ဒီလိုမျိုးတော့ဇောမီကညွန့်ခင်ကိုကြည့်ပြီးတားဟားနဲ့ရီမောလိုက်တယ်။ဇောမီကလက်ထဲညောင်ရက်ပုံခြေပြားလေးကိုလေထဲမှာလှုပ်ရမ်းပြလိုက်လို့လွန်ခဲ့တဲ့နှစ်20လောက်ကထမင်းဆိုင်ရင်လင်မယားကိုရှင်တို့ရဲဆက်တက်ခဲ့တယ်လေ။လူမမဲကလေးငလေးတရားကိုလည်းရဲဆက်ဆက်တနက်နဲ့လိုက်ပြစ်ခဲ့တယ်။အဲလိုဆိုတော့ညွန့်ခင်ကလွန်ခဲ့တဲ့နှစ်20လောက်ကလောဘစောကပ်ပြီးတော့မှရဲဆက်ရုံမှာခဲ့ပုံတွေကိုပြန်လည်မြင်အောင်လာတယ်။ဟင်အဲ့ဒီတုန်းကနင်းလဲနင်းမိပါနေတဲ့အတူလိုက်သွားဖို့ကောင်းတာ။ဂျူပင်ခုတ်ဂျုံငုတ်မချမ်းဆိုသလိုပေါ့။အဲ့ဒါလိုပြောလိုက်တဲ့ကဆောမေကခေါင်းညိလို့ဂျုံငုတ်ပါမချမ်းမခုတ်တဲ့အတွက်အခုရှင်သေရတော့မယ်။ဒါလိုဆိုပြီးတော့မှညွန့်ခင်ရဲ့ရင်ဝါကိုဓားနဲ့စောင့်ထိုးလိုက်တယ်။ညွန့်ခင်ကနာကျင်မှုကိုအံတုပြီးမိဘကိုလဲကြသည်ဆုံးသွားပါတယ်။ဆောမီကရန်သူတော်ကြီးကိုကြည့်လို့သဘောကျဟန်နဲ့တာဟာရီမောလိုက်ပါတယ်။မိဘနှစ်ပါးအတွက်ရန်သူတော်ကြီးသုံးယောက်စလုံးကိုကလစားချီလိုက်နိုင်တဲ့အတွက်ရှင်ထဲမှာလွတ်လပ်ပေါ်ပါသွားတဲ့အောင်ခန်းစားလိုက်ရတယ်။မိဘနှစ်ပါးရဲ့ဝိညာဉ်ကမိမိကိုကောင်းချီးပေးလိမ့်မယ်ထင်ပါတယ်။အဖေနဲ့အမေသမီးတာဝန်ကြည့်ပြီးနော်။ဒီလိုလေးရေရွတ်လိုက်ပါတယ်။ဆောမီရဆောင်ကိုပြန်ရောက်တဲ့အခါတကားပြီးပြီးအခန်းထဲမှာအားပါတရငိုလိုက်မိတယ်။ငိုလို့ဝါလို့ရှင်ထဲမှာပေါ်သွားပြီးမှဥပဒေါစီကယူလာတဲ့ဒေဘုံဆောင်ကြီးကိုစတင်ဖတ်ရှုနေမိတယ်။ဒေဘုံဆောင်ကြီးရဲ့ပေါ်ဆုံးမှာစလုံးမဲကြီးနဲ့ပလင်ဘော်ကမြောက်လိုရေးသားထားတယ်။ဆောမီကဆောင်ကြီးကိုဖတ်ရှုကြည့်တော့ကျွန်တော်မာဘတော်နဲ့မောင်ညွန့်ခင်မောင်ရှူသန်းတို့သုံးဦးဒီမြေလက်ပိုင်းရွာတရွာတွေအတူတူကြီးပြင်းခဲ့သူများဖြစ်လိမ့်။ကျွန်တော်တို့တငယ်ချင်း၃ယောက်ကမိဘမဲ့သူတွေဖြစ်ကြပြီးရွာဦးကျောင်းဆရာတော်ကြီးထံတွင်ဘုန်းကြီးကျောင်းသားအဖြစ်နဲ့ကပ်ပြီးနေထိုင်ခဲ့ကြသည်။ကျွန်တော်တို့ဒီဘုန်းကြီးကျောင်းသားများဖြစ်တာနဲ့အညီကပ်ပြာကြီးဦးရှင်မောင်ရဲ့အုတ်ထင်းမှုအောက်မှာနေထိုင်ခဲ့ရလိမ့်သည်။ကပ္ပရာကြီးဦးရှင်မောင်ကအနေချက်ကိုတွန်းလှန်တိုက်ခိုက်ခဲ့မှုတဲ့မျိုးချစ်သွေးတော်ကြီးတယောက်လည်းဖြစ်လေ၏။တနေ့တစ်နေ့ကပ္ပရာကြီးဦးရှင်မောင်ဟာ
နာမကျန်းဖြစ်ပြီးမိမိကိုမိမိမိစားကုန်စည်းကမ်းဖြစ်ပြီးလို့ယူဆလို့ကျွန်တော်တို့တငယ်ချင်း300ကိုခေါ်ဆောင်ပြီးကပ္ပယာကြီးတစ်ချိန်လုံးထိန်းသိမ်းခဲ့တဲ့ထင်းရှုတရာကြီးရဲ့ကျေးတော်ကြီးကိုဖွင့်လို့တရာထဲမှာရှိတဲ့ညောင်ရက်ပုံကြေးပြားလေး3ပြားကိုထုတ်ယူစေပါတယ်အဲ့ဒီကြေးပြားလေးတွေမှာမြေပုံတစ်ခုရဲ့အညွန်းနေပါပါတယ်ကပ္ပယာကြီးကကျွန်တော်တို့တငယ်ချင်း300ကိုညောင်ရက်ပုံကြေးပြားလေး3ပြားကိုတပြားစီခွဲဝေပေးပြီးတော့မှအမောပေါင်းနေတဲ့ဈာကနေအခုလိုပြောပြပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကဗြိတိရှနေချဲ့တွေကိုသာစီဘက်မှာငါတို့သုံးပွင့်ဆိုင်ခိုင်းကခြုံကိုတိုက်ခိုက်ဖို့ပြင်တယ်နောက်တော့ငါတို့ခြုံကိုတိုက်ခိုက်မဲ့အရက်ကိုကလပ်ပြူအင်အား50လောက်ရှိတဲ့စစ်ဗာရီတပ်ကရောက်လာတယ်ငါတို့ကကလပ်ပြူတွေကိုတချိန်တိုးပဲဝင်ရောက်တိုက်ခိုက်ကြတယ်ကလပ်ပြူစစ်တပ်ကရုတ်တရက်အလင်းငိုင်းမိပြီးတော့မှလည်းအကြအဆုံးများခဲ့တယ်ဒါပေမဲ့ကလပ်ပြူစစ်တပ်ကိုဦးဆောင်တဲ့စစ်ဗိုလ်ရဲ့အရေးချင်းကြောင့်တပ်ဖွဲ့ကိုပြန်စုစည်းပြီးတော့မှငါတို့အခုကနိုင်တယ်ဒါကြောင့်ငါတို့သုံးပွင့်ဆိုင်ခိုင်းကမျိုးချစ်တွေလည်းအကြအဆုံးများကြတယ်နောက်ဆုံးမှအင်္ဂလိပ်စစ်ဗိုလ်နဲ့ကဓာရီရှင်ပြီးတော့မြန်မာပြည်စစ်ဘုတ်ကိုအနိုင်ရခဲ့တယ်။အင်္ဂလိပ်စစ်ဘုတ်ကြာဆုံးသွားတော့အသက်ရှင်သူ3ဦးပဲချန်ရစ်တယ်။ဒီလူတွေကငါရွှေမောင်းနဲ့ဘူကောင်းကြီးဘုံငွေရတို့ပဲဖြစ်တယ်။ငါတို့ကနေချက်စစ်တပ်ကထေလာခဲ့တဲ့တက်တာကိုဖွင့်ကြည့်တော့ဒေါင်းတစိရွှေရင်ကားကြီးအပြည့်မောက်ပါတာတွေ့ရတယ်။ငါတို့မျိုးချစ်3ယောက်ကဒိုင်းပြည်ရဲ့ဘန်နာတွေကိုသူတစ်ပါးလက်မရောက်ဘူး။ဒိုင်းတစ်ပါးလက်ကိုမရောက်ဘူးထိန်းသိမ်းပြီးတော့လိုအပ်ရင်နေချက်ကိုတွန်းလှန်တဲ့နေရာမှာသုံးဖို့မြေကြီးအောက်မှာမြုပ်ထားဖို့အဆုံးဖြတ်လိုက်တယ်။ဒီလိုနဲ့ငါတို့ကဒေါင်းတင်းကားကြီးမြုပ်နှံမှုနေရာရှာရင်းကသောဇန်ဒီရကြောက်ဖြာကြီးအောင်မှာမြုံနေလိုက်တယ်ဒီလိုမြုံနေပြီးဒေါင်းနေကားတွေကိုခိုချိုးတော့မသုံးမင်းနဲ့နောက်မှာတိုင်းပြည်လွတ်လပ်ရေးအတွက်လိုအပ်ရင်အသုံးပြုဖို့ခရီးသစ္စာတွေပြုခဲ့ကြတယ်နောက်ပြီးတော့ရွှေတင်းကားတွေမြုပ်ထားတဲ့နေရာကိုမြေပုံဆွဲပြီးတော့မှညောင်ရပုံခြေပြား3ပြားပေါ်မှာတစိတပိုင်းစီရေးဆွဲခဲ့တာနောက်တော့ငါတို့သွေးတောက်3ယောက်ညောင်ရပုံခြေပြားတစ်ပြားစီခွဲဝေယူပြီးတော့မှလမ်းခွဲထွက်ခဲ့ကြတယ်လွန်ခဲ့တဲ့3လလောက်ကသွေးတောက်ခေါင်းကြီးတည်သွားလို့ငါစီကိုခေါင်းကြီးပိုင်ဆိုင်နဲ့ညောင်ရပုံခြေပြားလေးရောက်လာတယ်သွေးတောင်ငွေရတော့ဒီနေ့ဒီရှာမရသေးဘူးငွေရတက်ရှိထင်ရှားမှရှိသေးရလားလည်းမသိဘူးဒါကြောင့်မင်းတို့တော့ရောက်မှာကျင်တာကငါသေးသွားရင်သွေးတောင်ငွေရကိုရအောင်ရှာပြီးတော့ညောင်ရပုံကြီးပြားလေး၃ချက်ကိုရအောင်ပေါင်းပြီးရင်ရတနာတွေကိုရှာပြီးတော့တိုင်းမိနေလူမျိုးတွေအသုံးပြုပါလို့မှာချပါတယ်အဲဒီအခါကျွန်တော်တို့၃ယောက်စလုံးကပ္ပယာကြီးဦးရွှေမောင်းကိုရတနာတွေတွေ့အောင်ရှာပြီးတော့မှတိုင်းမိနေလူမျိုးတွေအသုံးပြုပါမယ်လို့ခရီးပေးလိုက်ပါတယ်ကပ္ပယာကြီးကကျွန်တော်တို့၃ယောက်ရဲ့ခရီးစကားတွေကိုကြားရပြီးစိတ်ထုံထုံချလိုက်ရတဲ့အဲ့ရဲမှာလဲနေရကအသက်ထွက်သွားခဲ့တယ်။ကျွန်တော်တို့တကယ်ချင်းသုံးယောက်ကကပ္ပိယကြီးကိုဂရိပေးခဲ့စဉ်တိုင်းမိနယ်လူမျိုးအတွက်အသုံးပြုပါမယ်လို့ဆိုပေမဲ့နောက်ပိုင်းမှာလောဘဖက်ပြီးတော့မှသွေးတော်ကြီးဦးငွေရကိုရအောင်ရှာဖွေပြီးဦးငွေရကိုတတ်လို့ညောင်ရပုံခြေပြားလေးကိုယူဆောင်လာခဲ့တယ်။အဲ့ဒီနောက်ကျွန်တော်တို့သုံးယောက်ကညောင်ရပုံခြေပြားလေးတွေကိုဆက်ပြီးတော့မြေပုံညွှန်းအတိုင်းရတနာသက်ကိုရှာဖွေဖို့ခရီးဆက်ခဲ့ပါတယ်။ဒီလိုရှာဖွေရင်းကကျွန်တော်တို့ဟာပင်မလုံးနဲ့အတွက်ရွာတရွာရဲ့အပြင်ဘက်မှာရှိတဲ့ဇေယျတဆောင်မှာနှစ်ချိုက်စွာနဲ့အိတ်ဆက်ခဲ့ပါတယ်။ဒီလိုအိပ်ပျော်သွားပြီးအိယာကပြန်နူးလာတော့ကျွန်တော်ဥပဒေအရအိပျောက်ဆုံးသွားတဲ့အတွက်ကျွန်တော်တို့လူစုခေါင်းပြီးတောက်သွားတယ်ကျွန်တော်တို့ကညောင်ရပုံခြေပြားလေးတွေကိုတရားကိုတပြားခွဲဝေယူဆောင်ထားကြတဲ့အတွက်အခိုးခံရတဲ့ကျွန်တော်ရဲ့အိတ်ထဲမှာညောင်ရပုံခြေပြားလေးကပါသွားပါတယ်ကျွန်တော်တို့လူစုကခေါင်းပြီးတောက်ပြီးတကူထွက်ပြေးနိုင်မယ့်ထင်းနဲ့လမ်းကြောင်းအတိုင်းလိုက်ခဲ့ပါတယ်နောက်တစ်နေ့ကိုရောက်တဲ့အခါစီဒီလေးတစုရဲ့ရင်ပြင်မှာအိတ်ဆက်နေတဲ့မျက်စိတစ်ဖက်နဲ့လူတူကိုတွေ့ရတယ်ဒီလူကကျွန်တော်ပျောက်ဆုံးသွားတဲ့တေးအိတ်ကိုခေါင်းအုံပြီးတော့မှအိပ်ပျော်နေတော့ဒီလူကတခိုးဖြစ်တယ်ဆိုတာသိကြသွားတယ်ကျွန်တော်တို့ကမျက်စိတစ်ပတ်လက်တခိုးကိုတွန်းဖယ်ပြီးတော့သေအိတ်ထဲမှာရှာတဲ့အခါကျွန်ုပ်ပိုင်းနဲ့ညောင်ရဲပုံခြေပြားလေးကိုမတွေ့လို့တခိုးကိုရိုက်နဲ့မေးမြန်းတော့တခိုးကမြို့တစ်မြို့မှာရှိတဲ့သမင်းဆိုင်ပိုင်ရှင်ရဲ့သမီးလေးကိုပေးခဲ့တယ်လို့ပြောတယ်ကျွန်တော်ကမျက်စိတစ်ပတ်လက်ရဲ့အဖြေကိုကြားတော့စိတ်မထင်းနိုင်လို့ပဲနဲ့အဲ့ဒီမျက်စိတစ်ပတ်လက်ကိုကျွန်တော်ရဲ့ခေါ်တကားတစ်ကောင်းနဲ့အဆုံးစင်လိုက်ပါတယ်ကျွန်တော်တို့ကညောင်ရဲပုံခြေပြားလေးကိုပေးရခဲ့တယ်ဆိုတဲ့သမင်းဆိုင်ကိုရောက်တဲ့အခါစူတောင်းမြေဘုရားပွဲကရှိတော့ဆိုင်ထဲမှာလူရှင်းနေတယ်ကျွန်တော်တို့ကဆန်းရှင်လင်မယားကိုခြေပြားလေးနဲ့ပတ်သက်ပြီးမေးတော့ဆန်းရှင်လင်မယားကကျွန်တော်တို့ရဲ့မေးခွန်းတိုင်းကိုကောင်းကောင်းမွန်မွန်ဖြေဆိုခြင်းမရှိဘဲနဲ့မရှိဘူးမသိဘူးလို့သာဖြေဆိုနေတော့နောက်ဆုံးမှကျွန်တော်တို့စိတ်မထိန်နိုင်တော့ဘဲနဲ့လင်မယားနှစ်ယောက်စလုံးကိုအပြတ်ရှင်းလိုက်တယ်။အဲဒီနောက်ဘုရားပွဲသွားနေတယ်ဆိုတဲ့သမီးဖြစ်သူကိုဆောင်းရပြန်တယ်။ညနေဆောင်တော့ဆန်းရှင်သမီးဖြစ်သူပြန်လဲရောက်လာပြီးတော့ကျွန်တော်တို့လူစုကိုထိတ်လန့်ပြီးမြို့ပေါ်ကထွက်ပြေးသွားတယ်။ကျွန်တော်တို့ကဂျက်ကားတစ်စီးကိုလူရဲမောင်းနေလို့ကလေးမလေးရဲ့နောက်ကိုလိုက်ခဲ့ပြန်တယ်။ဒါပေမဲ့ကလေးမလေးကအရင်နဲ့မလိုက်အောင်လှင်မြန်ပြီးတော့ကားပေါ်ကခုန်ချလို့တော်တွေကိုထွက်ပြေးသွားတော့ကျွန်တော်တို့လည်းတဆင့်လိုက်ရပြန်လေကျွန်တော်တို့ကဒေါနာထေတီလိုက်ပြီးတော့မှကလေးမလေးကိုတနက်နဲ့ပြက်ကက်ဖမ်းဆီးဖို့ကြိုးပမ်းပြီးမယ်ခံကြမာကကလေးမလေးဘက်မှာရှိတယ်ထင်ပါတယ်ကလေးမလေးကိုလက်လွတ်ဆုံးရှုံးလိုက်ရတယ်အဲ့ဒီအချိန်ကစပြီးကျွန်တော်တို့ရဲ့ယတနာတိုက်ရှာဖွေဖို့မဟာအကျံစီကြီးကိုဖျက်လိုက်ရပါတယ်ကျွန်တော်တို့ကမဟာစီမံကိန်းကြီးပြတ်သွားတော့လောကကိုမထီမဲ့မြင်ဖြစ်ပြီးတော့မှခိုးစလူရတဲ့အလုပ်ကိုလုပ်ကိုင်းပြီးလူစုလူမိုက်ဘဝကိုပြောင်းလဲသွားပါတယ်အဲ့ဒီနောက်ကျွန်တော်တို့အဖွဲ့ကိုပလေးအဖွဲ့ကအပြင်းအထန်လိုက်လှနှိမ့်နေနေတော့လူစိုးရမြအလုပ်ကိုဆုံးလို့ပြီးရန်ကုန်မြို့မှာခြေရပြောင်းနေတိုင်းဖို့ခြံစီကြပါလေ။ကျွန်တော်တို့ကရတနာတိုက်ကိုမရှာနိုင်ပေမဲ့လူစိုးလူမိုင်းအလုပ်နဲ့အကျိုးပေးကောင်းတယ်လို့ဆိုရမယ်။မြို့တစ်မြို့မှာခြေတိတဲ့တိုက်ကိုတိုက်မိပြီးတော့မှငွေကြီးဥစ္စာအတော်အသင့်ရလိုက်တယ်။
ဒါကြောင့်ရန်ကုန်မြို့မှာအင်းမြေအတီတကျဝယ်ယူပြီးနေနိုင်တယ်ကျွန်တော်ကဖုန်ကြီးလမ်းမှာတိုက်ခန်းတခန်းဝယ်ယူနိုင်တယ်ရွှေသားနဲ့ညွန့်ကင်တို့ကသင်္ကန်းညွန့်ဘက်မှာအိမ်တလုံးဝယ်ယူပြီးတော့နွားမွေးမြူအလုံးနဲ့အသက်မွေးကြတယ်ကျွန်တော်ကရန်ကုန်မြို့မှာခြေရာဖြောင်းနေထိုင်ခဲ့ပြီးမြဲပလေးအဖွဲကခြေရာကောင်းမိနိုင်လို့တယောက်နဲ့တယောက်ဆက်သွယ်ခြင်းမရှိပဲတနေ့ကို၃ချိန်သာတဲ့တော်ရာနေရာမှာချင်းဆိုပြီးတွေ့ခဲ့ကြတယ်ဘေးအန္တရာယ်ကြုံတွေ့တော့မယ်ဆိုရင်သူနဲ့သူစကားဝတ်နဲ့ပေးဖို့ကျွန်တော်တို့ငယ်စဉ်ဖုန်ကြီးကျောင်းသားဘွားကကစားခဲ့တဲ့ပလေးမော်ကမြောက်ဆိုတဲ့စကားကိုသတ်မှတ်ထားခဲ့တယ်တနေ့မှာကျွန်တော်ရဲ့အိမ်ကြီးချင်းတယောက်ဖြစ်တဲ့ဘေဘီဆိုတဲ့တယောက်မစီမှာဓာလီမဝင်ကဘေဘီကချမောလာပါတဲ့မိန်းကလေးတယောက်ကျွန်တော်ရဲ့အိမ်တွင်အိမ်မီလုံချင်းအကြောင်းကိုခေစီတွင်းချမင်းမြန်သွားတယ်လို့ကြားရတယ်ဘေဘီရဲ့စကားကြောင့်ကျွန်တော်ရဲ့ရှင်ထဲမှာအန်ဒီအချက်ပြီးခေါင်းလောင်းတန်တွေစူညံသွားပြီးတော့ကျွန်တော်ရဲ့တငယ်ချင်းတွေဖြစ်တဲ့ရွှေသန်းနဲ့ညွန့်ခင်တို့စီကိုစားရက်ကပလင်ဘောကမြောက်ဆွဲစကားဘက်ကိုပို့ပေးလိုက်တယ်ကျွန်တော်တို့လူစုရဲ့ထူးခြားချက်ကတငယ်ချင်းသုံးပါးစလုံးမိမမှုရှုပ်ပွေခြင်းမရှိပါဘူးကျွန်တော်တို့ကအန်ဒီပြုမဲ့မိမချော်လေးကဘယ်သူဖြစ်တယ်မသိပါဘူးမီးတို့ပြပြစီကျွန်တော်တို့ရဲ့မိုက်ချွေမိုက်ပြများကိုဆက်ရပါလို့မယ်။ဇောမီကပလင်ဘော်ကမြောက်ဆိုတဲ့မှတ်တမ်းကြီးကိုအစားကအဆုံးနဲ့ဖတ်ရှုပြီးမိမိကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဆွမ်းစားခန်းကြီးကိုနားလေသဘောပေါက်သွားတယ်။နေချက်ကိုတော်လန်းတဲ့သုံးပွင့်ဆိုင်ခန်း၊လောဘရမက်ကြီးလာတဲ့ရန်သူတော်ကြီး၃ယောက်၊တစားကဖြစ်သွားတဲ့မိဘတစ်ပါးရဲ့အရင်နဲ့ကြည်ကွေးပေါ်ရာဖြစ်ရတဲ့ကိုမျက်လုံးထဲမှာတည်ရမြင်အောင်လာပြီးတော့မျက်လုံးထဲမှာမျက်ရည်တွေပြည့်နေလာတယ်။အဖေနဲ့မေ၊သမီးတောင်းဝန်ချိပါပြီနော်။ရောက်လျာအရက်ကချိန်နေပါတော့။ဇောမီကဆိုင်ကိုယင်တီးတို့ရေယူလိုက်မိတယ်။တော်တော်ကြောင်ကိုရှိုက်ပြီးတော့ရင်ထဲမှာအတော်တန်ပော့ပါသွားတယ်။ရန်သူတော်ကြီးတွေလူလောကမှာမရှိတော့လို့မိမိမှာအလုတောင်းဝန်တွေမရှိတော့သလိုခံစားလိုက်ရပါတယ်။တကယ်တော့ရန်ညိုးရန်စားဆိုတာရင်ထဲမှာစူးနေဝင်နေတဲ့စူးတချောင်းလိုပါပဲ။ရင်ထဲကစူးကိုနှုတ်လိုက်တော့နာကျင်မှုတွေမရှိတော့ပါဘူး။အားလုံးကပြီးဆုံးသွားခဲ့ပြီ။ရပိုင်းအတွက်သတင်းစာတွေမှာလူတန်းမှုနဲ့ပတ်သက်တဲ့သတင်းတွေကိုဖတ်ရပါတယ်။ဒုတိယတန်တော်စစ်မြမလင်းသတင်းစာကြီး၃ဆောင်စလုံးကဆပ်လင်းမယောင်ကိုယ်တိုင်လိုက်တော့တရားခံကမကြမီလက်ထိတ်ခတ်နိုင်မယ်လို့ခံမှန်းကြတယ်။ဇော်မီကလူတန်းမှုတွေကျူးလွန်ပြီးအဲဘလာစကားဖွဲ့မှာမွေမင်းသမီးအလုပ်ကိုဆက်ပြီးလုပ်ကင်နေတယ်။ဇော်မီကရှော်တန်းဆက်ယုံမှာမွေမင်းသမီးအဖြစ်ပြသရင်ကမွေတွေနဲ့ကစားပြုမကအဲ့ဒီမွေတွေနဲ့ဓာတ်ဆိုင်ကစားပြတယ်။မွေတွေကိုကိုမပတ်ကစားရင်ကပေါက်ထားလေးတွေစောက်ဝဲမှာထိမှန်အောင်ပြစ်ပြခဲ့တယ်။စောက်ဝဲမှာစိုက်ဝင်နေတဲ့ပေါက်ထားလေးကိုကြည့်ပြီးတော့ဘွဲကြီးပရိသတ်ကလုံသဘောချပြီးလက်ခုလက်ဝါးတီးလို့အားပေးကြတယ်။ဇော်မီကသူ့အလက်ပြီးတော့အစင်ဘောကဆင်းလာပြီးပေါက်ထားလေးတွေလက်ထဲမှာစော့ကစားရင်ကနားတဲ့နေရာကိုရှောက်လန်းသွားတယ်။အဲ့ဒီအချိန်မှာပဲဇောမီရှိကူအလုံကမယောက်ျားပိသပြီးအလုံကမဆွဲဆောင်အားကောင်းလာတဲ့ယောက်ျားတယောက်ရောက်လာလို့ဖုန်းကြီးနဲ့လူသားမှုအပါအဝင်လူသားမှုသုံးမှုရဲ့တရားခံအဖြစ်မဆောမီကိုဖမ်းဆီးလိုက်ပါပြီကျွန်တော်ကအင်းစင် CID ကစားပလင်းမယောင်ပါဒီလိုဆိုတော့ဇောမီကစားပလင်းမယောင်ကိုအံ့ဩဟန်နဲ့ကြည့်လိုက်တယ်မိမိဘဝအတွက်အရာရာကပြီးဆုံးသွားပြီဆိုတာကိုလည်းရိတ်စားမိလိုက်တယ်ဇောမီကတပင်းချလိုက်လို့ရှင်သိတော်တဲ့ဆုံတော့ပဲစားပလင်းမယောင်ဘာပဲဖြစ်ဖြစ်မြန်မာပြည်ဆုံတော့အဖွဲ့မှာအတော်ဆုံးဆိုတဲ့လူတယောက်ရဲ့လက်ထဲမှာဖမ်းခံရတာကျမခုံယူပါတယ်ဒီလိုပြောတော့စားပလင်းမယောင်ကသူမကိုထွက်မပြေးဖို့ခရီးတောင်းပြီးဇောမေကိုလက်ထိတ်မကပ်ဘဲနဲ့အင်းစင်စီအန်ဒီကိုခေါ်ဆောင်လာခဲ့ပါတယ်ဇောမေမှုရင်ဆိုင်နေတုန်းမှာတောင်ကမျိုးကခင်မရောက်လာလို့ဝမ်ပါတနေငိုယူနေတယ်လူယုံမှာမြင့်အောင်ရဲ့ရန်ကကဲတင်ပြီးခဲ့တဲ့မင်းမလာလေးကီတီလေးရောက်လာတယ်ဒါအပြင်ဇောမေလူလောကထဲမှာလှည့်လည်ရင်းကအကူအညီပေးခဲ့တဲ့လူတွေအားလုံးကဇောမေရဲ့တရားခွင်ကိုရောက်လာကြတယ်ဇောမေရဲ့အမှုမှာတရားခံကိုယ်တိုင်ဝန်ခံထားပြီးမဲ့ဇောမေကမင်းမသားတယောက်ဖြစ်လို့ရုံးတော်ကထောက်ထားညာထားပြီးထောင်နဲ့ဆယ်နှစ်သာပြည့်တယ်ခတ်လိုက်တယ်။ဇောမီအမှုနောက်ဆုံးစီရင်ချက်ချမယ့်နေ့မှာသူ့ဇီယာဒေါ်သူစာရောက်လာပြီးတော့ဓဗေတရာကမ္မတကာပဲဇောမီလို့တီတူပြောရင်ကဇောမီလက်ထဲကိုခြေပြူပန်းလေးတစ်ပွင့်ခံပေးလိုက်တယ်။ဇောမီကခြေပြူပန်းကလေးကိုကြည့်ပြီးသူမရဲ့အနာဂတ်ကိုမြင်လိုက်ရတယ်လို့ဖြစ်သွားတယ်။ဒီလိုနဲ့နောက်ဆယ်နှစ်လောက်အကြာမှာကျွန်ုပ်နဲ့ကိုမင်းအောင်ကချိုက်တီယိုဖရာသွားရောက်ဖူးမြုံရင်ဇီရီချင်းမြေပေါ်မှာဖရာဝူပြုတ်နေတဲ့ဒီလချင်းဆရာလေးတစ်ပါးနဲ့တွေ့ဆုံပါတယ်။ဒီလောက်ချင်းဆရာလေးကိုကျွန်တော်ကမြင်မှုတလူလူရှိလို့ကြည်နေတော့စာပြင်းမယောင်ကခဏလေးအံ့ပြီးအဲ့လိုခွင့်တောင်းပြီးဒီလောက်ချင်းဆရာလေးစီကိုသွားလို့ဝတ္ထုငွေတွေလှူဒန်းနေတာတွေ့ရတယ်ခဏကြာတော့ဒီလောက်ချင်းဆရာလေးကဂျာပြေပန်းလေးတစ်ပွင့်ခံပြီးတော့မှတောင်းအုပ်ကိုပြန်ဆင်းသွားမှစာပြင်းမယောင်ကအနီးကိုပြန်လဲရောက်ရှိလာတယ်ကျွန်တော်ကမျက်မှောင်ချုပ်ပြီးတော့ဘယ်ကဒီလောက်ချင်းဆရာလေးလဲကိုမင်းအောင်ဒီလိုဆိုတော့စာပြင်းမယောင်ကအံ့ပြီးမမတ်မိဦးနဲ့တူတယ်သူကသုံးလောင်းမြတ်လှူဒန်းမှုတည်ရခံမွေမင်းသမီးစောမေလီအခုတော့သူ့ဘဝငြိမ်းချမ်းသွားပြီတောင်အောက်ကကြာပြူเจ้าမှာသတင်းသုံးနေတယ်။အဲ့လိုဆိုလိုက်တော့ကျွန်တော်ကမွေမင်းသမီးစောမီကိုပြန်သတိရသွားပြီးဝမ်းသာအားရနဲ့ဒီလချင်းဆရာလေးကမွေမင်းသမီးစောမီကိုကောင်းပါလိမ့်ဗျာ။ကျုပ်ရေးတဲ့စာပလင်းမယောင်နဲ့ပလင်ဘော်ကမြောက်ဆိုတဲ့ဝတ္ထုကြီးရဲ့ဇာတ်သိမ်းခန်းရသွားပြီပေါ့။အဲ့လိုရေးရွလိုက်မိပါတယ်။ဝတ္ထုဇာလန်လေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုဇာလန်လေးကတော့စာရေးဆရာမင်းမြတ်တို့ကရေးသားထားတဲ့စာပလင်းမယောင်နဲ့ပလင်ဘော်ကမြောက်ဆိုတဲ့ဝတ္ထုဇာလန်လေးကိုအစအဆုံးတင်ဆက်ပေးသွားခဲ့တာပါ။ကျွန်တော်တို့ရဲ့ KGK2 channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဖေးနာက notification bell လေးကိုလည်းနှိပ်ထားပေးပါဦးခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။